ဆရာတော်ဘုရားရဲ့အတန်တော်ဆရာတော်ဘုရားရဲ့ဉာဏ်တော်တို့သည်ဆရာတော်ဘုရားကိုစားဤဒေသနာစင်ဟောကြားရမည်ဖြစ်တဲ့ဘုရားရေတော်ကြီးကောင်းနေတဲ့ဤတော်မူပါဘုရားဘုရားရေတော်ကြီးလည်းဝဲလည်းရာမကုန်ပြတဲ့ဤတော်မူပါဘုရားဘုရားရေတော်ကြီးလည်းလုံးနေတော်လည်းကောင်းလို့ပြန်နေတော်လည်းကောင်းပြီးပြီတကားလားမင်္ဂံသွာတော်ပရိစ္ဆာမူပါသစ္စာဒေသနာစင်များကိုဟောပါညွှန်ကြားနိုင်ပြီတော့တရားနာကြရတကားရမှာပေါင်းကြောလို့မှာလည်းပဲခန္ဓာအရှင်မြန်ဒီနဲ့ကြိုက်ပြီးဣတိယဝရမှာပြိမဲ့ဆိုင်ဘုံရင်နေပါကိုမြင်နိုင်ကြပါစေမဲ့ဆိုင်ဘုံဝင်နေပါကိုမြင်နိုင်ကြပါစေဟောတော်မေတ္တာစေရနာခြေခံတော်ဟောကြားရမှာဒီလိုသောကြောင့်ဆရာတော်ဘုရားကြီးသီလကောင်တမာတိကောင်ပညာကောင်ပရိယကောင်ပရိပါကောင်ကတိဝိရကောင်တို့ဟောဖြင့်ဣနည်းဌာနကတန်တာမဆာချညောဒိဋ္ဌာနေပြုကြပါအောင်ဆိုရက်ဒိဋ္ဌာကံမောတိမ္မာစာရောအတိတ်တစိတရာဝါစေဘောထေရမရှင်မခင်ပါတုံမောဂုံဒီကာယမပေဘောဒိဋ္ဌာကံမောတီလသမာဓိပညာဒိဋ္ဌာတုံးကိုကြည်တော်မူဘုံကရုဆိုင်ကြောင့်ပြတောင့်တမြန်လို့လာသည်ဒီ၍တိမ်မာစာရောကုဏ္ဏေမငှက်ကိုပဲထဲ့မြဲပြင်းထန်ပြညာအတုတော်မူပေထသောအတိတ်ကစိဗရံဝါစေကိုကြာနာတဟုရှင်နေလူတို့သဲဟုလိုက်လေရှင်သည်ဆွေရောင်ရဲမနိုင်မထနိုင်အောင်ဆွေနိုင်သည်သကားဆန့်ပြာကျေဝရံဝေထသောမောကုန်ဤကာယမှာပေကောမောကုန်ကိုင်းဤအဖွဲစီကိုဖွဲစီပြီးထောင်တော်မူပေသောထေရောဧကမပန္နိတအနန္တဂိုင်းဝိတေသူရှင်ဆရာတော်ဘုရားကြီးသည်မေရှင်မုပုံတိကလစေပြန်၍ဓမ္မဘောတော်အတုလိုမူကံတို့ကိုပါတုမတိမချွေအောင်ထိတ်ခေါ်ဆောင်မာတော်မူပါစေတည်းပါဟတုမုပုံအံတဘောတကမတိမဆောင်ရအောင်ထိန်ကြောင်ကိုကဲတော်မူလည်းပါဟာဒုဒုငါငါလူတကာကြည်ညိုမဆောင်နိုင်တဲ့တပြည်လုံးကျေလို့ရှင်တမိုင်းဝင်ဆရာတော်ရှင်သူမြတ်ကြီးဘုရားဒုဒါဒုဒါဒုအာနုဒတရားနာကြတဲ့တက္ကမပေါင်းသူတော်ကောင်းလို့တော်ကောင်းတော်ကြောင့်ငောမြတ်မင်းမြတ်တမန်တော်နဲ့မနကောင်းနာပေါင်းလို့ကပါဤမင်္ဂလာရှိသောဘုရားမနက်ဓမ္မယူသားဓမ္မောင်ကြီးတွင်တင့်တဲ့ရောက်ပါတော်မြတ်ကိုယူကြပြီးချမ်းသာသောအရိယဘုရားချမ်းသာသောတသက်သာသာလေးနေထိုင်ပြီးတရားတော်ကိုရိုသေစွာဖြင့်နာကြတော်မူနိုင်ကြပါလေ။ယနေ့ပါရဏောနဲ့2563နှစ်ဘောဇာတဲ့လေ1981ခုနှစ်ဝါကုံလာဇန်လေးရဲ့ဝါကုံခရစ်နဲ့2019ခုနှစ်ဒီနေ့ဩဂုတ်လ4ရက်တနင်္ဂနွေမိဂန်နိုင်ငံဖလော်ရီဒါပြည်နယ်လက်နံမြို့ဝရီမလေးဓမ္မယုဂကြီးတို့၌ဆင်ခြင်ပါသောဘုဂောပဒနာသုံးရတာတရားစကားဝဲကြီးမှာဥဒိနာယကဖြစ်တဲ့ဆရာတော်ဥဒိခဏ်တွေကအလုံးစုံအကျိုးဆောင်များတရားနာရကတရားဓာတ်ကမ္မအလုံးစုံဆုံးကဆုံးမှာအထူးအလုံးအမြဲဥစဉ်ဥဆောင်ပြုဆင်ခြင်ပါသောဣတိယသံဃာဘုန်းကြီးမှာအလုံးစုံတရားနဲ့ရောက်ကြလို့တရားမှာပေါ့ဘုရားဘုန်းကြီးနဲ့ကအရှင်ဘုရားအလုံးပုဂ္ဂိုလ်ပေါင်းတို့ဒီဘုရားကန္တရာကလည်းပဲတွေ့ခဲ့ကြုံခဲ့ဆုံးခဲ့ကြတဲ့မြေအောင်ဖောင်းဇေယောင်မြေအောင်ဒီကောင်မလို့ရဖြစ်ရသည်ပါလို့ဆိုတာဒီနေ့ကိုလည်းပဲဣတိယဝိဓိမှာပြန်လဲဆုံးခဲ့တဲ့အချိန်ခါမှာဖြစ်အာလုံးလုံးမြောင်းပေါင်းဆွေမြောင်းဒီကောင်မလို့ပေါင်းလို့ကိုကျေးဇူးဆက်လို့မြေတားစေရနာနဲ့ဒီနေ့ညဒီပိုင်းပြေစားဖို့ပါခြေခံတော့ဝိပဿနာတရားသစ္စာတရားများကိုခွကြားပြီးတော့ကျေးဇူးပြုပေးမှာဖြစ်ပါတယ်ဘုရားတို့သစ္စာတရားတွေမဟုတ်မီသစ္စာတရားကိုဟောရတဲ့အကြောင်းကလည်းသစ္စာမပိုင်နေမှမမြင်နိုင်ဘူးတဲ့
ဒါကတော့မှတစ္ဆာမပိုင်ရဲ့နိဗ္ဗာန်ပါဘုရားဒီတော့ယနေ့ဘုန်းတော်ဘုရားဘာသာရေးအဓိကယူရချက်ဒီတခြားကနိဗ္ဗာန်နိဗ္ဗာန်ပါဘုရားအေးနိဗ္ဗာန်ကိုမြင်ပြီးတော့မြင်မြင်ပါလေရမြင်ပါလေရောက်ချင်ပါလေဆိုရင်တစ္ဆာမသိရမှာလားသိရပါဘူးသိရသိရမယ်ဒါကြောင့်ဘုန်းတော်တစ္ဆာတရားဟောမယ်တစ္ဆာတရားနားမယ်ပေါ့နော်ကောင်းပြီဒီတော့တစ္ဆာတရားမဟုတ်ဘူးရှင်းပြမြတ်တာပို့ကြရင်ဒီကောင်မှကောင်းပါဟုတ်လားကဲအားလုံးပရိသတ်တို့မှာမြတ်တာပို့လို့ကျူညာလို့လေနှကောက်နှကောက်ဆိုးပြီးတော့မြတ်တာပို့ကြအောင်မူလနဲ့ပြရှင်ပြခါဘုနာတိချင်းခင်ပါစေမူလနဲ့ပြရှင်ပြခါဘုနာတိချင်းခင်ပါစေသစ္စာမြတ်ကိုပြည့်တိမှုအရှုမြန်တင်ရှင်ပါစေသစ္စာမြတ်ကိုပြည့်တိမှုအရှုမြန်တင်ရှင်ပါစေနေကုအလွာအဟုံးပါယဟာထိုးတွင်နေပါစေနေကုအလွာအဟုံးပါယဟာထိုးတွင်နေပါစေအင်္ဂါဆနပါယဟာချာယနာသိင်တွင်နေပါစေအင်္ဂါဆနပါယဟာချာယနာသိင်တွင်နေပါစေတုံမအစဉျဉ်ဉ်ဖြံအမြတ်သစ္စာဆိုင်ပါစေတုံမအစဉျဉ်ဉ်ဖြံအမြတ်သစ္စာဆိုင်ပါစေဘုတုံးဝမှာလွမြောက်ခါသံဃာလောင်းမိနေပါစေဘုတုံးဝမှာလွမြောက်ခါသံဃာလောင်းမိနေပါစေကာလတုံးများစိတ်တုံးခါဆုံးရာနိဗ္ဗာန်ဆိုင်ပါစေကာလတုံးများစိတ်တုံးခါဆုံးရာနိဗ္ဗာန်ဆိုင်ပါစေချင်းရာငယ်စေကြောင့်သူတွေချုပ်ွယ်ရုံသိမ့်နေပါစေချင်းရာငယ်စေကြောင့်သူတွေချုပ်ွယ်ရုံသိမ့်နေပါစေရှစ်ွယ်အပြာဤတည်းလားညံပြသိရင်နေပါစေရှစ်ွယ်အပြာဤတည်းလားညံပြသိရင်နေပါစေခတ်သိမ့်မြစွာတတ္တဝါမြတ်စွာဒုက္ခဆုံးပါစေခတ်သိမ်းများစွာတတ္တဝါမြတ်စွာဒုက္ခဆုံးပါစေကရဝါခတ်သိမ်းတရားကိန်းအင်းငိမ့်ချမ်းသာရှိပါစေကရဝါခတ်သိမ်းတရားကိန်းအင်းငိမ့်ချမ်းသာရှိပါစေသာဘာကနာစကားမွေးဇူပဒနာအကျိုးပြင်ငါလေးစာမျက်နှာနောက်စာမျက်နှာလာတယ်နော်ကဲအားလုံးဆုံးရမယ်လက်ရှိခန္ဓာမတွဲတာနဲ့ကောင်းလာတော့ဝမတော့တာပဲကြောက်ကြရွဲ့ခြင်းအမြဲမပြတ်ဝိပဒနာလေးလာကြိမ်ကြိမ်အာစိယကံဖြစ်ကြောင်းခံမှုဘုဒ္ဓတိကအယုံရဲမေဇွဲလောင်းကရေကိုတတ်တော်မရဖြစ်ရင်ပုံနိုင်ရှင်၍မေတ္တာရေတည်မြဲအောင်မသိကင်းကရင်စင်သောရှာမိမပြောင်းမင်းချွေးပေါင်းရိုစီတေကမိဝဲအပြိမုတ်ချမရရလေကိစ္စမလျော်အကြောင်းပေါ်၍မတော်တဲ့ဆမင်မရဘူးဘဝအစွန်ဒေမလုံးတွင်ထိုးကြအလောက်နတ်ပြည်ရောက်၍မဖောက်မပြန်သောတာပန်စေဧကံဖြစ်ပြီးမလေးဝိပဿနာအကျိုးဒီသာဓုသာဓုသာဓုပြာကဒါစကံဆိုတော့ဘုန်းကြီးတို့ပရိသတ်ဘုန်းကအနည်းငယ်တော့မဆုံးတော့မဆုံးဘူးเนาะမဆုံးတော့လည်းပဲပရိယကပฏิပတ်ကတွေ့ပြီးတော့ဆောင်ရွက်သွားရင်ပရိဝေဒာဆိုတာကတော့အဝေးကြီးမဟုတ်ပါဘူးနိလာပါပါ
အကြောင်းဘုန်းကြီးတို့တရားဟောတဲ့တရားနာကြတဲ့ခါမှာအရေးကြီးဆုံးလေးဒေသနာလေးတစ်ခုကိုဘုန်းကြီးတို့သတိပေးကျင်တာကမြတ်စွာဘုရားကိုရောမြတ်ကြီးလက်ထက်ခါကယဟန္တာကြီးတွေအသေးသေးရှိကြတယ်ပညာရဲ့အတိတ်ရာမှုနဲ့ရှင်သာရိပုတ္တရာဆိုတဲ့ယဟန္တာကြီးတာဝန်မှာအမနာကျေးဇူးများတယ်မြတ်စွာဘုရားလေယံညာဒီလိုတွေပြီးတော်မူတဲ့အရှင်မြတ်ကြီးပဲအနာဂါရေကိုတွေးပြီးတော့ယဟန္တာကြီးတဲ့ဆောင်ရွက်သွားရဲ့အဲ့တော့ရှင်မကတ်ပါအစရှိတဲ့ယဟန္တာကြီးကလည်းပဲဒါပထမတန်ခါတင်ရတာဒီကရမတွေတည်တယ်နော်အဲ့တော့ရှင်သာရိပုတ္တရာနဲ့ရှင်မခုတ်ထိပ်ကဆိုရင်ယဟန္တာကြီးကတော့အမေးချေလုပ်ကြရှင်သာရိပုတ္တရာနဲ့ရှင်မခုတ်ထိပ်ကဘုသူနဲ့ဘုသူလဲရှင်သာရိပုတ္တရာဆိုရင်လားယဟန္တာကြီးနဲ့ရှင်မခုတ်ထိပ်ကဆိုတဲ့ယဟန္တာကြီးကအမေးချေလုပ်ဘာကြောင့်အမေးပြေလို့ဆိုင်သူတို့နားမလည်လို့မဟုတ်ဘူးနော်။နောင်လာနောက်သားတွေတွေနော်ဘလို့တယ်လို့ဆိုင်။နောင်လာနောက်သားသူတို့ချင်းညမသိလို့မဟုတ်ဘူးနော်။နောင်လာနောက်သားများတွေမရှိတဲ့အမေးပြေလို့ကြောက်။နောင်လာနောက်သားဆိုတာဘုန်းကြီးတို့သာသနာ2500ဒီဘက်ပိုင်းရောက်လာမှဆိုရင်ဝိမုတ်တိယောဂကေတပတ်ပြန်ရောက်နေမယ်နော်။ဘယ်ဖြစ်လဲ။ဝိမုတ်တိယုဂအဲ့တော့ဒီကနေ့ဘုန်းကြီးတို့မြန်မာနိုင်ငံတော်ကြီးမှာဝိမုတ်တိယုဂကိပြန်ရောက်နေတယ်လို့နားလည်ပါမယ်နော်။ဘာဖြစ်ရောက်တာလဲ?ဝိမုတ်တိယုဂကိ။ဝိမုတ်တိယုဂခဲဆိုတာကအရိယာမစိတ်သုံးတဲ့ခေတ်ကိုဆိုတာ။သောတာပန်ဓိသရဂါဏိအနာဂါမိယဟန္တာလေးမစိတ်သုံးတဲ့ဖြစ်တဲ့ခေတ်ကိုဝိမုတ်တိယုဂကိလို့ခေါ်ပါတယ်ဟုတ်လား။ဘုရားကိုယ်တော်မြတ်ကြီးကိုဆိုပါပေါ့တဲ့အချိန်ကမှာမြတ်စွာဘုရားနဲ့တရားနာလိုက်တာနဲ့တော်တော်ဝင်ပြရနာဂန်နဲ့ပြအနာဂန်နဲ့ပြယဟန္တာနဲ့ဖြစ်ကြတယ်အများကြီးမဖြစ်ဘူးလားဗျာဖြစ်ပါတယ်အဲ့ဒီဖြစ်ကဝိမုတ်တိယောဂဖြစ်အဲ့ဒီဝိမုတ်တိယောဂခေကနေပြီးတော့ပုံဆုံးသွားတဲ့ခါကျတော့တဖြည်းဖြည်းသာသနာအားရော့တော့ဗမာရီယောဂခေရောက်အဲ့ဒီနောက်သူဒယောဂခေရောက်အဲ့ဒီနောက်သီလယောဂခေရောက်ဒါနယောဂခေရောက်အဲ့ဒီလိုနဲ့ခေတ္တရောက်ရောက်သွားနေတာဘုန်းကြီးတို့မြန်မာနိုင်ငံကိုအနိကဆုံးတာရကပြရင်ကုန်းမောင်ခေတ်ကုန်းမောင်ခေတ်မှာဆိုမျိုးလုံးကြီးတာအားလုံးပဲကိုတုလူတဲ့အထိမ့်ပါလေအများကြီးရှိတာမြန်မာနိုင်ငံအမနာလူတဲ့တန်းတဲ့သာသနာကိုထောက်ပံ့သွားတယ်မင်းကြီးဒါကြောင့်မလို့တိုက်ပြီးအုပ်ချုပ်တဲ့မင်းဟာသာသနာကိုထောက်ပံ့ရင်သာသနာအမနာစီကနေနော်အဲ့ကြောင့်မလို့မင်းတို့မိနေတာကလည်းမတိုင်းမထောက်ပါတော့အဲ့တော့ဒီတန်းပြင်မဲ့ဘုန်းကြီးတို့ဘုရားရှင်မင်းသားကြီးဟာတဲ့ဝိပဿနာတရားဆိုတာအာထုံမသွားဘူးเนาะတိထားဖြစ်ဘူးเนาะယောမင်းကြီးဥပိုးလိုက်ရညက်ရကြတယ်ငိုးတယ်လေရီတော်ဘုရားကပထမဦးဝိပဿနာကျမ်းကိုပြုစုလိုက်တော့ဥပဒနာကျမ်းဆောင်ထွက်အဲ့ဒီကြံကိုယောမင်းကြီးဥပုလိုက်ရလေပြီးတော့ဖတ်ယောမင်းကြီးဥပုနဲ့ဆိုင်ဆိုင်ကြီးခေရီတော်ဖြားတို့စာရေးတဲ့အတိုင်းယောမင်းကြီးဆရာကြီးမြပါလေးလာအခုကတော့နာပြန်ကိုရေးလိုက်ရေးလိုက်ပေါ့ယောမင်းကြီးဘုန်းနဲ့ဖတ်ပြီးတော့မြဲ့ကြလေဘောရှိမင်္ဂလာကြီးဒီတရားကြီးအားထုတ်မသွားရဘူးလေဒီကံမှာနော်သူတို့မင်္ဂလာကြီးဒီလိုတရားအားကိုဒါနဆိုတာလည်းကောက်အမြင်အမနာအောင်မြင်ပါလေဒီလားအမှန်တအောင်နေပါလေဝိပဿနာတရားကျတော့လုံးဝအာထုံမသွားဘူးဆိုတော့ကဲဝင်နေသွားတယ်မဟုတ်လားဗျာယောမကြီးဥပုလိုက်မြည့်ကြတယ်နော်အဲ့ဒီကနေပြီးတော့မှဘုံသာသနာ6500ဒီဘက်ပိုင်းရောက်တဲ့ခါကျတော့မြန်မာနိုင်ငံတော်ကြီးမှာဝိမုတ်တိယောဂကတပတ်ပြန်ရောက်ကိုနှစ်ပတ်တည်းအကြောင်းရပါတော့ဒါကြောင့်မို့ဘုရားတို့စာကြုံးလေးရဝိမုတ်တိယောဂကိတပတ်ပြန်ပရမတ်တန်ကြာရာကြည့်လေဆိုရင်စာကြုံးလေးရဒီပွားလာတယ်နော်ဒါလေးဘုရားဆောင်ပေးဦးမယ်လိုက်ဆိုဝိမုတ်တိယောဂခေဝိမုတ်တိယောဂခေတပတ်ပြန်တပတ်ပြန်ပရမတ်တန်ကြာရာကြည့်လေပရမတ်တန်ကြာရာကြည့်လေဝိမုတ်တိယောဂခေဝိမုတ်တိယောဂခေတပတ်ပြန်တပတ်ပြန်ပရမတ်တန်ကြာရာကြည့်လေပရမတ်တန်ကြာရာကြည့်လေဝိမုတ်တိယောဂခေရောက်ဘာသာနေကြမယ်ပရမတ္တပရမတ္တန်ဒီယုတ်တန်ဒီနန္တန်ဒီဓာတ်တန်ဒီဓာတ်ကြီးကြောက်ပါဘောเนาะဘုရားကမင်းတို့မင်းကြီးတို့ထင်အောင်ကြားရတယ်ကြားရှိနေเนาะ
အချို့အရှင်မြတ်ကြီးတွေတော်တယ်မှာသူကတော့အထောက်ပြီးတော့မှတလားယဟန်ကိစ္စကြီးပြီးသွားတာညာကြီးလူမသိလိုက်ဒီဘက်သာမန်နောက်မှဒီဘက်ပိုင်းနဲ့ရောက်တော့ဘုန်းကြီးတို့လက်ကမာတိစတော်ပြားကြီးတို့နော်ဘုမဟုတ်စတော်ပြားကြီးတို့ပေါ့နော်ဒီဘက်ခက်အဲ့ဒါလည်းဘုသူတော်ကြီးတွေဘုန်းကြီးတို့ကားမှာဒီကနေ့ကို့အနေထားဘာလဲဆိုတာသိအောင်လည်းဒါလေးလည်းထည့်ထည့်ပြောတာပါပဲနော်သာမန်နောက်မှဒီဘက်ပိုင်းရောက်တဲ့ခါကျတော့ဝိမုတ်တိသာသနာဆိုဝိမုတ်တိကတူပြန်ရောက်တယ်။အဲကြောင့်တိုက်မိုက်တပေါင်းနေရှိတာပေါ့။အင်းကတော့ငှက်ကြငှက်ကြတော့လက်ပြီးလက်ပြီးတော့ထုံဆင်ထုံဆင်တော့မိုးရွာဒီတခါရွာတဲ့မိုးချိုးပြောင်းချိုးဆိုပြီးတော့ဒီတိုက်မိုက်တပေါင်းလေးစာရီပို့ထွက်အဲ့တိုင်းကခုဖြစ်တာပါပဲ။ဆိုလိုတာကသာသနာ့ဒီဘက်ပိုက်မှာဘုရားကုသိုလ်ပြန်ဖြစ်လာတဲ့ခါမှာအင်းကဆရာတော်ကဘာပြောတော့အောင်ဝိပဿနာတရားကိုစက်နောက်ငါတွဲဆရာကငါတွဲကောင်းတယ်ဘုရားကိုင်ပုတ်ကဲမှာငါတွဲကဲမှာရှိပါငါတွဲမှာဥပဒနာလို့တိတိချာချာပရမဆန္ဒကိုအလုပ်လုပ်သွားတယ်ငါတွဲဆရာတော်ကဘာကျော်ပဲနော်လဲရီဆရာတော်ဆောက်ကြည့်ပြောကြတယ်ဘုရားကဘာလုံးသိတယ်အင်္ဂလိပ်အမှန်တန်ရေးစားတယ်ဆိုတော့ဘုရားကြီးဆွဲလုံးဆရာတော်ဘုရားဘုရားဓမ္မတွေလဲလဲရီဆရာတော်ကြီးတိကျတူနေမကင်းဘူးဓမ္မကိယာတိကောဏနာစရိယာတိမင်းသားမင်းသမီးရဲ့စာရင်သူကျေးဇူးပြတယ်သူစာပေးနေကိန်းကဘလို့မှမရှိအဲ့လောက်ဖြစ်တော့နှက်ဆက်တယ်ဆိုတော့ဖျားကြီးဒီကဖို့ဘူးဒူးကြီးပဲဆိုတော့အဲ့ဒီလေတော့ဖျားကြီးရောက်တဲ့ခါကျတော့လေပြီးတော့ထုံဆင်းဆိုတော့ဘုန်းကြီးဆုံးလုံးဆိုတော့ဖျားတော့ဒီနောက်ပိုင်းကျတော့မာဇီဆိုတော့ဖျားကြီးတို့မဟုတ်ဘူးဆိုတော့ဖျားကြီးတို့ထုံဆင်းတော့မွေးရွာမွေးရွာတော့အမိုက်ရှင်းဆိုတဲ့အပိုင်ကြီးကြီးရှိသေးတယ်အဲ့တော့တော့အမိုက်ရှင်းတယ်ဆိုတဲ့နေရာမှာတော့ဘယ်လိုဒီကနေ့မြန်မာနိုင်ငံမှာမာဇီသရောဖျားကြီးတို့ဆိုတာလေတိုင်းပြည်ဒီကဘာလေးအဲ့နောက်ပိုင်းမှာမဟုတ်ဘူးဆရာတော်ဖျားကြီးတိုင်းပြည်ဒီကဘာလေးအဲ့ဒီတရားဒီကနေ့မြန်မာနိုင်ငံမှာဘယ်နေရာလိုင်းလို့ထိုးထိုးဒီကံမှာဒီအဲ့ဒီဟိတ်ကံရမလွယ်ဘူးနော်ရက်စီမိတ်လည်းညှို့ထိုးရလည်းညှို့ထိုးတဲ့မြန်မာမာဇီဟိတ်တာမဟုတ်ဟိတ်တာဘယ်နေရာမှာမလွယ်လောက်ပေါ်များလာတာမြန်မာနိုင်ငံမှာပဲရှိအဲ့ဒီရိတ်တာကိုပေါ်များလာတာအဲ့ဒီရိတ်တာကြီးအစလိုကြီးအဆောင်ဆောင်ခလာပြနေတာမဟုတ်နော်ဘာလို့တာလဲဝိပဿနာတရားအထုံနေရတာတွားကြည့်လိုက်အဖြစ်ရိတ်တာတွားတွားမောရိတ်တာတွားလိုက်အဖြစ်မာတိရိတ်တော်တွားလိုက်ဒါမှမဟုတ်ခွန်ကြီးတို့အောင်ဆိုင်ရိတ်တာဆိုလို့ရှိရင်စကားပွဲဆိုတော့2300တောင်ညရည်လက်ခံအဲ့လောက်ကြောင့်ခွန်ကြီးတို့လက်ခံရဒီကြီးလုံးကြီးဘယ်ရလာမှမလဲအောင်မင်းဟိုအချိန်ကြတော့နေရာကိုမဆက်လို့လက်မခံဘူးသူတို့ညနာကအဲ့လောက်ကြည့်အောင်မြန်မာနိုင်ငံတော်ကြီးကဘုရားပွင့်တယ်လို့တရားကြီးကထွန်းကားနေရပေါ့နော်သူတို့ညနာအဲ့လာကရောက်ပြီးအပြုံးပုံမျက်စိနဲ့သွားကြည့်ခုကြည့်လေခုမြင်ရတာဟုတ်လားအဲ့ဒီလိုဖြစ်တာရင်းဒီကဘာမှာဘယ်နိုင်ငံမှာရှိတယ်မြန်မာနိုင်ငံမှာပဲရှိဘယ်လိုဆိုဘုန်းတော်ဓမ္မကြီးဘယ်နိုင်ငံသားကြီးတော့မြန်မာနိုင်ငံကိုယူဆမ်းပါမြန်မာနိုင်ငံသားဆိုတဲ့တိုင်းသားဆိုတဲ့ဂုံဘုန်းတော်ယူဆမ်းလက်မှတ်ထောင်ပြသနော်အားကြောင့်လည်းဝိမုတ်တိယောဂကဘုရားပွင့်လို့တရားပွင့်တဲ့တိုင်းပြည်ဆိုတာတကယ်တော့တရားရဲ့အောင်မြင်တွေပါပဲเนาะမြန်မာနိုင်ငံပါလေအောင်မြင်တွေပဲဘုန်းကြီးဒီမှာ2004တည်းကနေပြီးအမေရိကန်မှာစတဲ့သာသနာပြုခဲ့တောက်လျှောက်ပါပဲအမြင်ရတဲ့ဂျုံတဲ့ခါပြောပါအမေရိကန်နိုင်ငံဟာစီးပွားရေးတွေကြီးပွားရေးတွေနိုင်ငံရေးတွေပညာရေးတွေကျန်းမာရေးတွေတကယ်အောင်မြင်ကြီးစစ်တယ်ဒါပေမဲ့ဓမ္မအရအောင်မြင်မဟုတ်ဘူးအဲ့တော့ဘုန်းကြီးတို့ဓမ္မအောင်မြတ်မြန်မာနိုင်ငံပေါ့နော်ဟိုထေရဝါဒငါးနိုင်ငံမှာမြန်မာနိုင်ငံဒီဓမ္မရဲ့ဘာဖြစ်လဲအောင်မြင်ပဲဒါကြောင့်ဂိုဒင်းလင်းဆိုတဲ့စကားအလကစကားမျိုးကိုအောင်မြင်ခေါ်တယ်နော်တော့ဘုန်းကြီးတို့တရားမှတကယ်ကိုတရားကိုစမ်းစမ်းပေါ့ပေါ့ရအောင်မြင်နေတယ်ဆိုရင်တော့ခရီးတော်နိုင်ငံတရားပေါ့ရအောင်မြင်နိုင်တဲ့နေရာတော့မဟုတ်ဘူးနေရာနော်မြန်မာနိုင်ငံပြပြီးအောင်မြင်နေမှာဆိုတော့ဘာရဲ့တန်းဒီဆင်းရဲ့တန်းဒီတလတန်းဒီကြိုက်တဲ့ရိတ်တာကိုအထုတ်မြန်မာနိုင်ငံတကယ်တရားရဲ့အောင်မြင်ပါပဲအဲ့ဒါဘုန်းကြီးအပြောမကြည့်ဘူးလက်တွေလုပ်ပါနော်ဒီနိုင်ငံမှာတရားမရဘူးလားရတယ်လူတရားမဆရာတို့ရမရခင်ဘူးပြမရဘူးဘာလို့အောင်မြင်မဟုတ်လို့ဒါလည်းပဲဘာကြောင့်လဲဆိုတော့ဝိမုတ်တိယောဂကဒီဘက်မှာပရမတ္တန်ကြားရတယ်လို့ဆိုတာကမ္ဘာမှာဘယ်နိုင်ငံရောက်နေတာလဲလို့ဆိုဝိမုတ်တိယောဂကဘယ်ရောက်နေတာလဲမြန်မာနိုင်ငံမှာဘုန်းကြီးတို့ဟောမဟာယဉ်ကပြောတာထားလိုက်ဦးထေရဝါဒငါးနိုင်ငံမှာစီရီလင်္ကာဆိုရင်ရိတ်တာကိုမရှိတော့ပါပဲ။ဒါမှမဟုတ်ဒုတိယသာသနာ့ရှင်ဆရာတော်အောင်မဆရာတော်တဲ့။စီရီလင်္ကာသာပြီးတော့ဝိပဿနာသာသနာပြုပါဆိုအဲ့ဒီကုသိုလ်ရရှိတဲ့ကံညွဲ့
ဒီတောင်ပဲချမ်းတောင်ကြီးတွေဘုံဘုံကြီးတို့မနေ့ကဟုတ်တနေ့ကဘုံကတဲ့တနေ့တော့ဗနဲ့ရိုက်ပါခဲ့ရတယ်အဲ့မှာဝိပဿနာစင်တန်လို့ပေါ့အဲ့တော့ဘုရားဘာသာအဲ့ရစတယ်အဲ့ဒီကစတယ်နေရာဒီပလင်းယနေ့ဝိပဿနာကမ္မနာတိုက်အတော်ငဲတယ်ဘုံကြီးတော့သူ့ကိုမပြောဘူးလားပေါ့ကိုလီမန်နတ်စလို့လားမသိဘူးအဲ့တော့ဘုန်းကြီးတို့မြန်မာနိုင်ငံကြားလို့ဘယ်နေရာသွားကစောစောပြည့်လက်ညှိုးထိုးလိုက်ဘိဒာမမလွယ်ဘူးမာသီတာမကြည့်မလားမောဂိတာကြည့်မလားဘိဒာကြည့်မလားအခုလားဆုံးရိတာကြည့်မလားတိန်ရိတာကြည့်မလားနင်းနေလို့ရိတ်ရိတ်တာမြန်မာနိုင်ငံအဲ့လိုပုံများထိုင်းတို့လည်းတော့မရှိပါဘူးကိုဘုန်းကြီးကိုယ်တိုင်ထိုင်းမှာသွားပြီးတော့ဒီသင်္ကန်းကြီးတစ္ဆာတရားကိုကိုချလိုက်တာမာချောင်းတို့ကျူလာလုံးယူနီဗာစီတီဆိုတာဘုန်းကြီးကဆရာခန့်ထားတာအဲ့မှာတော့တော့ပြီးသင်္ကန်းကြီးကိုချအဲ့မှာရှိတဲ့ဘာမောက္ခတို့ဘာမောက္ခရှိတဲ့ပုံပုံကြီးဒီဗလင်းတောင်မကျွမ်းနေကြအော်ဒါမှမဟုတ်မြန်မာနိုင်ငံဒါလာဘုံကြီးတစ်ပါးဖြစ်ရတယ်ဝိသာရထားကိုလည်းဂုံယူမိတာပေါ့အဲ့တော့ကျန်တဲ့ကမ္ဘောဒီးယားကိုလာအောင်လို့ဆိုတာဒါထားလိုက်အဲ့လိုဆိုရင်ဒီဘုံမြန်မာနိုင်ငံဟာပရိယပရိပတ်ပရိဝေဒာနဲ့ကြည့်ရင်နံပါတ်ဘယ်လောက်ရှိလဲဆိုတော့နံပါတ်1ပါပဲဂုံယူရမကောင်းဘူးဗျာအေးအဲ့ဒီနိုင်ငံမှာအဲ့ဒီနိုင်ငံမှာကြည့်ပြီးတော့ဗုဒ္ဓဘာသာကိုဖြစ်ပါရက်ကနေမိမိတို့မဟာလာပရိသတ်ကမ္ဘာတရားကြီးသစ္စာတရားကြီးဥပဒနာတရားကြီးဒါဟုတ်မှနားမလည်လို့ဆိုရင်ကိုယ့်တော့ညံ့နေကိုယ့်တော့အတိုင်းပဲရှိလို့မလဲလို့ကိုယ်ဆုံးဖြတ်ချက်ချပဲကိုယ့်ကိုပြည့်နေရတယ်เนาะဒီလိုဘုန်းတို့တရားဓမ္မတွေဆောကဟိုနေ့ရက်ပြောရမှာလေအမေရိကန်ထူပါတယ်ဆိုတာကเนาะဒီနိုင်ငံတရားအောင်ရင်ဟုတ်တော်တယ်ပဲတရားဓမ္မတွေဘုန်းကြီးတို့အားလုံးဒီဘုန်းတော်တွေရောက်တဲ့နေရာမှာတရားတွေမရောက်ဘူးလားဗျာတရားတွေရောက်လာတယ်တကယ်တော့ခင်ဗျားတို့ဒီနိုင်ငံရဲ့ဌာနမဟုတ်ဘူးเนาะနော်ဗုဒ္ဓဘာသာဒီနိုင်ငံထားနေမှုနော်ထားနေမှုတော့လည်းနိုင်ငံတော်အစိုးရယူဟုတ်လားခွင့်ပြုချက်အရဆိုတော့တကယ်ခွင့်ပြုလို့နိုင်ငံတော်အစိုးရအထူးကျေးဇူးတင်ပါတယ်သူတို့ကခွင့်ပြုပေးတယ်အခုမောင်းမွေဖွင့်လို့ထွက်ပြရမှာမဟုတ်လားဟမ်အဲ့တော့သူတို့လက်ခံထားပြီးတဲ့ခါကျဒီလိုမျိုးတွေကျင်းပကုန်ရတယ်ဆိုတော့ဟာတကယ်တော့နိုင်ငံတော်အစိုးရကိုခုချီတယ်အမေကအစိုးရကိုကျေးဇူးမတင်ရဘူးလားအမြင်နဲ့ခွင့်ပြုမပြတ်တာပို့တယ်သူဗုဒ္ဓဘာသာဒီလိုထုံကောင်းဟုတ်လားသူတို့ဘာပြောအတိမတ်ပြုတ်ပြီးတော့ခွင့်ပြုထားတဲ့ကြာရင်းနဲ့ဘုလိုတရားတော်တွေတရားတွေလာပဲဘုလိုလည်းတရားတွေဟောပြတဲ့သာသနာပြုလို့အခွင့်အရေးမရဘူးလားဗျာအေးအဲ့တော့ဆိုလိုချင်တာကအဲ့လိုသာသနာ1500ဒီလိုမှဘုရားကပွင့်တဲ့အချိန်မှာဂျုံပါလက်ကနေဘုလိုတရားတော်တွေသေသေးချာချာဒီလုပ်တွေကိုနှခုတွေဒူးတွေတွေ့ပါလက်ရှောင်းမယ်ဆိုရင်ဒီဘွားမျိုးနောက်ပြန်ရဖို့လွယ်ပါ့မလားအေးအဲ့ဒါကြောင့်ဒီဘက်ကစကားလေးပြန်ဆက်ရင်အရှင်သာရိပုတ္တရာနဲ့အရှင်မကုတ္တကယေဟန္တာကြီးကငါ့ရှိတဲ့သူနောင်လာနောင်သားမြတ်အမိဖြစ်လို့ရအောင်တဲ့တရားဓမ္မဘုသူ့အမိနဲ့လုပ်ပါလေနောင်လာနောင်သားဆိုတာသာသနာ1500ဒီကပိုင်းလူလားမြောက်တဲ့ပုဂ္ဂိုလ်ကဘုန်းကြီးတို့အကုန်ပါနေတယ်အဲ့တော့ဘုန်းကြီးတို့တရားဓမ္မတွေနားလည်ရမှာကဩငါ့အတွက်ယဟန္တာကြီးအမိကြီးလုပ်သွားတာလို့ဒီလိုကြည်ညိုလိုက်ပါနော်သူများတို့မဟုတ်ဘူးနော်ကိုယ်တည်းလုပ်ခဲ့တာဟုတ်ပြီဒီတော့ဘာပြောလဲလို့ဆိုငါ့ရှင်တဲ့လောကမှာဓမ္မကတိကဓမ္မကတိကဆိုတာပြောတယ်ဓမ္မကတိကဒီပါလေဓမ္မကတိကဒီတော့ဓမ္မကတိကဆိုတာဟာတဲ့ပလင်ပေါ်တက်ပြီးအော်နေတဲ့ဓမ္မကတိကပြောလို့မရဘူးတဲ့နော်ဒါသတိထားမှပညာရောက်မှာနော်ပလင်ပေါ်တက်ပြီးပြောကြတယ်ရှောက်ပြောနေလို့ဓမ္မကတိကပြောလို့ရမှာလားတရားဟောနေတဲ့ပုဂ္ဂိုလ်ဆိုတာလို့ဟုတ်ဖို့မယ်ပေါ့တကယ်ဘုရားလူကဓမ္မကတိကမဟုတ်ဘူးဘာဖြစ်လို့လဲလို့ဉာဏ်ဓာတ်ကြီးကနော်ရနော်သားများတွေ့တော့အန်ဒီရဲ့ဘောင်းကောင်းများတော့ဖြစ်မှာဆိုအကာအွယ်နေနဲ့ပြီးပြီးသွားတယ်နော်အဲ့တော့ဓမ္မကတိကဆိုတာစိတ်တလုံးကိုယောမုံအောင်ဟောနိုင်ဓမ္မကတိကတဲ့ဒါလေးမှန်တယ်နော်စိတ်တလုံးကိုယောမုံအောင်ဟောနိုင်ရင်ဓမ္မကတိကတဲ့ဒါကလည်းမှန်တယ်နော်ပြောကြည့်အောင်စိတ်တလုံးကိုယောမုံအောင်ဟောနိုင်ဓမ္မကတိကပါဗျာဒီလိုဆိုရင်ဘုန်းကြီးတို့တရားဘုရားတရားမနာဘူးလားလူပဲဟောယဟန်ပဲဟောဒီလားရှင်ပဲဟောဖုတ်ပြီးတော့ဟောခေါင်းကျော်တရားနာတာမှာသို့တော့အဲ့ဒီဟောတဲ့ပုံကဓမ္မကတိကစစ်လားမစစ်လားဆိုဒီပိဋကနဲ့တိုင်းရမယ်နော်ပါလေပါလေဆိုတော့စိတ်ကလေးကိုယောအောင်မောအောင်ဟောနိုင်ရင်ဓမ္မတိကအဲ့ပြန်လေးနဲ့တိုင်းပါเนาะနောက်တစ်ခါအဲ့ဒီစိတ်ကလေးကိုလေယောအောင်မောအောင်ကျင့်နိုင်ကျွတ်တမ်းဝင်မယ်เนาะစိတ်ကလေးကိုယောမောအောင်ကျင့်နိုင်ပါလေလေကျွတ်တမ်းဝင်မယ်เนาะယောမောအောင်ဟောနိုင်ရင်ဓမ္မတိကအဲ့ဒါစိတ်ကကိုယ်ပဲပါเนาะအဲ့ဒီပေါ်တဲ့စိတ်လုံးကိုယုံမုံအောင်အောင်ကျင့်နိုင်ရင်ကျွတ်တမ်းဝင်မယ်တဲ့အခုရောပြီလို့ဝိပဿနာမကျင့်ဘူးလားကျင့်ပါလေစိတ်လုံးကိုနော်စိတ်လုံးကိုယုံမုံအောင်ကျင့်ရမယ်
ကျင့်နိုင်ရင်ပါနဲ့လေကျွတန်းဝင်ပါမယ်အဲ့တော့ကိုယ့်ကိုယုံမုံနေဘလားမမုံသေးဘူးလားချစ်တော့မယ်လားဆိုတာကိုယ့်ကိုသုံးပြန်ချက်ချဒေသနာကြရတော့ဘုန်းကြီးတို့ဟောပြရမှာเนาะဒီနှစ်ခုလေးပါเนาะဒါညွှန်းချက်ကဒီအကျန္တာတရှိတဲ့ထားလေဟဲ့လားအဲ့လိုဆိုရင်ခုနပြန်ပြီးတော့ဒီဟုတ်ချုပ်ရင်ဗာတယ်လေစေလုံးကိုယောမောဟောနိုင်ရဲ့ဓမ္မကပြောသမှာစေတလုံးကိုယောမောဟောနိုင်ရဲ့ဓမ္မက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 စေတလုံးကိုယောမောဟောချစ်နေလေတော့မလွယ်သေးဘူးတင်နေ။ငါချစ်နေလားမုန်းနေလားဆိုတာအလုပ်နဲ့တက်နေပြမှာပဲနော်။ခဲ့ရတော့ကောင်းပြီ။စိတ်တလုံးပေါ်ရောမောဟုတ်နေမို့ဆိုတော့ကစိတ်တလုံးပေါ်ရင်ခန္ဓာ၅ပါ။စိတ်တလုံးပေါ်ရင်ခန္ဓာ၅ပါ။ဟုတ်ပြီအဲ့ဒါလေးဒီနေ့ဆက်ပြောပါ။နော်တရားအချိန်သိမ့်မရဘူး။အဲ့ဒါဒီနေ့ပဲဒါဒီကုန်းချောရအောင်ဟမ်လား။အမှန်တော့ဘုရားဆယ်ရက်လောက်ပွဲနေဆယ်လောက်ခေါ်ခေါ်မှဆက်ဝိုင်းနေတယ်ဗျလက်ပတ်လေးဘုံအောင်ရှိပါအကွာတော့၃ရက်တာတော့ဆိုတော့ဒကာတော့လက်ပတ်မလဲဘူးမလဲတော့လည်းပဲဖြတ်လန်းနေသွားတာပေါ့ဟုတ်လားအဲ့တော့ဖြတ်လန်းနေတော့ခုနကပြိဿမုံပန်ကိုကြည့်နေဒီမှာစဝိုင်းကြီးကြည့်တယ်ဘောနော်မနေ့ကလည်းပြောခဲ့ပြီဟုတ်လားအဲ့တော့စဝိုင်းကိုကြည့်လို့ဒီစဝိုင်းဟာကိုကြောင့်ပြောနေတာသူကြောင့်ပြောတာလေကိုကြောင့်ပြောတယ်ယောဂီတို့လက်ထက်မှာဒီစာရွက်ကလေးတွေပြခဲ့တာအလကတက်တဲ့ဘုရားကြောင့်ဒီကိုယ်ပဲမဟုတ်ဘူးနော်ဒါကိုစာကြည့်အောင်လုပ်နေရစာကြည့်အောင်ဆိုတော့စာရွက်ကြည့်ဖို့မဟုတ်ဘူးစာကြည့်အောင်စာကြည့်အောင်ဆိုလို့ဆွဲပြီးတော့ချိန်မနေတော့เนาะအဲ့တော့စာကြည့်အောင်ဆိုတော့ဒီမှာရှိတဲ့တရားတွေဘာတွေပါနေလဲလို့ဆိုတော့ဘုန်းကြီးတို့မလေးအလွယ်ကျင့်မှန်သိစေအပ်ဒီတန်ခါးမှာတို့ကြောင့်ဒီမနေ့ကသာသနာ300ကျောင်းနည်းနည်းပြောခဲ့တယ်လေသာသနာဘာနေ့ကလဲ300သာသနာ300ကျောင်းနည်းနည်းပြောခဲ့တယ်အလွယ်ကျင့်မှန်ကပရိယတ်ဒီသာသနာသိစေအပ်ဒီကပရိပတ်ဒီသာသနာတန်ခါးမှာတို့ကြောင့်ဒီကဘုရင်ဝိရဒအဲ့ဒီသာသနာ300ကိုပြည်ဖို့အတွက်ဒီသင်္ကန်းလေးကိုဘုန်းကြီးတွေကမှရှေ့ဥကပရိယရှိမှရတယ်လေပရိယဆိုတာကပြည်ဖို့ပရိယဆိုတာကပฏิပတ်ဆိုတာကရှိဖို့ပိုင်ဖို့နော်ပရိယကပြည်ဖို့ပฏิပတ်ကရှိဖို့နော်မိမိကျင့်ဖို့ရှိဖို့ပိုင်ဖို့မတိဘဲနဲ့ကျင့်လို့ကတော့တရားဓမ္မကြီးရပါမှာမရပါဘူးဗျာညာမှုလက်ကမ်းတဲ့လူလမ်းလျှောက်လို့ပေါ့မျက်စိကမ်းတဲ့လူလမ်းလျှောက်လို့မှန်နေမှာအဲ့တော့မျက်စိမကောင်းအောင်ဘုန်းကြီးတကားကပရိယတ်ကိုနားလည်ရမယ်။မျက်စိမကောင်းဘာလို့အောင်လဲ?ပရိယတ်ကိုနားလည်ရပါဘူး။ပရိယတ်ကိုနားလည်ရလို့ဆိုတော့ကဲဒါလောက်အလုတ်ကြိုက်လို့များတာပရိယတ်ကလွတ်နိုင်ပါအောင်လား။ဒီလောက်ညာလက်ဖေးဆိုင်လက်ဖေးဆိုင်ကမထိုင်နိုင်တဲ့လူဘလို့ပရိယတ်လုံးမလဲ။ဘုန်းညမနေကမောက်လက်ဖေးဆိုင်ထိုင်နေနေတယ်နော်။အေးစီးစီးစကားမှပြောအချိန်အများကြီးပို့တာ။ဒီကလူတွေအချိန်မရှိဘူးပိတ်အချိန်ဆင်းရဲနေတယ်နော်။ဘိုက်ဆန်ကပေါ်ကြည့်ပေါ်မှာအချိန်မနာဆင်းရဲတယ်မိုင်းရပါဘယ်လိုလုပ်ပရိယာလုပ်တော့မကဲဟာအဲ့လိုဆိုဒီလိုလုပ်နေနေပါနေဝေရဘာတိလုံးမဟုတ်ဘူးနော်ဒါဘုန်းကြီးကံထူးတယ်ဆိုတာဒါလေးပြောနေတာခိုးလို့ဆရာတော်တန်ခါတော်ကြီးဟုတ်လားအထောက်အကရာတရားတော်ဒီသမ္မာသမ္ဗုဒ္ဓမတွေ့လာနေမကျင့်နိုင်ဘူးလေပဲရှော့ကပ်ပေါ့ဖြန်လန်းနေသွားတယ်နော်ဖြန်လန်းလို့ဆိုဘုန်းကြီးဒီပရိစ္ဆာတော့ကတော့တင်လိုက်ရင်အဲ့ဒီမှာအလွယ်ကျက်မှဆိုတဲ့နေရာမှာခုနှစ်မျိုးကိုကောင်းနေထုတ်နေသွားတယ်ပရိယာသာသနာကိန်းမှုတွေဘယ်နှမျိုးလဲခဏမျိုးเนาะအဲ့ခဏမျိုးကိုဒီမှာဖြစ်နေတော့စက်ဝိုင်းကိုတပတ်လှည့်ပြီးတော့ဒီကားကလေးပူဇော်လိုက်เนาะကဲအဲ့လိုဆိုဒီမှာမှာညီညီနဲ့ကဒီစက်ဝိုင်းကြီးပေါ့မင်းနဲ့ကဘုံဖတ်စာစာရဖတ်အမှန်ကျိုးကြီးကဆုံမူလားနေပြမူလားနေပြသေစားမဲ့ဘူးလေးဘူးပါအင်္ဂါစနေပါတရေဘူးညနေသုံးပါအဆက်မင်းရမူလားဘိုးတော်ဝါနေကာလတော့ပြအင်္ဂါနဲ့ဆင်းဤရှိပြဲကိုအလွယ်အကျက်မှတည်တည်အဟိကံရမှာဘုရားကြီးကမြင်ကလေးဆက်ဝဲထောင်းလေးလေးပေါ့နော်။ဒါမြင်မှုတွေ့မှုသွားတယ်ဟုတ်လား။ကဲဒီမှာဘုန်းကြီးတိုင်ပြီးမယ်ဆိုမူနာမြညာဆိုဒီမှာမူနာမြညာဆိုဒီမှာအဝိဇ္ဇာနဲ့ကံရဆိုသစ္စာနှစ်ခုသစ္စာတစ်ခုဆိုဒီမှာဒမှုရိယသစ္စာဒုက္ခသစ္စာသမုဒိယသစ္စာဒုက္ခသစ္စာဆိုလေးခုတော့လေးခုမှာဆိုဒီမှာအတေးကြောင့်တလွာပိစုပန်ကျိုးတလွာပိစုပန်ကျောင်းတလွာအနာကတိုးတလွာဒီစဝဲကြည့်စဝဲကြည့်နော်ဘုန်းကြီးထောက်ပြတာကြည့်အောင်ဟုတ်လားအင်္ဂါဆယ်နှစ်ပါးဆိုမယ်အင်္ဂါဆယ်နှစ်ပါးဆိုဒီမှာအဝိဇ္ဇာသင်္ခါရဝိညာဉ်နယုတ်သက္ခာယတနာဖတ္တဝေဒနာကံကဥပါဒံဘဝဇာတိဂရဝရဏ
သုံးပါအစဆိုသုံးပါအစဆိုဒီမှာသင်္ခါရနဲ့ဝိညာဉ်ဒဇဝေဒနာနဲ့တဏှာဒဇကာမဘဝနဲ့သာပြီတဲ့မြတ်ဘုရားကထားသောဘုသောမေဝတ္တောမေသုတိမကိလေသာဝေကာမဝေဝိပါကဝေကိလေသာဝေသုံးပါသုတိမဝိဇာကနာဥပါဒံကာမဝေနှစ်ပါးသုတိမလင်္ခာရမေကာမဘဝဝိပါကဝေရှင်းပါသုတိမဝိညာဉ်နဲ့ယုတ်သလာယေနဖတ်တာဝေရဏသာတိဥပပတိဘဝဇရာမရဏကာလတုံးညာစုကာလတုံးညာသုတိမနုနေပြည့်သောအိကာလယခုခေဆက်ပြုစုပံကာလနောင်ပြည့်လက်တဲ့အနာဂတ်ကာလချင်းရမည်ဆဲစုချင်းရမည်ဆဲသုတိမနဘတ်တိအတေကြောင့်ချင်းရာ၅ပါးနဘတ်နှင့်ပြုစုပံကျိုးချင်းရာ၅ပါးနဘတ်တော့ပြုစုပံကျောင်းချင်းရာ၅ပါးနဘာလေးအနာဂတ်ကိုချီးရမှာဆိုနဘာလေးတိတ်ကြောင်ချီးရမှာဆိုဒီမှာတိတ်ကြောင်ချီးရမှာဆိုဒီမှာဝိညာဒိဋ္ဌာကတဏ္ဍာဥပါဒံဘဝဆိုနဘာနေနဘာလေးပြစ္ဆုတ်ပံကိုချီးရမှာဆိုဒီမှာဝိညာဉ်နဲ့ယောတာဒိနာဟာကဝိရဏနဘာတော့ပြစ္ဆုတ်ပံကြောင်ချီးရမှာဆိုဒီမှာကနာဥပါဒံဘဝအဝိဇ္ဇာနိဗ္ဗာန်နဘာဝိအနာဂတ်ကျို့ချင်ရမှာသုတိမဝိညာဉ်တန်ရောသာလာယနာဖတ်တာဝေဒနာသုမာလိ20မာလိ20ဣရှိတွယ်ဟုအလွယ်ကျမှတ်ပြီးရသည်ကန္တရမဟောကြောင့်ဒီအလွယ်ကျမှတ်ကဘာသာသနာပရိယတိသာသနာအလွယ်ကျမ်းမဲ့ကဘာသာသနာပရိယတိသာသနာဒီစေအတ္တိကပရိပတ္တိသာသနာသံဃာမလို့ကြောင်းပြီးပရိဝေဒသာသနာသာသနာ၃ရမရှိဘူးလားဗျာရှိပါလေအဲ့ဒီသာသနာ၃ရကမျက်စောပြန်တတ်တော်ရင်ခေါ်ရတယ်တတ်တော်ရင်ခေါ်ရတဲ့ဆိုတဲ့အထက်မှာဘုန်းကြီးတို့မပါဘူးလားပါပါဘုန်းကြီးတကာမကြီးအော်ကုတွေခေါ်ခဲ့တာပဲနော်သာသနာပရိယနဲ့ဘာသာသနာနဲ့ပရိယတိသာသနာရဲ့ပရိပတ္တိသာသနာရဲ့ပြုရတာပရိယတိသာသနာဆိုမြတ်စွာဘုရား45ပါးကာလဘောဟောတဲ့ဓမ္မခန္ဓာမောင်ရှင်းဆောင်ပြီးတော့နိကေငတ်ရဖိတိကသုံးွယ်ပြီးအဲ့ဒါပရိယသာသနာလို့ခေါ်ပါလေဒီလိုဆိုပရိယသာသနာကကိုယ့်အတွက်ဟောတယ်ဆိုတာမသေးကြဘူးလားသိကြပါလားဟုတ်ပြီကိုယ့်အတွက်ဟောခဲ့တဲ့ဘုန်းတော်ဒီကာလမှာလေအဲ့ပရိယနဲ့ပတ်သက်တဲ့ဥစ္စာကိုဘယ်တော့လေ့လာပြီးပြီလဲကိုယ့်ကိုယ်ပြန်ပြီးသုံးသပ်ကြည့်အောင်ဓမ္မခန္ဓာမောင်ရှင်းဆောင်ပြီးတော့နိကေဖိတိကသုံးပုံလေပါဠိတော်ကြီးဘုန်းကြီးတို့ပုံ50ကျော်ရှိဘယ်တော့လေ့လာမိလဲဒီမှာတော့ဘီလိုနဲ့ထပ်ပြီးရှ िख ိုးနေတာပေါ့ဘုဆိုရပါလေတော်ဝင်လည်းမလေးငါတို့တင်းနေတာလည်းမလေးနေတာလို့ဗျာအရင်တော့နေရတာဟာအဲ့လိုဆိုဘုလိုတကယ်တော့ပရိယကွက်လာဖြစ်သွားမှာပေါ့ဗျာနစ်နာလိုက်တာနော်တော့စိတ်ဓာတ်မကြပါနဲ့ဒီစကားလေးရတာစိတ်လိုက်ကြတော့မလားတကယ်ဒီတော့စိတ်ဓာတ်တော့ကြားနေရကောင်းတာနော်တော်တော်ကြားပြောင်းကောင်းတာဘာမှမလုပ်နိုင်ဘူးခရခုတွေဟောခဲ့ကိုဟာမလုပ်နိုင်ဆိုတော့ကွက်လာမပြေဘူးလားအဲကွက်လာပြီယနေ့သတိရသေးရတော့ခွေးရတော့သိရတယ်နော်ဒီအဲ့ဒီလိုအန်ဒီကိုမြင်လို့နော်ဆရာတော်ဘုရားကြီးအစ်စ်စ်ခုနကဘုန်းကြီးရုပ်သွားနေလေအင်္ဂါတော့ငဲကြငဲကြတော့လက်တီလက်တီတော့ထုံစင်ထုံစင်တော့မွေးရွာဒီတကားရွာလည်းမချို့ပြောင်းချို့မချို့ကဒဲဝုန်းရောက်နေမယ်ဆိုပြီးတော့ဒီလိုသဘောမျိုးထွက်လာတဲ့အခါမှာမြန်မာနိုင်ငံတို့ကြီးမှာကဲတင်မဲ့ဆရာတော်ဘုရားကြီးတွေပေါ်လာတာဥပဒနာနဲ့ကဲတင်တယ်မဟုတ်လားဗျာအခုဒီကနေ့ဟာမာတိဆရာဘုရားကြီးတို့ဟောလာမဟုတ်ဘူးဆရာဘုရားကြီးတို့ခေတ်ဒါပုန်ကြီးတော့ဟလာဒီရဲ့အစွဲပွားနေလေအဲ့လိုခေတ်ရောက်လာတဲ့အခါကျအာဟုတက္ကဓမ္မတွေကိုဥပဒနာတရားကြီးမဟုတ်ခဲ့ဘူးလားသူတို့ဟောတာဘုရားနဲ့ဆင်ညာမြည်ကျေးဇူးပြုတာလေအဲ့ဒီထဲမှာခုနကပြောတဲ့ပရိယတ်ကိုမလုံနိုင်တော့လဲဘုန်းကြီးဆရာတော်ကြီးအော်တို့တက္ကဓမ္မဒီတိုင်းနေတဲ့အကုန်ပဲကြောက်နေမယ်အဲ့ဒီတော့ဒီတာယမေစီဝဲလူမွေးအိနှောင်းကိစ္စဝါလျှုပ်တဲ့ပုံစံဒီမှာအချိန်တိုးတိုးနဲ့ရက်တိုးတိုးနဲ့မဲ့ပုံလေးကောင်ရနေအောင်ပရိယသာသနာတို့စောင့်ရှောက်ပါပဲဆိုပြီးတော့ခုနှစ်မျိုးခေါင်းစဉ်ကြီးထုတ်ပြီးတော့သင်ခဲ့တယ်ဗျာအဲ့ဒါ10ရက်တလားလောက်ဆိုတော့ဒါကတော့တော်တော်လေးခင်းပေါ့ခုနှစ်မျိုးသင်ရဗိဓိကတော့ချုပ်မိချုပ်မိသွားပြီနော်ဗိဓိကတော့ခုနှစ်မျိုးခေါင်းစဉ်တက်သင်လိုက်ရင်အဲ့ဒါချုပ်မိတဲ့လူကြီးသားပါဒီတော့ဒီခုနှစ်မျိုးကမသိလို့မရဘူးအဲ့ကံမျိုးမသိရင်တော့တရားဓမ္မတွေဟောဝါကံလုပ်နေတယ်။ဒေဝ။အမေလေးပါဆိုပြီးဝါကံလုပ်သွားလိမ့်မယ်နော်။
အဲ့တော့ခုနှစ်မျိုးတရားမျိုးဆိုကြလိုက်ဆိုခန္ဓာခန္ဓာအာယတနာအာယတနာဓာတ်သစ္စာသစ္စာပရိစ္ဆသမုပ္ပါပရိစ္ဆသမုပ္ပါအရှုကံအရှုကံအရှုဉာဏ်အရှုဉာဏ်ခန္ဓာခန္ဓာအာယတနာအာယတနာဓာတ်ဓာတ်သစ္စာသစ္စာပရိစ္ဆသမုပ္ပါပရိစ္ဆသမုပ္ပါအရှုကံအရှုကံအရှုဉာဏ်အရှုဉာဏ်ဒီခုနှစ်မျိုးတော့မင်းလို့မရဘူးဒါမသိဒါဦးနားမလဲတရားအထုတ်လို့မရဘူးနော်မမျက်စိကန်းလေးကိုလမ်းလျှောက်မှားပါလားအဲ့တော့မျက်စိဖြင့်ပြီးတော့မှမျက်စိမြင်မှလမ်းလျှောက်မှဖြစ်တယ်ကိုဒီခုနှစ်မျိုးကိုနားလည်သွားရင်ရောက်ပြီလို့နော်ဒီမဲ့လမ်းခေါ်လမ်းမျက်စိမြင်သွားပြီလျှောက်တတ်သွားတယ်ဆက်လျှောက်အောင်လို့နော်ကဲဒီခုနှစ်မျိုးပြန်ပြောပါဦးခန္ဓာအာယတနာဓာတ်သစ္စာပရိစ္ဆသမုပ္ပါအရှုကံအရှုဉာဏ်ဘယ်နှမျိုးလဲခုနှစ်မျိုးအဲ့ဒီခုနှစ်မျိုးကဓမ္မကြီးဘယ်မှာလိုက်ရှာဒီမှာကိုရှိမှာဟိုဆိုင်ရကနေခြေရပါဒီခုနှစ်မျိုးရှိတယ်ဟမ်ဘယ်နှမျိုးလဲခုနှစ်မျိုးပါအမလေးခုနှစ်မျိုးတော့မှာကိုခံလာတဲ့ရှိနေမသိဘူးရှိတယ်တခုတည်းကိုချပါတော့ဗျာဘယ်နှမျိုးတော့ရှိနေလဲဘာတွေလဲခန္ဓာရဲ့အာယတနာရဲ့ဓာတ်ရဲ့သစ္စာရဲ့ပရိစ္ဆာမှုပတ်တဲ့အရှုကံအရှုဉာဏ်ရဲ့ဆရာတို့ကောင်းပြီခုနှစ်မျိုးထုတ်ကြတယ်အဲ့ဒီခုနှစ်မျိုးကဒီဆိုင်ရကနေခြေကကိုခံလာနေရှိတာမဟုတ်လားအဝေးလာအနည်းလေးလာဒီလေးပါငါဘယ်စောင်းမှလိုက်ခံကြည့်မနေနဲ့ခန္ဓာလေးကိုထိုက်ကြည့်လိုက်တော့စောင်းတယ်ဘုံတော့မကြည့်မရှိလို့ဆိုပြအဲမျိုးမျိုးတခါတော့ဆင်ញင်ကန်ကန်မျိုးပဲဘာမှစောင်းမကန်ကြီးနေခန္ဓာလေးကဘာလို့အောင်လဲကြည့်တော့တိတ်တံကောင်းတယ်ဆိုတော့အဲ့ဒီခန္ဓာလေးကိုကြည့်တတ်အောင်ဒီမှာကြည့်ဆရာဘုရားကြီးတွေပေါ်ပေါက်လာတာဒီကံမှတည်းခံဘုံဘုံကံခေါ်လေနော်ဒီတရားတွေသိဖို့လိုပါလားဘုရားကသူ့ကိုပြွေမှကံခန္ဓာဆိုတာသိရတယ်အဲ့ဒီနာဆိုတာပြရတယ်ဓာတ်ဆိုတာပြရတယ်အဲ့ဒီဘုရားသူကွင်းမှာတိရမယ်တရားကြီးကိုမြတ်တဲ့ရောပြီလို့ပဲလွယ်လွယ်ကူကူနဲ့အိုးမကွာအိမ်မကွာနဲ့ဘူးသိွင့်မရဘူးလားအဲ့ဒီပုံကိုယ်ကြီးကံမကောင်းတာလားကံကောင်းတာလားဒီကံမှာအလားအထူးဆုံးကံဘူးဟဲ့လားမဟာကံဘူးရှင်ကြီးလို့ခေါ်လို့ရပါမယ်ညှောက်နေတာမဟုတ်ဘူးနော်ခွန်ကြီးပြောတဲ့ဇာတ်ကံမှာလက်ခံရတာမဟာကံဘူးရှင်ကြီးဖြစ်တယ်နော်ဟာတို့တော့မဟာကံဘူးရှင်ကြီးကိုကိုယ်ကလည်းကိုကျင်းနေမင်းနဲ့နော်ကျင်နဲ့ကမ္မပါဒိစရာဇာတိပဲကျင်နဲ့နေလိုက်တော့နောက်ခံတမဇာတိရဇာတိရနောက်ဆက်တဲ့ပါရသရမရဏဆိုတာဘုန်းကြီးတက္ကမကြီးခတ်တင်းကြီးလေးခတ်ကျန်းကြီးလေးစကလုံးပြောကြအောင်ဗျာအသေးကောင်းလားအသေးဆိုးလားသေဆိုးပါဘုရားသေဆိုးပါဘုရားသေဆိုးပါဘုရားခုနကဗျာဘုန်းကြီးဘယ်မှာနေပြောရလဲဟောတော့ဆိုအဲ့စကလုံးကအရက်ထက်မှတော်တော်ကျန်းနေတယ်ကလို့အချင်းချင်းမလို့အဲ့လိုသွားမလို့နဲ့အရိုက်ခံရမှာဟမ်တကယ်တော့သိချင်းလို့ဆိုတာအမှားလားအမှန်လားအမှန်လေအဲ့ဒီအမှန်တရားသွားမပြောနဲ့အနည်းလေးတော့တခါတည်းမှရေပက်ခံပါဗျာနော်ဘုန်းကြီးတို့ဟောစကားပွဲနဲ့မှဒီစကလုံးကိုတော့မှအရာတက်ယူသွားပါနဲ့ဒါလည်းမသတိပြရသေးတဲ့အမှန်လေအရာတက်ယူသွားပြီးသိချင်းဆုံးများသုံးလိုက်မြင်ဒီမှာလေးသုံးရတာစကားမှာဘောကြီးမှလားလာပြီးတရားကိုဒီဘက်ကိုပွဲတရားပွဲပြန်လာဘလို့ဖြစ်လာတယ်မသိဘူးဒါလည်းလာအောင်ဟုတ်လားအတော့နုံးနေလားကြောင်းနေရှိတယ်ဆိုတာလားအဲကြောင့်အရာကျတော့မတော့နဲ့ကိုယ်နှလုံးသွင်းတော့ရေးကြည့်တယ်နော်တင်ကျေးဆိုးဆိုတဲ့ဇာတ်တကယ်တော့ဘုန်းကြီးတို့မြန်မာနိုင်ငံလူမျိုးတွေနေတော့နည်းနည်းကြမ်းနေပါလားသို့မမှန်ဘူးလားဒီနဲ့မှားတာမရှိဘူးအဲဒါကြောင့်ဘုန်းကြီးတို့ကဒါလေးကိုလည်းဆင်ရင်အရာကျမတော့နဲ့ဆိုတာကလူတိုင်းလူတိုင်းအမှန်တရားလက်မခံနိုင်လို့ပါအမှန်တရားလူတိုင်းလက်ခံနိုင်ရဲ့လားအဲအမှန်တရားဆိုတာသစ္စာပဲအမှန်တော့ဗားလေအဲ့အမှန်တရားကိုလက်ခံနိုင်တဲ့နေ့အမှန်တရားကိုနားထောင်နိုင်တဲ့နေ့ဟာငါတို့ပြီအဲ့ဒါမိညာပညာနေ့မှမိလာပြီလို့ဆုံးဖြတ်ကြကြပါရှင်းအောင်ရှင်းရလားအဲ့အမှန်တရားဘလောက်ပဲရက်တဲ့ရွာတွေမှာလက်မထောင်ပြီးတော့ဟာတို့မမနာမပြောမမနာဘူးတို့မှန်နာကဏ္ဍမှာလုတဲ့ဆိုတဲ့လက်မထောင်ပြောလို့စမ်းကြည့်တယ်ကံမှဘယုံစမ်းကြည့်လိုက်သူ့ဟိုတုန်းကဒစိမ့်တော့ကောင်းမစမ်းနဲ့ရံပြစ်ကုန်မဲ့ကိုချင်းချင်းပြန်စမ်းကြည့်လိုက်ဟုတ်လားဘောပြောပြတာကိုမလေးကိုတို့ပြကိုရင်းနေတယ်လားကိုအဖွားတွေဆေးရပါလို့အဖွားတွေဥပမာပြောပြတာနော်ဒါကြအဖွားတွေတို့ပြောရင်အောင်မြင်လို့အသက်ကြီးတဲ့အဖွားတို့ကြောင့်လူကုန်တာပေါ့နော်အဲမနေ့သွားတယ်ဟာကဲဒီမသားမကြီးဘယ်သွားမလဲဆိုလေတော့တင်းရင်သွားမကြီးဘယ်သွားမလဲဆိုရင်ဒီဘုန်းကြီးတော်ကြီးနောက်ဘယ်တော့မဆုံးမကတ်တော့ကဲပြောတာမှန်လားမှန်မလားမှန်နေအမှန်တရားဘုရင်လက်မှတ်ခံဘုမဥမာပြောပြတာပါနော်အဲ့ကြောင့်လို့အဲ့အမှန်တရားဆိုတာတရားမှတ်လက်ခံနိုင်ရင်ဒါကျွန်းတော့မဟုတ်ဘူးလားဗျာဒီလိုဆိုကြည့်လို့ဒါအဲ့လိုဆိုခုနကပြောတဲ့ဘယ်နှမျိုးလဲခုနှစ်မျိုးဘ
ခဏမျိုးလေခဏမျိုးပါအဲ့ဒီ9မျိုးဟာဘုန်းကြီးတရားတော်မှာနားရတယ်နော်ကဲဒီတော့ကောင်းပြီ9မျိုးကတော့ဘုန်းကြီးတော်ကလည်းကိုကအကုန်သိနေမြရဒီတော့ခန္ဓာရဲ့အာယတနာရဲ့ဓာတ်ရဲ့သစ္စာရဲ့ပြိစ္ဆာတို့ကအရှုခံရှုဉာဏ်ဆိုတော့ခန္ဓာပြိစ္ဆာတို့ကိုသင်လိုက်အဲ့ဒါကိုပုံကျုံးဝင်လာလိမ့်မယ်ဖြတ်ကန်းနဲ့ဘုန်းကြီးသွားတော့မယ်ဟုတ်လားဘာလို့သင်တတ်လို့သူသင်ဝင်ညွန်တာနဲ့ကောလို့မရတော့နော်ဘာလို့ဆိုတော့ဝိပဿနာဆိုတာတကယ်တော့အကျင့်မဖြစ်ပါဘူးဝိပဿနာကဘာလဲလေအကျင့်မခဲအတိခဲဒီဆောင်ကလေးတော့မှတ်ထားတယ်မှာဝိပဿနာဆိုဒီမှာအကျင့်မခဲအတိခဲဆိုတာဝိပဿနာဆိုဒီမှာဝိပဿနာဆိုဒီမှာအကျင့်မခဲအတိခဲတဲ့ကျင့်တဲ့နေရာမှာထမင်းဆိုင်နဲ့ကျင့်လို့ရတယ်ရေချိုးရင်းကျင့်လို့ရတယ်ဒဂိုဘသွားရင်းကျင့်လို့ရတယ်အဝဝင်နဲ့ကျင့်လို့ရမျက်တော်ခိုင်းနဲ့ကျင့်လို့ရပါလေရုံလို့ရှိပြီနော်အမှုရာနဲ့အမှုရာနဲ့ကိုယ်ရဲ့ဆံနဲ့အကုန်လုံးအဲ့ဒီတဲ့အမှုရာနဲ့ရတာကကျင့်လို့မရဘူးလားထိုင်တာကိုမှမှထိတာထိုင်တယ်ထိတယ်ဟမ်လားခုနပြောလို့ဟုတ်လားဆရာတော်ဘာဒီတော့ဘောင်းနဲ့ပတ်ပန်းပိန်နဲ့မှတ်ပါမှတ်ချက်လို့မှတ်နေလေမှတ်လို့မရဘူးလားဥပဒနာကဟမ်လားအသက်ရှူနေတဲ့အနာမနာကမနာဝင်လေးတွေထွက်လေးတွေမှတ်နေမှတ်လို့မရဘူးလားဥပဒနာရောက်တာမရောက်တာအသာထမှတ်လို့ရတယ်ရှူလို့ရတယ်လို့ပြောတယ်လွယ်တယ်ပေါ့သို့တော့အဲ့အစင့်တွေရောက်ဖို့ဆိုတော့ဘာမှမသိဉာဏ်မသားမသိရှူနေရင်လူရခင်းရောက်ပါဒီလိုဆိုဘုန်းကြီးတကားမှာအဲ့ဒီဥပဒနာအကျင့်ကိုကျင့်တော့မဆိုရင်ဘယ်နှလုံးနားလည်ထားခန္ဓာလူခန္ဓာခန္ဓာမျိုးပါလေလေခန္ဓာအာယတနာဓာတ်သစ္စာပြိစ္ဆာကုန်ပါအရှုညာအရှုညာဘာလို့တော့နားလည်ထားဟုတ်ပြီအဲ့လိုအဲ့ဒီနားလည်နိုင်လို့တော့ဘုန်းကြီးဖြန်းလန်းလေးနဲ့ပြောမှာပေါ့နော်အဓိကအားဖြင့်ခန္ဓာကိုအဓိကထားဝိပဿနာရှုရဲဆိုတော့တခြားရှုရမှာလားခန္ဓာရှုရမှာလားခန္ဓာရှုရပါပဲခန္ဓာဆိုတာအပေါင်းစုဘာလဲလေခန္ဓာဆိုတဲ့စကားလုံးကဘုန်းကြီးမြန်မာပြည်နားလည်အောင်အပေါင်းစုပဲဘာလို့အပေါင်းဆိုတော့ဟောရုပ်တွေအပေါင်းစုနာမ်တွေအပေါင်းစုပြောသမားရုပ်တွေအပေါင်းစုနာမ်တွေအပေါင်းစုပြောပြင်အဲ့တော့ရုပ်အပေါင်းစုနာမ်အပေါင်းစုဘာလဲခန္ဓာပြောသမားရုပ်အပေါင်းစုနာမ်အပေါင်းစုဘာလဲခန္ဓာခန္ဓာလို့ပြောပြင်အဲ့ဒီရုပ်အပေါင်းစုနာမ်အပေါင်းစုတွေကဘယ်မှာလိုက်ရှာကိုမာစာဝတ္ထုလိုက်ရှာမှာလားကိုကိုမှာရှာမှာလားကိုကိုမှာရှာဒီလိုကိုကိုရှာဖို့ဘုန်းကြီးကတည်းကရှာရပါလားမရှာတာတိလို့တရားနာနေတာကိုကနော်ကိုကကိုရှာတဲ့ရင်ဟောဧတံကောင်းလာစရာမလိုပါဘူးညာဦးမကွာအိမ်ကကိုကအိမ်မှာရှာလိုက်တော့ရပါမလားဘယ်ရမလဲပညာကြဤတဲ့ရောက်ရင်ရှင်သာရိပုတ္တရာကိုအရှင်မြတ်ကြီးတောင်းပါပဲဥပဒိတဘုရားကိုယ်ကမရှာတတ်လို့ရှင်အပ္ပိနဲ့ပြုမှာတခါတည်းမှကိုဂျေရမဟိလူပါဘဝပြေလို့တတ်တာအရကတော်ဆိုပြီးတော့ဒီတော့မှယုတ်နဲ့ခံတဲ့အကြောင်းများအကျိုးများတိုင်းပြီးပြီးတော့သောတာပန်ဖြစ်သွားတယ်မဟုတ်လားတို့ပြင်အဲ့ဒါကိုယ့်အကိုသိလို့ရပါလားလောကမှာကိုယ့်အကိုသိတာဖရဲအစုံပဲရှိတယ်ဘာလို့ရှိလဲဖရဲအစုံအဲ့ဒါဘုလို့ဒီကာလမှာဘယ်လိုမှကိုယ့်အကိုမသိနိုင်တို့ပြင်ကိုယ့်အကိုသိနိုင်ဖို့အတွက်အချမ်းလိုလားလားဆရာလိုလားဆရာလိုဟေးအဲ့ဒီကိုဘာလဲမင်းပြောတဲ့ခန္ဓာရင်းနဲ့ဓာတ်စာပရိစ္ဆာကုန်ကစာမီဓာတ်ကိုခေါ်နေတဲ့ဆရာလေးတွေ့ပြီဆိုရင်ဟောငါတို့ကောက်ပြီအိုင်တက်ပြီကံကောင်းလာပြီဆုံးတဲ့ချက်ချအိုင်တက်ပြီနေထွက်တော့မတည်ပြီမရဘူးလားဗျာအေးဒီခုတော့ရှင်အဲ့နေဟာငါတို့တော့ကံထူးလို့ဓာတ်ကြီးပြရဆိုအဲ့နေလို့မရဘူးဟမ်အဲ့နေကတော့ဆံမတဲ့ဆံရှိရတဲ့ဓမ္မချက်မဆိုင်တဲ့မျက်မှောင်ပဲနော်ဝရိယကြီးဓတိကြီးကမလာဘူးလားကဲဒီတော့ထားအဲ့လိုဆိုရင်ခန္ဓာရီအာရဏတွေတက်တဲ့သစ္စာတွေဆိုတရားတွေဟာကိုယ်ခန္ဓာတွေရှိပေမဲ့ဝိပဿနာအကျင့်ချင်းဆိုရင်နော်ဘုလိုတရားတော်မှာတွေ့ကြည့်ရဟလားခန္ဓာလေးကြည့်အောင်မဟုတ်လားအဲ့တော့ခန္ဓာလေးကြည့်ပြီဆိုရင်ခုနကပြောတဲ့အပေါင်းစုကဘာလဲယုံပေါင်းစုနာပေါင်းစုဘာလဲလေယုံပေါင်းစုနာပေါင်းစုတို့ပြီယုံပေါင်းစုကိုတရားတော်မှာဘုဘက်ခန္ဓာကိုခေါ်တယ်ဒါစာချက်ထားတော့ဆရာတော်ကမှရှိနေတယ်နော်ခုတော့လောလောဆယ်ဘုန်းကြီးကတွန်းပြီးတော့ခေါ်သွားတယ်ဟလားခါဆောင်တဲ့ကြည့်ဘုဘက်ခန္ဓာဆိုအခြားကယုံပေါင်းစုယုံပေါင်းစုနော်ယုတ်ပေါင်းစုကြည့်လိုက်ယုတ်ကပြင်ရမှာတဖြည်းဖြည်းအကျဲချက်တော့28ပါးပြောရတော့ဘယ်နှပါလဲ28ပါး28ပါးပြောရင်နောက်ထပ်ဆက်ရတော့မှာဒီကာလမှာဒီမင်းကျူးစားမရပါ28ပါးကိုပြောတယ်ဘုန်းကြီးတို့အဲ့ဒါဆိုတမိုးလုံးလုံးတော့သင်ရတယ်ယုတ်ပိုင်းတစ်ခုဟုတ်လားနားလည်ဖို့လေကိုရင်းလေးဘောကိုရင်းဘောလည်းအဲ့ဒါကိုသင်လာတာတမိုးလုံးလုံးနဲ့သင်ရတာအဲ့ယုတ်ပိုင်းနဲ့နားပိုင်းနဲ့သင်လာပြီဆိုလားဒါသိလို့အကျဲလို့မဟုတ်သေးဘူးနော်ဒီလိုဘုန်းကြီးတို့ဒီကာလမှာဒီရက်လေးနဲ့အကုန်လုံးနားလည်နေပါမယ်ဗျာအလုံးမှန်ဟောတော်လည်းလေနော်ကျေးဇူးရှင်ဆရာတော်ဖျားကြီးရဲ့ကျေးဇူးတရားနဲ့ဟာလားတစ်လုံးကျော်တစ်လုံးနဲ့နှလုံးမနှလုံးပြိနိုင်တယ်ဆိုတာဒီကံကမှဘုံကံထူးနေလို့ပြောတာပေါ့ရှင်းပြီနော်ဒီလိုဆိုရင်ယုတ်28ပါးဆိုတာစာထဲမှာထားလိုက်တော့
တကယ်ရားနားလေရပါတော့ဘုဒ္ဓယုံကြည်ပါတော့နားလေထားပါဘုဘုဒ္ဓဝင်မှာလေလေပါပါဘုဒ္ဓဟုဆိုတာပထဝီတေသဝါရောအာဝဘုရားဒါတည်းနှုတ်ကြိုးနေတာတော်တော်များများဘုသူနဲ့ရှိသေးတယ်နော်တို့တော်လည်းတကယ်ငါတိနေပြီးတော်နေပြီးဒီလိုမဆုံးတော့ဘူးနော်ဘုဒ္ဓယုံ၄ပါးဆိုတာတခြားမှာရှိတာလားကိုယ်မှာရှိတာလားပြီးတော့ဘုဒ္ဓယုံ၄ပါးကိုအသိစိတ်ခွဲလိုက်ပြီဆိုရင်ဟောဒီမှာဒီလက်မလေးကိုကြိုက်ကြည့်လိုက်အဲ့မှာ၄ပါးလုံးပါနေတယ်ဘုဒ္ဓယုံနဲ့ပါလေဘုဒ္ဓယုံ၄ပါးကသာလို့ဆိုတော့ပထဝီတေသောဝါယောအာဘောပထဝီဆိုတာမြေဓာတ်အာဘောဆိုတာကရေဓာတ်တေသောဆိုတာကမြေဓာတ်နော်ဝါယောဆိုတာကလေဓာတ်အာဘောကရေဓာတ်ဓာတ်ကြီးပါနေပါလားဒီပါတနည်းလဲကံရအကုန်မရှိဘူးအရှင်ပြဘလို့ရှိတယ်ဟောမကြည့်ဒီနည်းကံရတော့ဥပမာဒီအပေါ်ရအေးရလေးကံမပြောဘူးလားပြောတော့အဲ့ဒါပြောတာပထဝီဘောလေဒီလိုပြဖို့လို့စာလို့ခေါ်တော့ပါလေပထဝီဩပထဝီဆိုတာဒါခေါ်တယ်ပြောတဲ့သဘောလေးပထဝီဆိုတာဘယ်သဘောရှိပြောတဲ့သဘောမာလေးပြောနူးညံ့တဲ့သဘောအမှကျန်းတဲ့သဘောဒါပထဝီပေါ့အဲ့လိုဆိုရင်ပြောတဲ့သဘောလေးကိုကြည့်လိုက်ရင်ပြောတဲ့သဘောဆိုတာကဒီမှာသဘောမိညာကြည့်ရတယ်လက်ကင်လို့ရတယ်ပြပြောတဲ့သဘောကင်လို့မရဘူးသို့တော့လက်ကိုကင်လို့ရတယ်ပြောတဲ့သဘောပြမပြပြပါသဘောသဘောသဘောဟုတ်မှလောကုံနော်သဘောဟုတ်မှသဘောရောက်အောင်မင်းပြောရမယ်နော်ဒါမှမဟုတ်ဝိပဿနာကအကျင့်မခက်အပြစ်ခက်တယ်ဆိုတာဟုတ်လားအဲ့တော့ကင်လိုက်ပြီဆိုရင်ဒီကပြောတဲ့သဘောလေးကိုဒီမှာညံနေနေရမယ်အဲ့ဒါဓာတ်နဲ့တော့ဗန်ဓာတ်ပထဝီဓာတ်နော်ဒီလိုဆိုရင်ဒီပြောတဲ့သဘောလေးဟာပထဝီဓာတ်ဆိုတော့အဲ့ပထဝီဓာတ်ကအကုန်လုံးနဲ့တစ်ခုနဲ့တစ်ခုဆက်ဆက်နေတာလေအဲ့ဒီပထဝီဆိုဟာဒီကလေးဆိုတော့ပြောတဲ့နေရာမှာရေမပေါင်းလားအာဘောနော်ကိုင်းချင်းပုံအိမ်မပေါင်းလားတေဇောနော်ဟောက်ရမှာဒီတကူလုံးမှာဝါရောချောင်းတို့ကဒီကုန်းလှစ်ပတ်နေတာကလပ်စစ်ကြီးတစ်ခုတစ်ခုလူကြမှာဘုန်းကြီးရုပ်ခုမှာဒီမှာကနချီရတယ်အနာချီရဲဆိုတာကတော့ဒါအမှန်တန်ရှင်လုံးအမှုမြင်တဲ့ကိုခွဲပြရတယ်။ပရမအမှုမျိုးတောင်ရုပ်ရည်ကိုဒီလိုခွဲပြရလို့ဆိုရုပ်ပေါ်မှာရုပ်ရည်ကနတ်ပြီးသွားတယ်။ဆိုလိုချင်တာကရုပ်ဆိုတာတစ်ခုတည်းစုထားတာမျိုးအများကြီးစုပေါင်းနေတာ။ဒီမှာဆရာဝန်လေးဆိုတော့တော်တော်များသိပ္ပံပါနေနားလေတော့သူဆဲမိလေးလေအကုန်စုနဲ့တစ်ခုနဲ့ကနတ်ကိုကြားကြားကြမှာလေအာကာသတံကငြင်းရရှိတယ်။အဲ့လိုဆိုရင်ခုဒီလက်ကလေးကိုင်ပြရင်အိုက်ကိုင်နေတယ်မှဓာတ်ပုံပါနဲ့နော်ပြောတယ်မှားတယ်သဘောတွေ့ပြီမယ်ဒီမှာဖွဲ့ခဲနေတဲ့ဒီသဘောတွေတွေ့မယ်နော်ဘူတဲ့အေးတဲ့တေသောဆိုတဲ့နော်အပူမူအင်းမူတွေတွေ့မယ်နော်ဒါဆိုရင်ဒီမှာလေသဘောတွေမရှိဘူးလားအဲ့လိုဆိုရင်ဟောဒီလက်မလေးတစ်ခုကိုင်ကြည့်ဓာတ်လေးပါရှိတယ်လို့နားလည်ရပါဘယ်နှပါလဲအဲ့တော့စာလူဆိုတော့ပထဝီတေသောဝါယောအဘောမြမလူဆိုတော့မြည်ရဲ့မြည်ရဲ့ရေရဲ့လေးရဲ့ဓာတ်ပုံပါလေလေးပါပါလူပြီးဟောဒီလက်မလေးကိုင်ဓာတ်ပုံပါလေလို့ကရင်သမင်ကရင်တကောလို့ပြောဘယ်နည်းအဖြစ်ရပ်ပြီမလဲတကယ်ပါဘုရားတို့အဲ့ဒါလေးပါတဲ့မှာရောကြမိမှာရှာရှိပါရှိပါရှိပါအဲ့ဒါပရမတ်သဘောလေးကိုမြင်အောင်တို့ဖြင့်အဲ့ဒီဓာလေးပါဆိုတဲ့ဒီဘောဒီတခြားပြားလားယုံပြားလားအဲ့ဒါဘုရားလေးကခန္ဓာနဲ့ပြောတော့မျက်စွာပြဘယ်ခန္ဓာဟုတ်လဲလူပဲခန္ဓာလုံးပြီးသွားပြီနော်ဒီလိုဆိုရင်စေတလုံးပေါ်ခန္ဓာ၅ပါးရှိဘယ်နှပါလဲ၅ပါးပါဗျအဲ့တော့ပါရုပ်ပေါင်းစုနာမ်ပေါင်းစုခုနကရုပ်ခန္ဓာကတခြားလိုက်ရုပ်ပေါင်းစုလားရုပ်ပေါင်းအဲ့ဒီရုပ်ပေါင်းစုမှာရုပ်28ပေါင်းနားလည်လားเนาะဒီလိုဆိုရက်ကနာမ်ပေါင်းစုမှာနာမည်ခန္ဓာ၄ပါးရှိတယ်ဘယ်နှပါလဲ၄ပါးနာမည်ခန္ဓာ၄ပါးမှာဝေဒနဲ့ခန္ဓာရဲ့သင်ရဲ့ခန္ဓာရဲ့သင်္ခါရဲ့ခန္ဓာရဲ့ဝိညာဉ်ရဲ့ခန္ဓာရဲ့လို့ခန္ဓာဘယ်နှပါနာမ်နာမည်ခန္ဓာ၄ပါးပြောတာမှာဘယ်နှပါလဲ၄ပါးရုပ်ခန္ဓာက2ပါးနာမည်ခန္ဓာက၄ပါးပေါင်းလိုက်တော့5ခန္ဓာကဘယ်မှာရှိလဲနာမည်ခန္ဓာကိုမှာရှိတယ်ဟုတ်ပြီဒီလိုဆိုရင်ဘုန်းကြီးကတော့ခုနပြောတယ်ခုနှစ်မျိုးမှာပထမအမျိုးပြောနေတာနော်ဘယ်မျိုးပြောနေတာလဲခန္ဓာရဲ့အာယတနရဲ့ဓာတ်ရဲ့သစ္စာရဲ့ပရိစ္ဆေဒဥပ္ပါကအရှုခံရှိနေခုနှစ်မျိုးမှာပထမဦးခန္ဓာကြောင့်နည်းနည်းရှင်းပြဘုလို့ဆိုရင်အဲ့ခန္ဓာငါးပါးဘယ်မှာရှိလဲခုမှာရှိတယ်ဒီကောင်းပြီလို့ပြင်ဒါကိုအကျဉ်းချုံလိုက်တော့ရုပ်ပဲနဲ့အကျဉ်းချဲလိုက်တော့ခန္ဓာငါးပါးငါးပါးအစင်းတိုင်းပြောပါရုပ်ပဲခန္ဓာဝေဒနာခန္ဓာသင်ရဲ့ခန္ဓာသင်္ခါရရဲ့ခန္ဓာဝိညာဉ်ရဲ့ခန္ဓာခန္ဓာဘယ်နှပါငါးပါးတို့မြင်တရားဟောတဲ့ဆရာတော့ခန္ဓာဘယ်နှပါငါးပါးတရားနာတဲ့ယောဂီတွေခန္ဓာငါးပါးတို့မြင်
အဲ့ဒီငါးပါးကအခုဘုန်းကြီးတို့ကိုမြင်နေတဲ့မြင်နေတဲ့ငါးပါးတရားဟောတဲ့ဘုန်းကြီးထိုင်နေတာမမြင်ဘူးလားဒကာတော်တွေထိုင်ရမြင်တယ်ဘောင်းမြင်တာလို့ခန္ဓာငါးပါးမြင်တာဘောင်းမြင်တာလဲအဲ့ဒီခန္ဓာငါးပါးကဘုန်းကြီးဒကာတော်တွေဝိပါကောခန္ဓာငါးပါးလို့ပြောလိုက်ဘာခန္ဓာငါးပါးလဲဝိပါကောဟုတ်ပြီဒီတော့ပြိဿဘုန်းကကိုမြင်နေပြန်ကြည့်ဒီတော့ပရိသတ်မှုမှာဒီသနာဘကဝိညာဉ်တော်သရဏဖတ်တော်ဝိရဏကတုတ်တန်နေတဲ့ခန္ဓာ၅ပါးပေါ်တာဘုရားခန္ဓာဝိညာဉ်ခန္ဓာတင်ရခန္ဓာတင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဆိုအဘိမာနိနဲ့ပြောတာအတူတူပဲတော့ဒီလိုဆိုရင်ဝိညာဉ်နာယုတ်တာနဲ့ဖတ်တော်ဝိရဏနဲ့ပြောရင်တုတ်တန်နေနဲ့ပြောတယ်လို့မှတ်ဘုရားခန္ဓာဝိညာဉ်ခန္ဓာတင်ရခန္ဓာတင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာနဲ့ပြောရင်အဘိမာနိနဲ့ပြောတယ်လို့မှတ်ဒီတော့အဘိဓမ္မာရေတုတ်တန်နေတဲ့ဒကာဓမ္မတွေမရှုပ်နဲ့တော့ပုဂ္ဂိုလ်ကိုကြည့်ကြည့်ပြီးတော့မှမျက်စောပြောင်းဟောတာတုတ်တန်ဆိုတာပုဂ္ဂိုလ်ကြည့်လို့ဟောတာဘိဓမ္မာဆိုတာဘယ်သူ့ဘုံမှာမကြည့်မဲနဲ့ဒီဘူးရအာတိတူဟောသွားတယ်သဘောရှိတဘာဝဘုံเนาะအဲ့တော့ထားအဲ့လိုဆိုရင်ပရိသတ်ဥပ္ပတ္တိခန္ဓာ၅ပါးပြောကြည့်ပါဆိုပြောတတ်မှာဝိညာဉ်ဉာဏ်ယောသဗ္ဗေနခန္ဓာဒုက္ခဘိဓမ္မာနေ့ခန္ဓာ၅ပါးပြောပါဝိညာဉ်ရုပ်ခန္ဓာဝိရဏခန္ဓာသင်္ခေခန္ဓာသင်္ခါရခန္ဓာဉာဏ်ခန္ဓာအဲ့ဒီခန္ဓာတွေဘာမှရှိတာဘုရားရှိခိုးဖုန်းကြီးတို့မြင်နေတဲ့ခန္ဓာကံဉ္ဇဉ်ခန္ဓာလို့ပြောဘာခန္ဓာလဲကံဉ္ဇဉ်ခန္ဓာအဲ့ဒါဝိပါကောခန္ဓာလို့ပြောလိုက်သမှာဘယ်ခန္ဓာပါလိဝိပါကောဒီလိုသဘွေတရားဟောနေတာဘယ်ခန္ဓာလဲဟောနေတာအဲ့ပြောရေးပြောဘယ်ခန္ဓာလဲဟောနေတာလဲတရားနာနေတာဘယ်ခန္ဓာလဲနာတာလဲဟုတ်ပြီဒါတရားဟောတရားနေခန္ဓာကကဲအဲ့ဒီခန္ဓာမှာအိုမှုနာမှုသိမှုမရှိဘူးလားမျက်စိနဲ့မြင်ပဲညာနော်စက္ကန့်နဲ့အမြတ်ဘာဖြစ်နေလဲအိုနေတယ်နော်စက္ကန့်လေးပဲဗာမိနဲ့ကိုနေအဲ့ကိုနေတာဒီငါးလေးကိုရောက်တတ်မိပါလေကိုလာလာခန္ဓာဦးနေတာလားဘာတော့မလုပ်နဲ့ငါမရှိဘူးနော်ဒီခန္ဓာကြီးတော့သွားပြန်ဦးနေတယ်ဦးနေတာကခန္ဓာကသူ့လို့သူ့လို့ထားဘယ်လိုလုပ်တာလဲသူ့လို့သူ့လို့ခန္ဓာလို့ကဘာလဲဦးမဲနာမဲဒီမဲသူ့နဲ့ညောင်းမှုသူ့လျှောက်တာဒီကားတော့သိချင်စဉ်းစားတော့နော်ညာမဲရောက်တာကိုနဲ့ဆိုင်တာဆိုင်မလားဆိုင်ရင်ဘောနဲ့ကိုပိုင်ကိုဆိုင်ရင်ထိန်းထားလို့ရတာကိုအလောင်းနိုင်ငံဆင်းမြင်ရတဲ့အတော်ပေါ်လာတယ်ဘောကထိန်းထားတာဒီကိုဟာလေးလင်းနေရဟိုတိုင်းပေါက်ရရအောင်မြင်မလားဘယ်တော့မှအောင်မြင်မှာမဟုတ်ဘူးခန္ဓာဟိုအောင်လို့လို့ရပါလားမရပါဘူးသူ့ရဲ့သဘာဝကဒီခန္ဓာအိုအိုတဲ့ခန္ဓာနာတဲ့ခန္ဓာသိရမဲ့ခန္ဓာတော့မဟုတ်မနာမသိလို့ရပါမလားအဲ့ကြောင့်မြတ်စွာဘုရားကအနေစာဒုက္ခအနတ္တဟောတာလက္ခဏာဒီပေါ်လာပြီဘုရင်ကိုကနေလို့မအိုကျင်တော့လဲအိုနေတာအတ္တကအနတ္တအနတ္တအဲ့အိုနေတာဒီချမ်းသာတာလားဆင်းရဲတာဒုက္ခမအိုအောင်တားလို့ရပါလားမရဘူးခန္ဓာကကိုနဲ့ညီလို့သွားနေတာအနတ္တပဲတခါတော့မှနေဒီလိုဆိုအနိစ္စဒုက္ခအနတ္တကဘုရင်စာထဲမှာရုပ်နေတာစာအလုပ်ကျင်နေတာတကယ်တကယ်ကြည့်တဲ့ခါကျတော့ဘာဖြစ်ဒီခန္ဓာဘာဖြစ်လဲအိုနေတယ်နာနေတယ်ဒီဘုရားကဒီကံမှာဖြစ်နေတယ်ဆိုတော့ဒါအနိစ္စတော့အတတ်တိုင်းတစ်ခါလည်းပါမသွားဘူးလားအဲ့ဒီတော့ခုဘုရားကဒီကံမှာမအိုတဲ့စက္ကန့်ရှိတာစက္ကန့်နဲ့စက္ကန့်ကဘာဖြစ်လဲအိုဒီပါကဲဒီတော့ဘုန်းကြီးတို့ဖြတ်ပြီးတော့ပြောမယ်စက္ကန့်နဲ့အိုနေတာကိုအိုတာကိုသိရလားဟွန်းအိုတာတော့မသိဘူးလေအိုတာကိုပဲပြိုတယ်လို့ထင်တယ်ဆိုဘုန်းကြီးကဒီကံမှာလက်ခံတာဘယ်နဲ့မလို့ညက်လာသေးဒီဟလာမန်နေကုန်မထိုင်ဘူးလားကိုမီးရပါလေကိုနှမလေးဟဲ့ကိုမီးဒီဟာမန်နေကုန်ကိုကြည့်ကြည့်ငယ်မထိုင်ဘူးလားကိုမျက်နှာမန်နဲ့ကြည့်ပြီးတော့ဟာငါအိုးသွားပြီလို့စိတ်ဓာတ်ကြတယ်ဘယ်ယောက်ရှိလဲကပြောမိကန်နိုင်ငံလူတွေကိုတော့စိတ်ဓာတ်ကြပြီးတယ်လေဘလောက်ပဲအိုးနေနေတခါတော့ကိုတခါတော့ကခန်းနေနဲ့ပန်းနေနဲ့ကြွအိုင်ပါလေမဟုတ်အတင်းကြွတာမဟုတ်ဘူးနော်ကဲအဲ့ဒါကိုအိုရာကိုတိရလာပြောင်းလုပ်နေတာလားသူကသူပြောင်းလုပ်တာတော့အားပေးပါလေလုပ်ပါဘုန်းကြီးဘာမှမလာလို့ဇာမဖြစ်ဘူးဒါပေမဲ့တကယ်မြင်ရမှာကဘောင်မြင်ရမှာအိုရာကိုမမြင်မဲနဲ့ကိုယ့်ကိုပြောင်းလုပ်နေပြီဆိုတဲ့ကဆိုလိုချင်တာကအဖြစ်ကိုပြောတော့မှာနော်အဲ့ဒါအဝိဇ္ဇာတဏှာရဲ့တက်ကိုပြောနေတာဘလို့တက်ဝိဇ္ဇာကဲဒီနှလုံးမသွင်းတိုင်အမြင်ရှိတယ်နော်။တောင်းလူ့ဘဝကကံကောလို့ဖြစ်သုံးတန်ငယ်စေမသုံးတန်ငယ်ဘေးဒီမနေ့မိုးလင်းညတာသူတို့မန္တန်ကုန်ထိုင်ပြီဆိုတော့ကိုယ့်ကိုယ်သားဟာငါခန္ဓာကြီးမနေ့ကနေဒီနေ့မတွေ့တော့မနေ့ကနေကိုယ်မတွေ့တော့တက်ဆက်ကနေမတွေ့တော့တားလိစင်ရင်လိုက်ရင်
ကဲ့ဒီကံမှာဘာဟောနာမဖြစ်ဘူးလားဒါသွားမှာဘာမှအပန်းကြီးနော်ဒီခန္ဓာကြီးဟောအိုလာဘာမလိလားကိုတော့ငါကသိဖို့ပြောနေတယ်အဲ့ဒါခင်ဗျားသိတော့ပဲလို့ပြောနေတဲ့ငါခန္ဓာဒါဒီနှလုံးသွင်းလိုက်ရင်အဲ့ဒါဒီကံမှာဒီကဲ့မဲ့ရင်ဆိုတဲ့တရားမဝင်နိုင်ဘူးလားတော့ဗျာဒီဖြစ်သွားကုသိုလ်ဖြစ်သွားပြီကဲတော့ကိုယ့်ကိုပြန်မယ်ငါကိုယ့်ကိုအဲ့လိုမျိုးအမြဲတမ်းဆင်ရင်မိလာလို့မင်းဘယ်လိုပြောမလဲမပေါ်တော့တာကဲမစင်ညမှုဆိုတော့ကရှိတာကိုမမြင်မြောင်ဆောင်တာမဟုတ်လားဗျာမရှိတာကရှိနေတာမဖြစ်နေတာဖြစ်နေတာလားမြင်လားဆိုတော့မမြင်ဘူးဘယ်မြင်လဲနှလုံးမှမသိဘူးအဲ့နှလုံးမသွင်းတဲ့မမြင်တာကိုဘာခေါ်လဲအဝိဇ္ဇာမမြင်တာဘာခေါ်လဲအဝိဇ္ဇာမမြင်တဲ့ကိုယ်ကလေးတက်ကိုဖုတ်နေတာကခဏဒီလိုမြင်မနဲ့မိုးလေးမျက်နှာသိမှန်နေကုန်ထိုင်နေဆိုတော့ဘသူကလည်းအုတ်ချုပ်ပါတယ်အဝိဇ္ဇာအဝိဇ္ဇာအုပ်ချုပ်တာဒါကိုပြည့်နေကိုတိမှဖြစ်မှာတော့အပြစ်ကိုဖော်ပြနော်အဝိဇ္ဇာအုပ်ချုပ်တော့ဝိအဝိဇ္ဇာအကြောင်းဖြစ်ရင်အဝိဇ္ဇာအကြောင်းဖြစ်အကျိုးနေပါ့မလားအကြောင်းရှိရင်အကျိုးရှိပြီဒါပြိဿကုမလာပြီနော်အကြောင်းရှိရင်အကျိုးရှိမှာပေါ့တို့ဖြင့်ကိုကကို့အိုလာမျိုးကိုမမြင်တဲ့အကြောင်းတရားဒီအဝိဇ္ဇာမဟုတ်လားဗျာအဝိဇ္ဇာအကြောင်းဖြစ်အကျိုးတရားကဂရိစံအကျိုးတရားကဒီမှာပုံနေနေနေတဲ့ကိုကြီးကျေလို့ပြတယ်တော့လိုက်ဆိုမောဟနဲ့အသိမောဟနဲ့အသိရိစံကြီးရိစံကြီးရောက်နေဧကန်သာရောက်နေဧကန်သာမောဟနဲ့အသိမောဟနဲ့အသိရိစံကြီးရိစံကြီးရောက်နေဧကန်သာရောက်နေဧကန်သာရိစံကမောဟနဲ့အသိရိစံကြီးရောက်နေဧကန်သာမောဟနဲ့အသိရိစံကြီးရောက်နေဧကန်သာမနဲ့မိုးနဲ့ညက်တာပြစ်ပြီးတော့တကားဘက်မန္တန်ကုန်ထိုင်နေပြီညအိယာဝင်နဲ့ဖြစ်အောင်ကိုယ်အုံမှုပေါ်မှာဒီမထမ်းမီသိပါဘူးလားမသိတာပါခေါ်လေမသိဘူးလေကိုယ်ဘွားလေးတွေကဟုတ်နေတာကတဏှာအကြောင်းခံနေတဲ့အခြားပေါ်မှာလားပြိတ္တာပြီးသွားမှာလားပြိတ္တာပြီးလိုက်ဆိုတဲ့လောဘနဲ့သိလောဘနဲ့သိဒိဋ္ဌာပြင်ဒိဋ္ဌာပြင်ရောက်နေဧကန္တာရောက်နေဧကန္တာလောဘနဲ့သိဒိဋ္ဌာပြင်ရောက်နေဧကန္တာလောဘဆိုတာကတဏှာလားတဏှာကိုပြောတဏှာဉာဏ်ဖြင့်လောဘဝိညာဉ်ဉာဏ်ဖြင့်မောဟကိုကအဘိဓမ္မာလို့ပြောတယ်မောဟလိုဟလာဒီလောဘလိုဆိုပြီးမှလို့ပြောတယ်ပရိဒါနုပတ်ကျတော့အဝိဇ္ဇာတက်တာဒီလိုကမိုးလားဗျာဒီလိုဆိုရင်မတနစ်တာတနစ်တာအဝိဇ္ဇာတက်တာနဲ့အုပ်ချုပ်တော့အဲ့ဒီမှာကိုယ့်ဘဝမှာအိုရာနစ်တဲ့ကလားမနစ်တဲ့ဘူးလားမနစ်တဲ့တော့စိတ်ကမအလိုမကြဘူးငါမြင်တော့ငါပြိုကျင်တာခန္ဓာကိုယ်ကအိုနေတာစိတ်ကကြာတော့တော့တော့ပါလေအလုံးမကြတာမှလည်းတရားကိုခောက်တော့ဒေါသနဲ့ဒီဒေါသနဲ့ပြင်နေငရဲဗျာနေထိုင်နေမဆမဆောင်ငရဲကောင်းမကြည့်နော်ဘလာတော့ဆရာကောင်းလို့ဆိုတာပရိသတ်ကမနားမလဲလူမဖြစ်သေးဘူးနော်အခုတော့ဘုပရိသတ်ကဘာကိုကျေးဇူးပြုနေတာနော်ရှင်းရှင်းလားကဲလိုက်တော့ဒေါသနဲ့ပြင်ဒေါသနဲ့တင်ငရဲပြင်ငရဲပြင်ရောက်လေဧကန်သာရောက်လေဧကန်သာဒေါသနဲ့တင်ဒေါသနဲ့တင်ငရဲပြင်ငရဲပြင်ရောက်လေဧကန်သာရောက်လေသောတာနိသေမြဲပြေရောက်လေဧကန္တာသောတာနိသေမြဲပြေရောက်လေဧကန္တာကဲသောတာနိသေနဲ့မရောက်နဲ့မြဲရောက်ဒီကြောင့်ကို့ဘွားလေးနဲ့ကိုဟုတ်လားကျင့်နေတာပေါ့ကိုကပညာနဲ့ပညာတတ်စီဝါလေးကဦးမတဲ့ဖြစ်ရာလူလေးကလည်းဟုတ်လားရှိတော့ဒီမှာပြောက်ကြောက်ပြောက်ကြောက်လို့ဆိုတော့ဟောလက်မလေးကထောင်းထောင်းလာတာမဟုတ်လားတောင်းတောင်းလို့နှုတ်တော်မဆက်ချင်ဘူးလားမို့လို့တော့ပါဘာဒီခါတော့မလို့ပြောတာမဟုတ်ဘူးနော်ပြောကြအောင်ဆန်းဆရာတို့ဆောင်းပြောတယ်ပြောမှာအဲ့ဒါမာနာကိုသူပြောနေတာဘုသူပြောနေတာလေမာနာဒီမာနာလူတိုင်းရှိတယ်ဗျာနော်ຢာလူရှိနေຢာလူအကြောင်းတို့မာနာရှိတယ်ဇီဝရှိနေဇီဝကြောင့်မာနာရှိတယ်ပညာတတ်နေပညာကြောင့်မာနာရှိတယ်ဘုမျိုးသတိထားမယ်ကြောင်းတော့ရှင်းရှင်းလားအပြစ်ပြောနေတာကဒီခါတော့မပြုတ်ပြင်းနေတာလားဘာကြောင့်လဲလို့အဲ့ဒီမာနရှိမာနနဲ့အတူတကယ်လို့မျက်စောင်ရဲ့သင်္ချာဟောတာကအပေကြသွားလိမ့်မယ်မဆမတော့အပေကြသွားလို့ဆိုရင်အတော်ဆိုးတယ်မြန်မာစကားဘုံကလေကလိုက်ဆိုမာနနဲ့သင်မာနနဲ့သင်အတူတကယ်ပြေအတူတကယ်ပြေရောက်လေဧကန္တာရောက်လေဧကန္တာမာနနဲ့သင်မာနနဲ့သင်အတူတကယ်ပြေအတူတကယ်ပြေရောက်လေဧကန္တာရောက်လေဧကန္တာမာနနဲ့သင်အတူတကယ်ပြေရောက်လေဧကန္တာမာနနဲ့ဒီအလူတကယ်ကြီးရောက်နေဒီကံတာအဲ့တော့မင်းမိုးလေးနဲ့ကလေကိုယ်ခန္ဓာရဲ့ပုံမှုနာသိမှုပေါ်မှာသတိမထားမီ
ဒါဒီတကာလုံးမလည်းအကျိုးပေးမယ်ဒီအကြောင်းတွေဖြင့်အကျိုးတရားတွေဆိုတာဒါသိထားမှာဒါပြိဿသုံးပါဟောတယ်ရှင်းရှင်းလားအဲ့ပြိဿသုံးပါဟောတဲ့အချိန်မှာပြိဿသုံးပါဆိုတာဒီချက်မှာတခြားပါလာတာခန္ဓာလေးပါလာခန္ဓာလေးပါနေတာပဲနော်ဟုတ်ပြီအဲ့လိုဆိုရင်ဘယ်နှကခန္ဓာ၅ပါးပေါ့နော်ဒါဝိပါကကိုခန္ဓာ၅ပါးကိုပြောနေနော်အဲ့ဥပါကောခန္ဓာ၅ပါးဘာရှိလဲ။ဩရာယေ၊နာရာယေ၊သေရာယေဆိုတော့တန်ဝေကပွားလို့ရတာပေါ့။ဘာပွားလို့ရတာလဲ။သူတော့တန်ဝေကလို့ပွားလို့ရမယ်။ဝိပဿနာရှိလို့မရဘူးဗျ။သေသွားလို့ရှင်ရဲ့အတုပကမ္မထာရှိလို့ရမရဏလို့ဒီကောင်းတဲ့ငါးဒီမောချတရားမင်းချင်းနဲ့တို့မရဏလို့ဒီတကားတော့ဆင်းရဲလို့မရဘူးလား။အဲ့ဒါကမ္မထာ။ဘာလဲလဲ။အခုရောက်ပြီတော့ဘာအလုပ်ချင်တာလဲ။ဝိပဿနာဝိပဿနာကြတော့အဲ့ဒီတန်ဝေကကိုอยู่พี่รอตะวิกะญาณวนพี่รอพุ่นโดดกาลมาอยู่ปิสุปันแก่เลยปริสัตตุมาขันธ์5บ่น้าเลยเอาเปลี่ยนเอามาเอยเนาะตะวิปัตตนาอัจฉิมะแก่คุจิปริสัตตุมาขันธ์บ่บ่เปล่าเอามาเนาะโทษพี่รอปริสัตตุมาขันธ์บ่เนี่ยเนี่ย6เนี่ยရှိတယ်เบเนเนี่ยแหละ6เนี่ยရှိတယ်เนาะไอ้6เนี่ยก็พุ่นโดยยินပြောจักบ่ซอหละမျက်စီကြောက်နာလျာကိုစိတ်အမျက်စိနာမျက်စိနာနှာခေါင်းလျာကိုစိတ်ဘယ်နှမျိုးလဲ6ဆံပြားကနေခြေပြားကြီးဒီကလုံးတစ်လုံးယောက်ျားကြီးကြီးမိန်းမကြီးကြီးတမှုနေနေတကယ်ရှိလိုက်ကြကဘယ်နှမျိုးတွေ့လဲ6အဲ့ဒီ6မျိုးဟာကဲမျက်စိမျက်စိယောက်ျားမိန်းမပြောလို့ရပါဘူးနာရောနှကောင်းမြာကိုစိတ်ပြောလို့ရပါမယ်။ဒါကလွဲရည်လဲပြီးတော့ကမ္မိမလို့ခေါ်လို့ရပါမယ်။နားလည်းဘုလိုပါလေရောဘုဒါညံပိုင်းလို့ပြောနေပြီနော်။ဒါလို့ဆိုရင်အဲ့ဒီခြောက်မှုမှာဘာပေါ်မလဲဆိုစိတ်ဒီပေါ်လေး။အားဒီပေါ်မယ်။ခုနဆောစောပြောတဲ့ပြန်ဝင်လာပြီနော်။စိတ်တစ်စိတ်ကိုယုံမို့ခေါ်နိုင်ပါလေဓမ္မကတိကကျင့်နိုင်ရင်ကျွတ်တတ်ဝင်မယ်ဆိုတော့ဘုရားစိတ်ပေါ်လေစိတ်ကြောင့်စိတ်ကြောင့်ပြောတာတော့မယ်နော်။ဒါဖြင့်ညက်စီပါလေဟုတ်ပြီတို့ပြင်မျက်စိဟာယုံတရားပါလေပညာမှာဘုရားတိတ်ဉာဏ်မခွဲတော့ဘူးเนาะအဲ့ဒီမျက်စိယုံတရားဆိုရင်မျက်စိရဲ့မှာအကြည့်တတ်မရှိဘူးလားသူ့မှာမြင်နိုင်တဲ့ဆွမ်းလားမရှိဘူးလားညာတို့မျက်စိဒီအစင်းနဲ့အမြဲတမ်းပြည့်တယ်မျက်စိပါလေပြည့်ဒါကဘုန်းကြီးတို့ကစကုံသာပြိဿလူပိဿဥပ္ပဇ္ဇိစကုဝိညာဏစကုဝိညာဏသို့တို့ကလုံးပေါ်တယ်เนาะဒါပါဠိတော့ဘုရင်ရုပ်ရနေတာเนาะစကုံသာပြိဿရူပိဿဥပ္ပဇ္ဇိစကုဝိညာဏဆိုပြီးတော့တိဏ္ဍံတိဏ္ဍိခါတော့ဖတ်တာပစ္စယဝေဒနာဝေဒနာပစ္စယတဏ္ဍတဏ္ဍပစ္စယဥပါဒာဥပါဒနာပစ္စယဘောဘဝပစ္စယဇာတိသရမရဏပြိဿတို့မှာခန္ဓာပြိဿတို့မှာဆက်သွားတာအဲ့ဒါကဘုရင်စာရုပ်ရတယ်ဟုတ်ပြီဒီလိုဆိုရင်ယက်စီဒီချင်းနဲ့အញ្ញမတိုင်ဘူးမျက်စိကိုသိရတဲ့ကသူများကြောင့်မဟုတ်ကိုကြောင့်ကိုပြောရတာကိုမှမျက်စိမရှိဘူးလားမျက်စိကဘာနဲ့အမြဲတိုက်ဟောဒီအာယတနနဲ့ပြောရင်စက်ခါရေလိုက်လားဓွာရနဲ့ပြောရင်စက်ခုဓွာလားနော်အာယတနနဲ့ပြောတော့စက်ခါရေလိုက်လားနော်ဘုန်းကြီးကအာယတနကခန္ဓာအာယတနဓာတ်ဆိုတာမပေါ့အာယတနမပေါ့ဘူးလားဆိုတော့အာယတနအကြောင်းပြောနေပြီနော်အဲ့အာယတနမှာစက်ခါရေနဲ့သောတာရေနဲ့ခန္ဓာရေနဲ့ဇေဝရေနဲ့ကာယရေနဲ့မနာရေနဲ့အာယတန6ပါးရှိဘယ်နှပါလဲ6ပါးအာယတနဆိုတာဆအာယတနဘုရားပရိသတ်ဘုမှာကြည့်ဒီမှာသလာရေနဲ့ကိုမရှိဘူးလားအဲ့ဒါကိုအာယတနကိုပြောနေပြီနော်သလာရေနဲ့ဆိုဆအာယတနဆဆိုတာ6သဆိုတာဆဆိုတာ6မိယတိယ6ပါးလေဘာလဲလဲဆံသားကနေခြေပြကြည့်မိယတိယ6ပါးရှိအဲ့ဒီ6ပါးကဘုရားအာယတနလေးပြောတော့ဆိုလိုက်စက္ခာယရဏသောတာယရဏဂာဏယရဏဇေဝယရဏကာယယရဏမနာယရဏဒါဘုလိုစာလို့ပြောပါလားညီမလို့ဆိုတော့မျက်စိနာနှာခေါင်းလျာကိုစိတ်ကမရှိအဲ့ဒီအဲ့ဒါကိုခန္ဓာမှာရှိတာပါဘုနားမလဲလို့မသိလို့မသိလို့နားမလဲလို့ဆိုလို့ရှိရင်ဘုလိုတကားတော့အဝိဇ္ဇာဖြစ်သွားမှာပေါ့ဘာဖြစ်သွားမှာလဲကိုရှိတဲ့အရာမှန်တယ်ညမသိရမှာမသိရဘူးကဲဒီဘုရားတရားမှာပညာရည်ရည်နဲ့အမျိုးမျိုးတွေဘွေးပေါ့ဘောင်းကြောင်တော့သူမဲ့ဒါကမတင်တဲ့အထက်မှာမလိလာတဲ့အထက်မှာမသိဘူးမမြင်ဘူးဆိုရင်ဘာနဲ့အသက်ရှင်တာလဲ
ဝိဒတန်ဟန်နဲ့တက်ရှင်ကအန္တရာယ်တင်ပြတာလေဗျာ။တော့ယနေ့တစ်ချိန်ချင်းသင်ခွင့်ကြီးဆိုတာဝိဒတန်ဟန်နဲ့စနစ်ဆိုလို့ပဲနော်။အခုဝိဒတန်မနစ်ဆက်ရအောင်ဘုရားဒီခါတော့ဒီတရားကြီးမသိရမှာလားသိရမှာ။မသိရင်လည်းသိရမယ်သိရင်လည်းသိရမယ်။တို့တော့ခုသင်နေတဲ့တရားကြီးစောင့်ထဲမှာရှိတာကိုယ်ခန္ဓာမှာရှိတာ။ကိုယ်ခန္ဓာထဲမှာရှိတာကိုမှကိုယ်မမြင်ဘူးဆိုဘုရားပြောလို့ကြောင်းတော်ငန်းဖြစ်မှာပေါ့။ကြောင်းတော်ငန်းဆိုတာကအန္ဓာကိုပြောနေတာ။ဘာလဲလဲ။အဲ့တော့ကန်းတယ်လို့ကဘယ်တော့မှဒီကားမလို့မဟုတ်ပါဘူးဟုတ်တာမဟုတ်တာပဲသူနားလေတယ်လေဒါမှမဟုတ်ကန်းနေတဲ့လူကိုပုထုဇဉ်ဆိုတာဟာအယုနဲ့နေတယ်ပြောတာပေါ့ညာလေဥမာလေးပြီးခဲ့တယ်မဟုတ်အဲ့ဆိုရင်ကန်းတဲ့လူဒီကားမလို့ဟဟာသူမြတ်စွာဘုရားနန်းဆုံးတာမဟုတ်လားညာတပုလို့ဒီကားမလို့ကိုယ့်ကိုမညာတဲ့လူပိုင်းတသက်လုံးတသက်ညာလုံးကန်းရတာပဲလူချမ်းသာဆိုယုံသွားပြီနတ်ချမ်းသာဆိုယုံသွားပြီနော်တကယ်တော့တကယ်တကယ်လက်တွေနဲ့ကြာလူချမ်းသာပဲညာပြောမယ်ပဲညာရှာမယ်ရှိလားသို့တော်လဲစာပေရင်းနဲ့တကားတော်မကြီးအမြဲတမ်းဘုန်းကြီးတို့နားလေထားတာလူချမ်းသာနတ်ချမ်းသာပြောမချမ်းသာနိဗ္ဗာန်ချမ်းသာဆိုတာကမပြောဘူးလားနိဗ္ဗာန်ချမ်းသာဆိုတာတော့ဟုတ်တယ်ဘုန်းလူချမ်းသာနတ်ချမ်းသာပြောမချမ်းသာဘယ်ညာချမ်းသာလဲဘုန်းကြီးလဲတကယ်တကယ်ဉာဏ်နဲ့လက်ကြည့်လိုက်ပြီးတော့ကဲလူချမ်းသာညာဇာတိသရဇာတိမရဏဘယ်လိုရလဲဘယ်ဘယ်အရာချမ်းသာလဲဘယ်ရမမချမ်းသာဘူးလူချမ်းသာဆိုတာဘုန်းကြီးတို့တရားမှကြီးမျက်လုံးပိတ်ပြီးတော့ကဟဟအညာခံရလို့မဟုတ်လားဗျာနတ်ချမ်းသာတယ်နတ်လည်းခံရမရဘူးလားနတ်လည်းတော့သိပါပဲလေတို့ပြီခံရရတဲ့ပုဂ္ဂိုလ်တိုင်းချမ်းသာလားလားဆင်းရဲလားဆင်းရဲပါဗျာဂျမလည်းခံရမရဘူးလားဒီတော့မှပြည့်စုံမဟုတ်ဘူးဆရာတော်ဖျားကြီးမိတ်နေစကလုံးနဲ့တိတ်ထီအောင်လေလူချမ်းသာစူတောင်းလို့လူချမ်းသာဆိုရင်လူဖြစ်နေပဲတဲ့မြေကြီးကြီးပွားဖို့ဖြစ်တာပါပဲမှတ်တယ်မှတ်တယ်တဲ့ကောင်းတယ်နော်လူသေးတော့မြေကြီးနဲ့ညောင်းပါလေမြေကြီးမကြည့်ပါဘူးလားမြေပဲရှိဆိုပြားဖြစ်နေမြေကြီးညောင်းမြေကြီးပွားကြည့်ပါဘူးလူချမ်းသာဆူတောင်းတာကမြေကြီးကြည့်ပွားဖို့တက္ကသမားတွေဆောင်ရတာပဲနတ်ချမ်းသာဆူတောင်းတာအဖန်ဖန်သေးဖို့လည်းဆူတောင်းတာပဲဗြဟ္မာချမ်းသာရအောင်ဆူတောင်းပြီးအလုပ်လုပ်တာလည်းမသားကြီးချောင်လို့လည်းဆိုတော့ကောင်းတာတခုမှမပါဘူးတွေ့ကြည့်အဲ့ဒါဘုန်းကြီးဘလို့တာဝန်ကဖြစ်ကြအောင်နော်ဒီလိုဆိုရင်အဲ့ဒီတရားပေါ်မှာမသိရင်ဘုန်းကြီးတို့အဲ့ဒီလူချမ်းသာနတ်ချမ်းသာဗြဟ္မာချမ်းသာအထင်ကြီးပြီးတော့အဲ့ဒီအရာကိုမလွတ်နိုင်တော့အောင်တော့ပြီးတော့တွေ့တာပြီးတော့ဒီလုပ်ပြီးလုပ်ပြီးရေသားဖြစ်နေပါလေအခုသေးသေးကြာကြာနားမြောက်ကြောက်လိုက်တော့ညံနေထဲလိုက်တော့ဒီဟုတ်တာပေါ့လူချမ်းသာဘယ်နေရာမှာချမ်းသာတာမရှိဒါတော့ကလက်ပြည့်ပဲမဟုတ်လားဗျာစပြီးအမိဝမ်းထဲမှာစပြီးကလရရည်ကြီးစပြီးခေါင်းနဲ့ဝင်နေထိအောင်ဘယ်နေရာချမ်းသာတယ်လို့ပေါ့မလဲတကယ်တကယ်တော့အားလုံးဒီတခြားကဒုက္ခလုံးကြီးတာဒုက္ခလုံးကြီးဒါကြောင့်မှဧဝမေတ္တာကေရတ္တဒုက္ခခံတတ်သူမရောက်ဟောဒီဆိုတော့ဒုက္ခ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 လို့အစိုးဝင်ကြီးပါလို့ရသော်လည်းပါဠိတော်ဟောတာဘုန်းကြီးနားမမနေပြဘူးအခုလက်တွေ့လက်ကြည့်လိုက်ကြည့်လိုက်ပေါ့ဟောဘယ်နေရာမှာချမ်းသာတာမပြဘူးလေဗျာတွေ့ရလားချမ်းသာတာဟုတ်လားဟုတ်ကောင်တဏှိဘုံကဘုန်းတော်တရားတော်မကြီးမနေ့အစိုးရချာပြီးဟောလာမာနရတယ်လို့ဘုန်းကြီးတရားဝတ်ပြီးတဲ့ဒီအောင်ခန္ဓာအကြောင်းပြောခန္ဓာအကြောင်းမကြည့်တာမဟုတ်လားအဲ့ဒီလိုတဏှိဘုံကြည့်နေတော့ချမ်းသာတယ်လို့တွေ့ရလားအေးတဏှိဘုံကြည့်လို့မှမတွေ့တသလုံးကြည့်တော့ဒီလိုဆိုဘုန်းတော်တရားတော်မကြီးအမှန်ရတာအမှားရတာအမှားရတာစူတောင်းမှားသွားတာလူဖြစ်တာအကယ်လို့ကခန္ဓာမရှိရင်ကိုယ်နာတိရှိပါရှိပါဘူးခန္ဓာရတယ်တော့ဘာဖြစ်လဲတူနာတိရတာဘုရားကမှလည်းအဲ့ဒါမှားွက်နေပေါ်တယ်ဟုတ်ပြီခြားဒီလိုဆိုရင်ခုနပြောတဲ့စကားလေးကမှားသားနေတာကဟဲ့လားလူချမ်းသာစူတောင်းလို့ရှိရင်ရည်ကြီးဧဝကိုတောင်းတာပဲဘာကြီးဝကိုလဲရည်ကြီးဝကိုပါဗျာနတ်ချမ်းသာစူတောင်းရင်အဖန်မှန်သေးဖို့တောင်းတာပဲဘာတောင်းတာလဲဓမ္မချမ်းသာစုတော့တဲ့ပုံတည်းလေမသားကြီးချဖို့ပဲတောင်းတာပဲဆိုတော့မသားတော့မသားကြီးမသားကြီးရရှိသေးတယ်ပြုံးသွားဒီလိုပါမသားကြီးချတဲ့စကလုံးကဆရာတော်ပြည့်တော်တော်ညံကြည့်တယ်ဟောသွားတာဗြဟ္မာဆိုတာဟာဒကာတော်မလေးနော်ဒီလိုလက်ခွာကြအခုတခုကိုယူစရာ90လောက်ကျင့်တယ်လို့ပြောတယ်ဘုန်းကြီးစာတဲ့ဖာတာပေါ့နော်လက်ခွာကြယူစရာ90ဆိုတော့တယူစရာကို12မိုင်းတွေ့တယ်ယူစရာ90တော့ရှိတယ်မိုင်60ဗျာမာတယောက်ကလက်ခွာကြအခုကမိုင်60တော့ရှိနေဆိုတော့เนาะဘုန်းကြီးချင်ပါလေဗျာမာကြီးတူတူရဲ့ခန္ဓာကဖလော်ရီဒါပြည်နယ်လောက်ရှိမှာမင်းကတ်မကတ်ဥမာလေးမယုံရှိနေတာဘုရားဟောတာเนาะအဲ့လိုဆိုရင်ဒါကောင်ဆရာကြီးပြည်ပြည်မျိုးဟောတာလေဘုန်းကြီးစဉ်းစားကြည့်တယ်အဲ့ဒီလိုမตายမြတ်ချလိုက်ရင်ဒီလိုမသားသုံးလေးတော့ဆိုဒီမှာအမေရိကန်ရှင်တဲ့တိတ်ကြီးပုံပါပဲ။အဲ့ဒါအရင်ရှာတာခေါင်းလို့ဘူးလေ။အဲ့ဒီပဲလား။အဲ့ဆိုလို့ချင်းကပြီးပြီးပြင်းဟောတာဘုလို့တခါမှလည်းကဲတဲ့တယ်ညောင်းမှအမှတ်ကြီးတယ်ဟုတ်လားဗျာ။
တဲ့လောက်တည်းလို့အဲ့လိုဆိုရင်ကိုမြန်မာချမ်းသာလူချင်းသေးတယ်ကမ္ဘာလေးတော့ဆိုတော့မသာပေါ်မှာပဲဆိုအမလို့ချင်တော့ဘူးဆိုတော့လူချမ်းသာလည်းမလို့ချင်ငါချမ်းသာလည်းလို့ဘဝချမ်းသာလည်းခန္ဓာကိုမလို့ချင်တော့တာအဲ့တော့မြင်အောင်ဘယ်တရားအထုတ်ဝိပဿနာဝိပဿနာအထုတ်မှာဒီအမှန်လေးကိုမြင်တာမဟုတ်ပါဘူးကလည်းပြောနေတာပေါ့တဘာဝတိုင်းအမှန်ကြီးမြင်အဲ့ဒီအမှန်လေးကတကားလို့သူများပြန်ပြန်လမ်းဆောင်မှာကိုယ်တိုင်မြင်ရမှာကိုယ်တိုင်မြင်ရမှာရောက်တဲ့ပြန်လမ်းဆောင်တဲ့ဘာဝါရမဟုတ်ဘူးကိုယ်တိုင်မြင်ရတာအဲ့ကိုယ်တိုင်မြင်ဖို့တော့ဘာမှကြည့်မလဲကိုယ်ခံရကလည်းခြေမြခံရတဲ့ကြည့်တော့ဗျာရှင်းပြီနော်တက်တူလို့ဆိုရင်ခုနပြောခဲ့တဲ့ဒီမှာအယတနာလည်းဒီချိန်မှာပါသွားတယ်ခန္ဓာလည်းဒီချိန်မှာပါသွားတယ်အဲ့တော့ဘုန်းတော်အဓိကအားဖြင့်ပြောရမယ်ဆိုတာခုနစိတ်တလုံးကိုပြောတော့စိတ်တလုံးပေါ်ဖို့ဆိုတော့မျက်စိကိုကလည်းအစင်မျက်စိနဲ့ဆင်းနေတိုက်တော့ဒီကားမှလည်းမြင်စိတ်မပေါ်ဘူးလားပေါ်ပါတယ်ဘာပေါ်လဲမြင်စိတ်ပေါ်ပါမြင်စိတ်တော့ပေါ်တယ်မြင်စိတ်ဒီအချားမှပေါ်တာလားမျက်စိမှပေါ်တာလားမျက်စိမှပေါ်တာမျက်စိမှမြင်စိတ်ပေါ်တယ်နော်ဟုတ်ပြီဒါကဘုရားပါဠိတော်ကစေကုသပရိသလူပိသဥပဒိစေကုဝိညာဉ်ညာလာတင်းနဲ့တင်းနဲ့ဖန်တော်ဖတာပစ္စယဝိရဏတော်ပရိသကခန္ဓာပရိသကမှလဲဘူးအဲ့တော့မြင်စိတ်တစ်လုံးပေါ်တယ်ဆိုတော့အဲ့ဒီမြင်စိတ်ဒီဘက်မှပေါ်တာလေမျက်စိမှပြလို့ရတာမပေါ်ဘူးလားပေါ်တယ်မရှိဘူးလားမသိဘူးလားရှိတယ်သိတယ်တို့တော့ပြပါဆိုတော့မပြတယ်ဆိုတော့ဘယ်ပြတယ်ဉာဏ်ရာကိုပြဘာညာလဲဟုတ်ပြီဉာဏ်ရာဆိုတော့ဒီစိတ်ကလို့ပေါ်တာကိုလက်ခံသွားပြီနော်ကောင်းပြီဗျာဒီစိတ်ကလို့ပေါ်တော့ဘာဖြစ်လဲဆိုဒီစိတ်ကလို့ကဘုရားတကယ်ဖန်တည်တာလားဖန်စစ်ရှိကဖန်တည်တာလားဇမားကြီးကဝေထူတာလားအလိုလိုဖြစ်တာလားဆိုတော့မဟုတ်ဘူးဒီလိုနဲ့ဘာကြောင့်လဲဆိုတော့အကြောင်းနှစ်ခုတိုက်လို့အကျိုးတစ်ခုပေါ်တယ်ပရိသတ်ကဝင်လာပြီနော်အကြောင်းနှစ်ခုတိုက်လို့အကျိုးတစ်ခုပေါ်တာသူကအကြောင်းကဘာလဲအကျိုးကဘာလဲလို့ပြီးအကြောင်းနဲ့အကျိုးကိုနားလည်သွားရင်အကြောင်းကိုနားလည်ဝိသေကိစ္စသိတယ်အကျိုးခန္ဓာကိုနားလည်ဒိဋ္ဌိတွေပုံသင်္ကေတပြတ်လိုက်ဆောင်ပါဗျာလက်ဆိုတော့အကြောင်းကိုနားလည်ရင်ဝိသေကိစ္စပေးပါသည်ဝိသေကိစ္စသိပါသည်အကျိုးခန္ဓာနှင့်โจขันธ์นี่ทิสสาโกนาเลยนทิสสาโกนาเลยนทิฏฐิเทวาติทิฏฐิเทวาติอจองขันธ์โกนาเลยนอจองขันธ์โกนาเลยนวิสีกฤษาเทวาติวิสีกฤษาเทวาติโจขันธ์นี่อจูขันธ์นี่ทิสสาโกนาเลยนทิสสาโกนาเลยนทิฏฐิเทวาติทิฏฐิเทวาติดูสิปริจจังก็ว่าที่อจองเนี่ยอจูเตนะหมดล่ะครับอจองโจโกนาเลยบาเนบาเนเตยมั้ยล่ะวิสีกฤษาเนี่ยทิฏฐิมณีอ่ะပြောแต่มีย้อนไปกิเลส5บามา2บาอธิกฐาตะหมดล่ะဘာလို့ပါလဲဝိသိကိစ္စရဲ့ဒိဋ္ဌိရဲ့ခုမှဒီပရိစ္ဆေဘုရားတကယ်တော့အကြောင်းကိုနားလည်တော့ဘာသိမှာလဲဝိသိကိစ္စအကြောင်းကိုနားလည်တော့ဝိသိကိစ္စအကြောင်းကြောင့်ဖြစ်တော့အကျိုးခံတာကိုနားလည်လို့သစ္စာမြင်လိုက်ရင်ဘာသိမှာလဲဒိဋ္ဌိလက်ကဒိဋ္ဌိသိမှာပေါ့နော်ဒီလိုဆိုရင်အဲ့တဲ့ဥစ္စာကပရိစ္ဆေဘုရားကျွမ်းကျင်ကြင်ကိုဟောနေတဲ့ဆရာမနဲ့တွေ့ရင်ဒိဋ္ဌိဝိသိကိစ္စကိုအသိနဲ့သိတာပေါ့ဗျာဘာနဲ့သိတာလဲအသိနဲ့သိပါအဲ့ဒီလိုအသိနဲ့ပြီးမယ်ဆိုတော့သာကရာဆရာကအဲ့ဒါဆိုလာသောတာပန်ကိုခေါ်တယ်တဲ့သာကရာဆရာမိန့်တာနော်ဆိုလာသောတာပန်ဆိုတာကဘာသူကဆိုလာသောတာပန်ကိုဘာကျေးဇူးရမယ်ဆိုတော့တဲ့တဘောကနဘောအပေမကြဘူးအမခံတယ်တဲ့ဒါမှမဟုတ်နော်ဘယ်လိုအာရှိပြန်ကောင်းတယ်နော်တဘောကနဘောအပေမကြဘူးအမခံတယ်နော်ဆိုလာသောတာဖြစ်မဖြစ်တော့အမခံမရဘူးတဘောကဒီလိုဆိုရင်ဘလောက်ပဲဒါနာနဲ့အာကိုပြီးလုံးလို့ဒီကနေ့ဆောက်နေဆောက်နေအမတ်ခံနေမရသေးဘူးအခုဟောဒီခန္ဓာပရိစ္ဆာမှုမှာနားလည်သွားလို့ဝိသိကိစ္စနဲ့ဒိတ်အကြောင်းနဲ့နားလည်သွားမယ်အကျိုးခန္ဓာနဲ့သစ္စာနဲ့နားလည်သွားသစ္စာပြတ်ပြီးသွားမယ်ဆိုရင်တဲ့ဝိသိကိစ္စနဲ့ဒိတ်ကိုအသိဉာဏ်နဲ့ဆရာမဉာဏ်ကိုပြီးတော့နားလည်သွားရင်အဲ့ဒါသုလောကောတပ္ပံစကံကိုတောတပ္ပံကိုသိတဲ့အသိမျိုးအသိလေးသိတာလို့ခေါ်တာအဲ့ဒီအသိကိုသိအောင်လေဒီကနေ့တဘောကနဘောအပေါ်မှာကြောက်ထားဝရတော့အမှန်မှန်ထားမလို့ဒီလိုဖြစ်ရင်ဘုရားတရားမှလည်းဒါနလုံးနဲ့တင်းတယ်ဒီလိုလေအမှတ်ခံမရသေးဘူးလို့နားလည်ပါသီလလုံးနဲ့တင်းတယ်ဒီလိုအမှတ်ခံမရသေးဘူးနော်ဒါနတိကပေတာပါရဲ့မပေကောင်းဘူးနော်ဒါနတိကကျေးဇူးကြောင့်ဘုရားဒီမှာဒီတရားတွေနားဝင်အထောက်ခံရတာကျေးဇူးရှင်ကြီးတွေနော်ရှင်းရှင်းလားအဲ့တော့ကိုမိဘတွေကျေးဇူးနဲ့မွေးဖွားလာလေတော့ဘုန်းတော်ဒီမှာဒီတရားတွေအထုတ်ကိုရတယ်မဟုတ်လားမိဘကျေးဇူးတွေမဟုတ်လားဗျာစာပြီးတော့ဘုန်းကြီးအမေဝမ်းကျုပ်ကြတဲ့ level လေးဆိုဒီတရားနားနာမှာမဟုတ်တော့ဥမာပြောပြတာအဲ့တော့မိဘကျေးဇူးကဆက်လို့ကိုမအောင်လားဟုတ်ပြီတို့ပြင်မိဘကျေးဇူးတော့တရားဝဲရောက်လာတယ်လို့အဲ့ဒီဒီမိဘနဲ့ဒီဖနဲ့ဒီဆွေမျိုးနဲ့နော်ဒီလူပြူတော်ကောင်းဘောက်ကိုရောက်အောင်ပို့လိုက်တာဘယ်သူပို့လိုက်တာလဲက
ကံကကိုလိုက်တာဒီမှာလေပရိသတ်ကဝိညာဉ်ပစ္စယဆုတ်ဆုတ်ဝိညာဉ်ပစ္စယသင်္ခါရပစ္စယအဲ့ဒါပဲဘုရားဟောတာခေါင်းကနားမလဲသင်္ခါရဆိုဒီညမှာပုညာပိသင်္ခါရရှိတယ်လေပုညာပိသင်္ခါရပစ္စယဒုက္ခိဝိညာဉ်ပေါ့ဗျာပုညာပိသင်္ခါရပစ္စယဆိုတော့အတိတ်ကပုညာပိသင်္ခါရဆိုတာဒါနာတရားတွေသီလတရားတွေပုညကိရိယာ၁၀ပါးလေဒါနာတိသီလတိဘာဝနာတိဝိယဝိသတိပတ္တိရဏပရဏိဘောဓဓမ္မသောရဓမ္မတိသနာတိစုကမှာဆိုပုညကိရိယာ၁၀ပါးမရှိဘူးလားအဲ့ဒီကုသိုလ်ကောင်းမှုတွေအတိတ်ကလုပ်ခဲ့လို့ဘုလို့ဒီကနေ့မှာဒီလိုသူတော်ကောင်းနေနဲ့အသိဉာဏ်နဲ့လာတွေ့ရတာဘူးလားအတိတ်ကတည်းကဘုနာပဲကုသိုလ်ကောင်းမှုမရှိရင်အိုးတခါတည်းမှာဘုဒီဥမာလေးနဲ့တွားပြီးသိအပေကြမှာပေါ့ကလေးရောက်ပြီလားဆိုတော့မိကောင်းဆွေကောင်းသူတော်ကောင်းအသိဉာဏ်ကောင်းမှန်တယ်ဘုလို့ဒီကနေ့မှာဟဲ့လားလူ့ဘဝမှာရှင်ပြင်းမယ်လေကိုယ်တော်ဝင်ကလည်းကာလမလေးဟာအမျိုးမျိုးဒုတိယပန်းဝင်ပြေရောက်ကိုယ်ပါဒုတိယပါသွားမှာပေါ့သူတော်ကောင်းပန်းဝင်ရောက်ရဲ့ဟောတရားနာတရားထုတ်တယ်ရောက်နေအဖော်လုပ်ပြီးတော့ကုသိုလ်ကောင်းလုပ်ဖြစ်သွားတယ်ဘုလားကအဲ့ဒီတော့ပို့တယ်ကဘုရားပို့လိုက်တာကံကပို့လိုက်တာဘုရားပို့လိုက်တာလေအဲ့ဒီကံကိုစာလူပြောတော့သင်္ခါရဘာသင်္ခါရလဲဆိုတော့ပုံညာပိသင်္ခါရဘာသင်္ခါရလဲပုံညာပိသင်္ခါရအဲ့ဒီပုံညာပိသင်္ခါရအတိတ်ကနေပြုလုပ်ခဲ့တဲ့ကံရောဘုလိုဆရာကလည်းတွေ့ရတဲ့ကျင့်ဝါတဲ့သူတော်ကောင်းတွေရင်းနေရတဲ့တရားနာမှုရတဲ့တရားထုတ်ရတယ်လို့မို့လားဗျာရှင်းရှင်းလားအဲ့လိုတရားနာမှုတရားထုတ်ရင်ရတဲ့ကံကပို့လိုက်တော့ကံကောင်းလို့ပေါ့တို့ဖြင့်ဒါနဆိုတာပါလေကံသီလဆိုတာပါလေကျေးဇူးရှိပြီးမပယ်ကောင်းဘူးသူတို့ပယ်အပယ်ကြသွားတယ်ဒါလို့ဆိုရင်သူတို့လည်းပဲကျင့်တယ်လို့ရပါမှာသူတို့တန်းကမလုံနဲ့လို့ပြောတာမျိုးမကျင့်တဲ့နဲ့ဒါနပြတာမပန်ရဒီလိုကုသိုလ်ကောင်းမှုတွေလုပ်ခင်ရမှာပေါ့ဌာနတိကကျေးဇူးကြောင့်ဒီဘုရားရောက်ရင်ဒီကတော့သူတို့ကျေးဇူးတရားကိုဘုလို့ဒီကတော့မှလည်းအလိမထမှာအလိထားပါဘုရားဘုလို့လည်းကျေးဇူးရှိတယ်ဆိုပြီးသူတို့နေပြခန့်နေလို့မရဘူးလေဗျာဥပမာလေးခုပြောရင်ကိုရှင်းပါဒါကတာရကနဲ့တွားမှာရဥပမာဆရာပါတော့ရံကောကရံကောကြောင့်ပြောလိုက်တော့ဘုရားလည်းခိုးပဲကန်းကိုဒလားပဲကိုပြုံးမယ်လက်လက်ကိုပြီးထားဥပမာကိုယ်ပဲကရောက်ကန်ဒီတော့မကုန်တမလို့တော့ရောက်တော့ပဲရောက်ကန်ဒီဟာချိန်မလည်းမကြာကြည်လို့တော့ရေလို့တော့မယ်ဆိုတော့တပည့်လေးကလည်းလည်းမရနဲ့နှောင်းကြရေလို့တော့လေဘလို့မှကတော့ကိုယ်မှန်နိုင်တော့သို့တော့အဲ့ဒီချိန်ကမှအတက်ပြေးကြည့်ရတော့ခဏလေးတိုင်နေတော့မယ်တော့အဲ့လိုနေတဲ့ချိန်ကအမတန်ပုတ်ကွနန်းစော်နေတဲ့ခွေးတူတော်ကောင်းကြီးတို့ကအနောက်ပြောလာပြီတခါတည်းမှကိုနားရောက်နေပြီနော်ဟာနန်းလိုက်တာပေါ့နှောင်းပိတ်တာမှဆော့ခရမပိုက်နိုင်ဘူးနန်းငါမနန်းတို့ဒီမှာသေးတော့မယ်အာကူကဆွဲဖက်ဟောဒီတော့မခွေးတဲ့ကောင်ကိုဆွဲဖက်အမရိနန်းလေးနိုင်တယ်မပြောနဲ့သို့တော်လည်းသူကနည်းနည်းလေးအသက်ရှူအောင်ပြေးရမှာပေါ့လားရက်ကရက်ကလည်းဟိုကရောက်သွားလူဟိုဘက်ကရောက်လာတာသူကျေးဇူးနဲ့ခွေးတဲ့ကောင်မောက်ကျေးဇူးနဲ့ဟိုဘက်ကရောက်သွားတော့မှကိုကပုတ်သွားခြင်းနေရတော့ပြရမဟုတ်လားခွေးတဲ့ကောင်မောက်ကျေးဇူးကကျေးဇူးရှင်တော့ခွေးတဲ့ကောင်မောက်အသက်တကယ်မဟုတ်လားဟာငါကျေးဇူးရှင်ကြီးဆိုပြီးတော့ကဲကမ်းမတဲ့တော့သူပခုံးထန်တက်ပါလားထားခဲ့ဥပမာဆောင်ပေါ်လာဒါနသီလကျေးဇူးနဲ့ဘုရားကလူဘဝမှာရခဲ့တာမဟုတ်လားမှန်ပါဗျာသူကျေးဇူးတက်တယ်သူဖက်ထားလို့ရပါတယ်ဒီတော့ဒါနသီလသင်္ခါရပစ္စယဝိညာဉ်ကမ္မဝတ္တိစေဇာတိအဲ့ဒီဒါနသီလနဲ့ဖက်ရင်ဇာတိပြန်ရမယ်လေဗျာဘာရမလဲဇာတိရရင်ဇရာမရဏဒီပါဒီလိုနဲ့သူဖက်ရအောင်ရသူ့ညာကိုထားခဲ့ဟုတ်အတိတ်ပဲနော်အဲ့တော့ဒါနသီလကျေးဇူးကျေးဇူးရှင်ပန်းတော့လည်းပဲဒါနကကံတရားလေဗျာဒါနဘာလဲလေကံတရားကပို့နေတဲ့ကဇရာမရဏအတွင်းမှာပဲပို့နေတယ်ကံတရားပို့တာဘာပို့ဇရာမရဏကြောပြီးသူမပို့နိုင်ဘူးဇရာမရဏကြောပြီးအဇာတိအမတန်ဖြစ်အောင်ဆိုတာကဉာဏ်ကမှပို့တာဘာပို့မလဲဉာဏ်ဆိုတာကိုပြောနေဝိပဿနာကိုပြောနေတာဝိပဿနာကမှတန်ကိုနာသိညော့ပို့နိုင်တယ်တရားဖြစ်တယ်ဒီလိုခုလိုတက္ကရာပါလေကံအာကိုအမလာဉာဏ်ကိုဆက်အာကိုအမလာဉာဏ်ဆက်အာကံကတော့အခုတောင်ကြီးသွားပြီပြင်သွားလူ့ဘဝလူ့ကတရားဟောရောက်ကံပို့လိုက်သူတောင်ကြီးသွားပြီဒီရောက်တော့ခုနဲ့ဉာဏ်ကောင်းကိုဆက်ပြီးတော့မလုပ်အောင်လေလောကမှာပေါ့ရှင်းရှင်းလားဒီတော့တာရကားလေးပြပါဆိုလို့ရှိရင်မဏိကမူရားကြီးတော့အလှလို့တဲ့ဉာဏ်မှာဘူးမှမရှိဘုရားလက်ထက်ကတဆူပဲတူတူပဲရှိအဘိဓါလူရှင်ဆိုတော့မဏိကမူရားကြီးပေါ်တာမင်းကြီးမူရားပြရလေဒီကဥဒ္ဒကလူတွေသတ်တော့မပြီးဘူးနော်ဟုတ်ဟုတ်မိဖုရားဆိုတော့ရှင်မင်းဟလာမိဖုရားကြီးအဲ့ဒီလိုဒါနတွေအောင်မြင်တော့လည်းအတ္တရလူကြီးဖြစ်တော့လည်းသိတဲ့က9ရက်4ရက်ကြာပါလေဘယ်ကြာပါလဲ9ရက်ကြာပါဒီလိုဆိုရင်ဒီစကားဘုန်းကြီးရက်ထားလိုက်ရင်ဩဒါနပြုတာနဲ့9ရက်ကြာတယ်တို့မပြုတော့သွားမလုပ်နဲ့စော်ကားတော်လူဖြစ်သွားမယ်
အပေကြတော့နိဒာမိတ္တတိဖြစ်သွားမယ်နော်ဒါနသီလပေနိဒာမိတ္တတိဖြစ်နေဘုရားဘယ်ဘုရားဆိုချုပ်မကြော့အဘူသိကြပါပါကြောက်ရရနေကောင်းတယ်နော်ဒီလိုဆိုရင်မာနိကမိယာကြီးဘလို့ဖြစ်သွားတယ်လဲဆိုသူဒါနကြီးလုံထားကုန်ဒါနကံပဲတေဂာလိကာလကြတယ်ဒီနေ့ဘုန်းကြီးတက္ကသိုလ်မှနေမသိမလားသိမလားတေဂာလိကာလကြလာလိမအာယုံနေနော်ဟိုငယ်တော့ငါဘုသူလိန်လာခဲ့တာဘုသူရှာအကျွတ်မပေးရဘူးလာပေါ်တော့ပါအဲ့ဒါစောစီကတည်းကပြေးရစီတော့စောစီပေးတာဘုမလို့တေဂာလိပေါ်လာမလွယ်ဘူးနော်အဲ့တော့ဟိုမှာမိလျာကြီးလက်မိကြီးကိုပါလေမူသားလေးပြောခဲ့တယ်ဘာမှမပြီးမရှိဘူးတေဂာလိဟောငါရှင်မင်းကြီးကမူသားလေးသုံးခဲ့တယ်တခါနဲ့တခါနဲ့မူသားလေးသုံးခဲ့တယ်အဲ့ဒီကုတ်ကူတာကလည်းတခါတော့မမြဲကြဘူး။ကဲ၊ဒါမှကြောက်ရမကောင်းဘူးလား။ကောင်းပါလား။အဲ့ကြောင့်ဘုရား။ဒါနကအကျိုးပေးမကောင်းဘူးအကျိုးပေးကောင်းသူတို့တကယ်အရေးတကယ်ပြက်တော့သူမကဲနိုင်ဘူးရိုက်ကြည့်နေရတာ။ခွန်ရဲ့လဲလို့မြဲတဲ့ခွန်ကအပြစ်ကြောင့်ခံနေပြီလေပြီးတော့ဒါနကဟောဘုရား။ဒါကတော့နတ်ပြည်ဘုံကြီးဆံပါပဲဗျာ။ဟိုမှာကြည့်ခွန်ရဲ့တော့ခံရတယ်။အဲ့တော့နောက်ပိုင်းဆံသားလို့အသာတာလောလောဆယ်ခံရတဲ့ဥစ္စာမသက်သာဘူးနော်။ရှင်းရှင်းလားဒီလိုသဘောလို့တကယ်ကိုအမခံရရသူကဒါနရှင်ကြီးလည်းပဲအမခံရမရဘူးအပေကြသွားနေတယ်တောင်းဆိုလို့လားနောက်တခါတိလနဲ့ပတ်ကြတယ်လည်းဟုတ်လားတိလပါရယဟန်ကြီးတို့ကုလေသာကြီးတို့ရှိတယ်လေဘုရားနဲ့ကခေါမသင်္ကန်းလေးတစ်ခုဆွဲပြီးတော့သူ့ဟုတ်လားဒီကမလာပြီးသင်္ကန်းလေးဆွဲပြီးတော့မိုးရဲ့ပဲနဲ့ခေါင်းပြီးအဲ့အဲ့ဒါကြီးဆွဲပြီးတင်တာတခါလေးနိုင်သွားဖြစ်တာသင်္ကန်းတွေ့ပြီးတော့လေတပ္ပယရတဲ့ကကိုရောကြီးအမနာတိလလူလူနဲ့ကိုရောကြီးသေတော့ပါလိမ့်မယ်။တန်းဖြစ်။တန်းဖြစ်နေတယ်နော်။ဘာဆွဲလို့တန်းဖြစ်တာလဲ။တင်း။တင်းငယ်ဘာမှတမှုရှိတဲ့တင်းမဟုတ်တင်းငယ်ဆွဲတာ။အဲ့တန်းကကြီးတိလကြီးဘယ်တော့ပြည့်စုံသွားလို့အဲ့ဒီအစွဲဖြစ်တဲ့ကနှိမ့်ဆက်လိုက်တာသေတော့ပါဖြစ်သွားတာ။တန်းဖြစ်တဲ့ပြိဿတော်ဖြစ်တာနော်။ဒီတန်းကလေးကြီးဘုံတို့တကားမှဒီပညာရောက်မယ်နော်။ရှင်းရောရှင်းလား။ကိုမကယဟန်တော်ကြီးမှာသူ့ပိုင်ဆိုင်ရာမှာသင်္ကန်းလေးပိုင်တာကဲဘုန်းတော်တရားတော်ကြီးပိုင်ဆိုင်ရာဘောက်ချင်တယ်ဟမ်ပြင်းနေရောစီးနေလို့ခံတယ်တကယ်ကကိုအတွင်းပစ္စည်းကဘလောက်အပြင်ပစ္စည်းကဘလောက်တက်ကဘလောက်ကားကဘလောက်စားမယ်နော်အဲ့ဒါကြီးမခင်ရွယ်လားခင်ရွယ်လားဒီပြောရေးတော့ရေးပြောအလွယ်ဘူးနော်ပြကြတယ်အဲ့ဒါအိုက်တိုင်းတော့ကောပြကြတယ်နော်သူတော်လည်းမကြောက်ပါနဲ့ဗျာနော်သုံးတန်တော့မစွန်းနေဒီစကလုံးလေးပြောနေတာဗါလည်းလေသုံးတန်တော့မစွန်းနေအမလေးရှိတဲ့ပစ္စည်းများဆွဲရတယ်ကောင်ဘုရားပို့ဆောင်ချုပ်ပါဦးလားချက်ဆရာကြီးဗျာနော်တော်တော်ချက်ပေါ့ကောင်းနေနော်သို့တော်လည်းအားမနေပါနဲ့နော်ငရဲတက်တဲ့မဲ့ရည်တစ်စက်ဗါလည်းလေเออแกงวิปัตตนาอามตุเนี่ยอาถุมันสวิปัตตนาก็ตะการุมะนี่ตะตะลุงเมยลุกกันมีนี่แกก็ไม่สู้ดีนี่เมยมีนี่ตวาดิดาเว้ยเนี่ยเนาะอากุเสียก็ป้องดาเอ้ยเนาะอากุเสียชื่อเตียรี่ปุญญะตะการุมะนี่โกสิยောက်ดาเนี่ยเนาะยောက်เนี่ยล่ะหมูเนาะเอ้ยนี่เราที่โกนี้ในญาณนี่ดีเตียรี่ไล่ลาไปโซดะดิโลไปตินทาอยู่ออกมาโกอ่ะช่องไปช่องไปลุกลงสิโกเราไม่ได้มีชื่อออกล่ะดิโลกว่าไม่ต้องเปลี่ยนไม่ได้หรอกเนาะအစလိုရတာကဒါနာပြသီလပြလေတကယ်အရေးကြတော့တကယ်သိရှိကြတော့သူကချက်ချင်းအားကိုမရဘူးသို့တော်ပယ်လို့မရဘူးနော်သို့တော်ပစ္စုပန်တဲ့အားကိုမှပါတယ်လေဝိပဿနာရှင်းရှင်းလားတို့ဝိပဿနာဟာစိတ်တစ်စိတ်ပေါ်တိုင်းပေါ်တိုင်းရှိပါဘာရှိပါမလဲကောင်းပြီဝိပဿနာတရားရှိပါလားခန္ဓာရှိပါလားခန္ဓာရှိပါပါပဋိစ္စသမ္ပတ်ပစ္စုပန်တဲ့ခန္ဓာကိုရှိမှုဆိုပြီးပြောလို့မလို့ပြောတော့မယ်နော်ဒီလိုဆိုခန္ဓာပေါ်တဲ့နေရာ6နေရာရှိပါမယ်ခန္ဓာပေါ်တဲ့နေရာဘယ်နေရာရှိဘယ်နေရာဒီလဲမျက်စိရဲ့နားရဲ့နှာခေါင်းရဲ့ဆရာရဲ့ကိုယ်ရဲ့စိတ်ဟုတ်ပြီနော်အဲ့ဒါကိုဖုန်းကြီးဒီမှာကြည့်မျက်စိမှာမျက်စိကအမြင်နဲ့အစင်းနဲ့မတိုင်ဘူးလားအစင်းနဲ့တိုင်ရေသိကလုံးမပေါင်းလားဗျာကဲလို့ပြင်မျက်စိဒီတခြားတရားလားယုံတရားလားအစင်းကလည်းယုံတစ်ခုတိုင်နာတစ်ခုပေါ်တယ်လို့ဖတ်လိုက်ဒါဖြန်လာနေတဲ့ပုံကြီးပြီးသွားလို့မယ်နော်ယုံတစ်ခုတိုင်ကိုညာကိုပေါ်ရဲ့တော့လိုက်ဆိုရဲနှစ်ခုတိုက်လို့တစ်ခုပေါ်တစ်ခုတိုက်လို့တစ်ခုပေါ်နှစ်ခုတိုက်လို့တစ်ခုပေါ်နှစ်ခုတိုက်လို့တစ်ခုပေါ်နှစ်ခုတိုက်တာကယုတ်နှစ်ခုတိုက်တာကယုတ်ဆိုဒီနေ့တော့ယုတ်တစ်ခုပေါ်တာကနံယုတ်နံယုတ်နံဟောယုတ်နံကိုပေါ်လာအဲ့ဒီယုတ်နံပြလို့ရလားပြ
เนี่ยขึ้นน่ะมีอัตติโยมเนี่ยเนี่ยถ้าวิปัสสนาชุขังโกรธมานึกเวทนาชุขังมันมีหมดเนาะเอ้อน่ะปริสัทธ์องค์ปัญญ์ในขันธ์นั้นน่ะเปล่าเลยอ่ะปริสัทธ์องค์ปัญญ์ปิสุปันเตะปริสัทธ์องค์มันขันธ์อะไรเปล่าเลยเอ้อน่ะวิปัสสนาชุขังวิปัสสนาเราชุขไปแล้วขันธ์นั้นมันน้ําเลยไม่รู้วิปัสสนาขึ้นมาโหตรวจจริงถ้าวิปัสสนาอัจฉิมะแค่อติแค่ตะคู่นี้มันขันธ์นั้นปอเราเชื่ออ่ะไม่อยากรู้อ่ะเนาะ ก็ไล่ตัวนักขุไตโลตะคุปอนักขุไตโลตะคุปอนักขุไตทากะยุคนักขุไตทากะยุคตะคุปอนากะนันตะคุปอนากะเนยุคนันยุคนันอ๋อนิสิตะลุบ่อยู่บาเลยนะยุคนันนิสิตะลุบ่อยยุคยุคขันธ์เราไม่รู้ความเนี่ยรู้แค่ขันธ์ยุคขันธ์เราขันธ์เพราะว่านักขันธ์นี้ว่าบานี่ไปตะลุบ่านักขันธ์นี้ว่าบา นักขันธ์นาลีวะกะวิรณะขันธ์ติญญะขันธ์ติงคาระขันธ์วิญญาณะขันธ์ตะหะกะตะนี่เนี่ยปาตะหะกะอตุรุปาละวิรณะขันธ์ติญญะขันธ์ติงคาระวิญญาณะขันธ์นะขันธ์มันเนี่ยปาผู้กะตะกะละมะญัสสิเนี่ยกะยกขันธ์กะละวะต้องเนาะขันธ์5บาผู้บีรู้ภิญขันธ์5บาปอดะบ่จำเนาะญัสสิมาญีเตตะลงปอละขันธ์มันเนี่ยปา5บา แกรู้มั้ยน้าจ้ะรู้ตัวเดียวจ้ะบ่รู้น้าจ้ะบ่ได้ก่อจ้ะเลยนับน้ามาบ่ได้ก่อมั้ยจ้ะได้ก็ถึงจ้ะได้ก็ได้ขันธ์5บ่ได้ก่อจ้ะได้ก็ยังขันธ์5บ่ก่อมั้ยเนาะแกนอกจากนครจ้ะเนาะนันติก็บ่วีสิวีสิญาณติก็ยังขันธ์5บ่ได้ก่อมาบ่เลียจ้ะรอซ้าสิฉิงๆๆชุ่ยๆในงานในภายในภายในค้านๆบ่เนาะเอริเสกติก็ยังขันธ์5บ่ ครับรู้มั้ยขันธ์5บ่มาบ่มาอู้เว้ยแท้ไฉนได้ด้วยจริงมันไม่ชิวล่ะพุทธะบาเนี่ยไอ้ขันธ์5เว้ยพุทธะบาเนี่ยด้วยจริงมันชิวล่ะเนี่ยด้วยจริงเนี่ยหอยกายะปะตาละอาจินะปุมมาจิอู้ดอเลยด้วยจริงล่ะก็เลยแทงว่าแทงเลยด้วยอ่ะไอ้อย่างว่าไอ้เนี่ยเราด้วยจริงน่ะเว้ยขันธ์5ล่ะลีลีใต้เลยเราด้วยจริงมันไม่ชิวล่ะไอ้นี่สิงห์กามกายะวินิเสร็จไม่ป้องล่ะเนี่ยบาสิกว่าล่ะเนี่ย เอ็งเสกได้ก่อนขันธ์5บ่มาบ่รู้พี่มโนมโนก็ว่าธรรมายุเนี่ยจำนะบ่บาเนี่ยจำได้ธรรมายุธรรมายุเนี่ยจำได้อยู่ส่วนจำสิเนี่ยธรรมายุไม่ชิวล่ะใช่ไอ้ธรรมายุเนี่ยจำได้ส่วนพ่อมโนวิญญ์เสบาได้เนี่ยมโนวิญญ์เสยิโลส่วนยอดอยู่ธรรมาจีนอกน่ะพุทธะเตยคนนี้ก็ชื่อนี้มาตุ้ยเนาะส่วนเนี่ยที่อ่ะชื่ออ่ะนี่ก็ติดตรงไปเปล่าเลยอย่างเนาะว่าเนี่ยอศีเนี่ย อตันเยอนัยเยอยตาเยตุฏฐิเสียเยจัญสิเสียเยดาไม่ต้องไม่อยากน้ําไม่เลยรู้อยากไอ้ตัวกูเจ็ดท่าสาจีเนี่ยบัญญัติขึ้นเนี่ยเนาะทีนี้ส่วนเยชื่อก็อไตตักกะ6บาสิปรมาสิเนี่ยชื่ออไตตักกะ6บากะสาเจ็ดท่ามั้ยเนาะแต่ว่าญาณรู้เปล่าอสินอตันอนัยอยตาตุฏฐิเสียจัญสิเสียดาลงได้กูจ่องสาเจ็ดท่า เขาไปเอ่ออะไรอ่ะอไตจักรบาเลยอไตจักรนี่นอกกับอขันจักรนอกกับบาเลยขันธ์5กับญัสสีนานกองเนี่ย6อขันธ์5กับบาเลย6บาอโปดักอโปหะอป่วยดัก6บาบาเลยอป่วยดักไอ้เราสักวินญ์ตัวละวินญ์ฐานะวินญ์เทววินญ์กายวินญ์มโนวินญ์อป่วยดักกับบาเลย6บาไอ้เรา6ต้องนี้เสร็จแท้ๆๆมาเนี่ยกูย่อให้เราซ้อๆ ก้องเป็นคนนี้ไม่ทุกข์เลยล่ะทุกข์ครับก้องเป็นคนนี้ก็บาลีบาลีขันธ์อายตนะนิสสะปริสัทธิโมกขะอสุขังอสุญญังที่คนนี้อยู่จงเลยว่าพี่คนนี้อยู่จงเลยว่าพี่ขันธ์5สิทธิ์ในกวนขันธ์5บาอาคันธ์5ยินได้บ่รู้แค่ขันธ์บริเนขันธ์ในแยกขันธ์ในกายะขันธ์วิญญาณขันธ์ขันธ์5บาตาเป็นน่ะอายตนะบ่ป่าวล่ะ สักขายนาตัวนั้นน่ะกานันน่ะถึงว่ากายนั้นอายนะเสสนะบ่เนาะแต่ได้เสสิบ่บ่าวล่ะแต่รู้ดิไอ้ขันธ์นี้บ่ล่ะอาจารย์จุหมูล่ะอลุโลหมูก็ก็จักล่ะอาจารย์จุล่ะอาจารย์จุจักบะยามาอาจารย์ไม่สมชื่ออาจารย์จุก็บ่รู้ว่าเลยปริสัทธิ์มันบ่อาจารย์จุก็ไม่รู้ไอ้อสุกันนี่ล่ะบาดนี้แหละอสุก็บ่รู้อสุกันชื่ออสุญญ์ชื่อมาบ่อสุญญ์น่ะเบลาบ่แล้วเลยสุดแก เนี่ยสิเนี่ยสิไม่มีมุล่ะมีมาเนี่ยเนาะแกสวยหมดแล้วปุ๊ยไม่มีมุล่ะที่สวยอ่ะจะชาละอศีล่ะอศีลมั้ยเนาะทีเราพูดตัวสภาวะนี้ที่กูบอกอย่างเนาะ
လူတိုင်းလူတိုင်းကမျက်စိရှိတော့မနေမိုးလေးအရာထပြီးတော့ညာလို့မမြင်ဘူးလားမြင်တယ်မျက်စိရှိမြင်မှာပေါ့မြင်တာတခြားမြင်တာအဆင်းနဲ့မြင်တာအတန်းကမမြင်ဘူးနော်ဘာမှမြင်တာလဲအဲ့တော့အိမ်မှာကဘုရားကသဘောဝတိုင်းပြောရဟလားအဲဇနီးရှိမယ်ခင်မရှိမယ်သားရှိမယ်သမီးရှိမယ်မြေရှိမယ်စီပေါင်းသားရှိမယ်အုံတိုက်တယ်မတော်ကရှိသိမယ်အစင်အလုံးကိုတခါတော့မမြင်ဘူးလားမြင်တယ်ဘာလို့မြင်တာလဲမျက်စိကြောင့်မျက်စိကဆက်ကိုဟောအစင်ကလူပိုင်းနှခုပေါင်းဆိုတော့မျက်စိမှာမြင်သိသိတော့မပေါ်ဘူးလားလို့ဖြင့်ဥပမာဆရာပါလို့သားမျက်နှာမြင်တဲ့ခန္ဓာပဏပါဒါပါဇနီးခင်မျက်နှာမြင်တဲ့ပဏပါလဲဒါပါဟုတ်လားခုနကပြောဘာကိုပဲမြင်နေနေနေပြတာခန္ဓာပဏပါလဲအဲ့ဒီငါးပါးပေါ်တာကိုမိမိတော့ဘုလိုနားမလဲရင်မသိမကြည့်တာမရှုတာမရှုတယ်မြင်မှာတို့ပြင်ဒီတရားကိုမနိုင်မသိဘူးမသိမရှုမရှုရင်မမြင်ဘူးမမြင်ရင်သူဒီဘာဖြစ်လဲအဝိဇ္ဇာမမြင်ဘာဖြစ်မလဲကဲလို့ရအဝိဇ္ဇာကလည်းပုံနေတယ်အဝိဇ္ဇာနဲ့နေအဝိဇ္ဇာနဲ့သိရင်သရိစ္ဆာလေဘာလဲလေခုနမောဟနဲ့သိသရိစ္ဆာကြီးရောက်ရဲ့အင်္ဂါသာဒီတရားမနာဘူးဒီတရားအမ်းတော့မိုးလေးမိုးချုပ်ကိုမမြင်နိုင်မမြင်နိုင်စက်ကနဲ့မမြင်အဲ့ဘုက္ခုကဘာနဲ့သက်ရှင်တာဝိဇ္ဇာနဲ့သက်ရှင်တာကိုယ့်ကိုဘယ်သွားမယ်လို့ကြည်ညာတာပြိဿံလေးသွားဘုံနဲ့ပြောတော့ပြိဿံဘုံပြိဿံဘုံဘယ်ဘုံနဲ့ပြိဿံဘုံပါပဲဒီလိုဆိုရင်ဘုန်းကြီးကနေတိုင်းလတိုင်းဒါကနှစ်တိုင်းဆိုလိုပဲအသက်ကြီးသွားတာဘယ်သွားဘူးရက်ခါလို့စုနေတာသတိထားပါနော်သကလုံးတော်ပိုင်းသိချင်မှာနော်ရှော့ဟောလို့မရလို့မတရားတစ္ဆာတရားဟောတာဘုန်းကြီးကညာနေဟောတာတော့မအောင်ပါဘူးနော်အဲ့တော့ဒီတရားမနာလို့ဒီတရားအမှုတွေဘုန်းတော်တခါဒီမှာလေတောင်းဘုဟုဆရာကြီးပြောတယ်ဟဲ့လားတခါကြောက်လာကိုခမည်းတော်ဒီတရားနာမလို့ယနေ့တစ်ထေးကြီးသေတာနဲ့အခွေးကြီးပြောဒါလေးပုံသူပုံကြီးကြက်ထားနော်ဟာတယ်လေယနေ့တစ်ထေးကြီးခွေးကြီးဒါကတူသိမရေတော့နေတယ်ဒါကြတော့ကိုကြောက်နေတယ်เนาะအဲ့ဒါဒီကားတော့ကိုဒီအလုပ်မလို့ကိုသွားမယ်နေရာပြောနေတာသူများအကြောင်းမပါဘူးကိုသွားမယ်နေရာပြောနေတာရှင်းရရှင်းလားဒါကြောင့်မလို့ပဋိစ္စသမုပ္ပါဒ်ကိုခန္ဓာပဋိစ္စသမုပ္ပါဒ်မသိလူချစ်ကျိုးမနဲ့သိဘူးဆိုတာမှန်တာပေါ့ဗျာเนาะအခုဖြစ်တာသူများအကြောင်းတလုံးမှမပါဘူးเนาะကိုကြောင့်ကိုပြောရတာမဟုတ်လားဒီလိုဆိုရင်မနဲ့မိုးလို့ညလုံးလုံးပွင့်နေတာညလုံးမှာဘာစိတ်ပေါ်တယ်ရင်စိတ်ပြောရင်ပြောပါလေရင်စိတ်ဒီလိုပေါ်ခန္ဓာဘယ်နှပါပါပါကဲခန္ဓာ၅ပါးပေါ်တာကြည့်တယ်ဘာပြင်မလို့လဲကရေတစ်ခွက်ခတ်တာတော့မမြင်မှမဟုတ်ဘူးเนาะအဲ့တော့မြင်တာလေးကြည့်လို့မြင်နေလို့လေးသိလိုက်ရင်အရှုဉဏ်မဟုတ်ဘူးလားညာမြင်တော့မျက်စိနဲ့မြင်တာကိုမြင်နေလို့လေးသိလိုက်ရင်မဲ့ကဘယ်နှပါလဲ၅ပါးနေ့တိုင်းပြောနေတယ်เนาะမဲ့ကဘယ်နှပါလဲကဲရည်စမ်းပေါ့တမ္မတေတိတမ္မတေကပါတမ္မဝိမာတမ္မတိတမ္မသမတိမြင်နေမြင်နေမြင်နေဆိုမဲ့ကဘယ်နှပါဟုတ်ယောဂီမိတ်ကလေးတက်ရှိနေတာအပွဲဟိုပါလိကဲဟိုမိငယ်မိယမိငယ်အဲ့ဒီညံနဲ့ပဲမိယမိကိုညံနေနေမှရမယ်ညအဲ့ဒီမိတ်ကငါးပါးကတော့မြင်းတိုင်းစုကြားတိုင်းစုနံတိုင်းစုစားတိုင်းစုဝတ်တိုင်းစုရေချိုးတိုင်းစုဒီကားတော့မလို့ဟလာကြံစီတိုင်းစုနေမှဆိုရင်မိတ်ကငါးပါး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 နဲ့မိတ်ကလေးတက်မရှိဘူးလားညမိတ်ကနေအသက်ချင်းဒီနေ့တနေ့ကအသက်ရှင်ရလူချင်းတို့လာတော့ဘာနဲ့ရှင်တို့မက်ကနေအကြောင်းရှိမက်ကတစ္ဆာအကြောင်းရှိအကျိုးနိရောဓပါဗျမက်ကအကြောင်းဖြစ်နိရောဓဆိုတာအခြားကဒုက္ခနိရောဓလားဒုက္ခမရှိတာနိဗ္ဗာန်ပြောတာယုံနေလိုက်ဒါလေးကတမ်းကြည့်ပါဦးကြည့်နေရင်နိဗ္ဗာန်သွားတဲ့လမ်းကြောင်းကိုရောက်နေတာမရောက်သေးတာပဲရှိတယ်ဆက်လျှောက်လမ်းတော့မရောက်လက်မရောက်တော့ရောက်ရောက်သွားပြီဆိုတဲ့မာဇီတော်ဘုရားကြီးဆောင်းဖို့တိုင်းဆက်ပြီးတော့သွားနေဆမ်းပါတခါတော့တေကြပေါက်လမ်းဆုံးလာပြီမှာပါဆူတောင်းနေကြတော့ခုယောဂီကိုလမ်းတော့ပြလိုက်တယ်လမ်းတော့မြင်သွားပြီနော်ဒီနိဗ္ဗာန်သွားတယ်လားမမြင်ဘူးလားမမြင်သိဆက်ပြီးတော့ကျူလာပါနော်မမြင်သိဘာလို့လဲအဲ့တော့ဒီနိလန်းကနိဗ္ဗာန်သွားတဲ့လမ်းမှာအကောင်းဆုံးနဲ့ဖြတ်တန်းနဲ့သွားတာဗျာကဲဘုန်းကြီးတက္ကသိုလ်ကဖြတ်တန်းနဲ့သွားမလားယူယူကြီးသွားမလားယူယူသွားမယ်ဆိုဘယ်ဘွားမကြောက်မတော့ဘူးဖြတ်တန်းနဲ့သာသွားမယ်ဆိုလို့ရှိရင်ဟောဒီအရှုကအရှုညာနှစ်ခုအချင်းရှိတွေတက်ပြီးမယ်ဆိုရင်နော်ရပြီတော့ဇောမယ်နော်တလတန်ဒီနလတန်ဒီအချင်းယူပြီးတော့စัจ जा မရှိအောင်အထုမယ်ဆိုရင်ဒကာဓမ္မတွေမှာဘယ်ပေါင်းစုံကသူ့ဟာလေးနဲ့သူပြည့်စုံတဲ့အကြောင်းတရားတွေရှိနေတယ်လို့ဘုန်းကြီးပြောလို့ပြောရပါတယ်ပါရမီသူ့ဟာသူပြည့်တဲ့အကြောင်းတရားတွေမပါဘူးလားပါနေပြီးတော့ခုမှလူချရခြင်းရတဲ့အကြောင်းဗုဒ္ဓဘာသာသူတော်သင်ချရခြင်းရတဲ့အကြောင်းတရားပေါ်မှာယုံကြည်လေးစားခြင်းရတဲ့အကြောင်း
ကိုယ်တိုင်လည်းပဲတန်းရောက်မှာမနဲ့အားထုတ်နိုင်တဲ့အနေထားလေးကြောင်းပြောတဲ့တိုင်းပြောတဲ့တိုင်းနဲ့နားမလည်ဘူးလားဗျာဒီအင်္ဂါရက်ဒီနဲ့ဆူတောင်းနေပြည့်နေတယ်လို့ပြောလို့ရပါမယ်အဲ့ဒါတလေးလေးဆက်ပြီးတော့တိခံပြီးတော့ဆက်ရွှေ့ရင်လူချင်းနဲ့နိဗ္ဗာန်ကိုအမွေလာအနီလာအနီလေးပါပဲတို့ဆိုရင်အခုပြောလိုက်တော့ဘုရားဒီမှာဒီအာရဏနဲ့ဓာတ်တွေကိုသင်လိုက်ရင်ကိုယ်နဲ့ကပြောခုနှစ်မျိုးဒီချက်မှာအကျိုးမယ်ဘူးလားဝင်ပါပါနံပါတ်1ကဘာလဲခန္ဓာဒီမှာပါပါတော့နေနော်နံပါတ်2ကအာယတနာပါတော့နေနော်ဓာတ်ဒီမှာမပါဘူးလားဒါလို့ဖြစ်ရင်ဒီနေရာမှာခုနပြောတဲ့ခန္ဓာကြီးပေါ်လာပြီဆိုရင်သစ္စာနည်းနည်းတော့အဲ့ဒီမြင်တဲ့ခန္ဓာကြီးမျက်စိတွေမှာပေါ်တဲ့ခန္ဓာပေါ်တဲ့မှာပဲလေချုပ်တယ်မြင်နေဆိုတမြင်ချုပ်ပြီးတမြင်စားမဘူးလားဗျာချုပ်သွားတာကမြဲတယ်လားမမြဲဘူးလားမမြဲပါဘူးစားလို့ခတော့မမြဲတာအိစာအဲ့ဖြစ်ပြည့်နေတဲ့သဘောတရားဖြစ်နေမှာမမြဲခြင်းတွေလည်းပဲတခြားကဆင်းရဲနေတာဒုက္ခချမ်းသာဆွက်ခါလို့ရပါတယ်ခန္ဓာကသူနှမ်းနေတယ်သူမောသူလုံးနေတယ်တခြားအနတ္တဒီလိုဆိုဘုန်းကြီးစာထဲမှာအနေစာဒုက္ခအနတ္တအဲ့ဒါစာရုပ်နေတာတကယ်လည်းလက်ဆွဲတော့မြင်တာကိုမြင်တယ်လို့တလုံးမှတ်လိုက်လက္ခဏာ3မှာမပါဘူးလားအဲ့လက္ခဏာ3မှာပါသွားပြီဒီကံမှာဒီအဲ့ဒါကိုတကယ်ဘုန်းနာအရှုဏ်တွေဒီမှာမရှိဘူးလားအရှုဏ်ကဘာလဲလဲခန္ဓာအဲ့တော့မြင်တာကိုမြင်တယ်လို့မှတ်လိုက်တော့ဉာဏ်ပါတဲ့ပါလေငါအမဲကမှဓမ္မလေငါဘာကဤလမ်းပါဘူးတမ္မာတိတိတမ္မာတကပတမ္မာဝယမတမ္မာတတိတမ္မာဓမ္မဒီမဲ့ကမှဓမ္မလေဒီလိုဖြစ်ရင်ဒီမှာအရှုကအရှုဉာဏ်မပါဘူးလားအဲ့တော့ခொနဲ့ကဖြစ်လို့ခေါင်းနဲ့ခொနဲ့ဘယ်နှမျိုးထုတ်လဲခေါင်းနဲ့ခொနဲ့မြောက်ကိုဒီတဏီနဲ့အကုန်လုံးခြုံသင်လိုက်တော့ဒီထဲမှာခொနဲ့မျိုးလုံးဒီကဓမ္မလေကိုသိမသွားဘူးလားဗျာအဲ့လိုသိတာတခြားရောက်သိတာလားတရားနာလို့သိတာတရားနာလေချင်းအပ်ပြီးရင်ထဲမှာဓာဝကံဝိုင်းရတကယ်ရင်ထဲရောက်သွားရင်ပရိယတ္တာနာကိမ့်ပါလေအာမငင်းနဲ့နော်ဘာသာနာကိမ့်သွားတာပရိယတ္တာနာကိမ့်ပါလေကဲပရိယတ္တာနာကိမ့်ပြီးသွားပြီးအိညာအိတ်လို့ရပါမလားမလုပ်နဲ့ကြောက်သွားမယ်နော်မြုပ်တုတ်သွားမယ်နော်ရင်သာပြုတ်သွားမယ်အဲ့လိုဆိုရင်အဲ့ဒီသိပေဘာလို့ရမလဲကျင့်ရမယ်ဘာလို့ရမလဲခွေးတက္ကမရတော့ရပြီလာပြီးကျင့်တာခုအမြတ်မဟုတ်လားဗျဟုတ်ပါတယ်အဲ့တော့အကောင်းဆုံးတိုက်တွန်းနေတာကအချိန်လေးယူကြပါကို့ဘဝမှာဘယ်ဟာအရေးကြီးအဓိကဉာဏ်မညာတော့ဖွဲ့ရမယ်နော်ငါ့ဘဝမှာဘယ်ဟာဉာဏ်မညာလဲဘယ်ဟာအဓိကလဲဆိုတော့လူလောကမှာသိရှင်တဲ့အဓိကကြံလာရှိတာရှိပါတို့ဖြင့်နေ့ဘုရားဒီတရားအထုတ်နေတာဒီတရားဘဝကြီးစင်ပါတာသိရှင်ပြစ်စားပဲတဲ့အဓိကကြံတော့နေကျန်တဲ့ကိစ္စကိုမဆောင်ရလို့ဘာမှမဖြစ်အပေမကြဘူးဟဲ့ဒီအဓိကပြီးတော့မလုပ်ဘူးယင်းဒီနေ့တစ်ခေတ်ချင်းသိရင်ခွေးဖြစ်သွားနိုင်ဘုန်းတော်တကားကဘောကဒီလိုဘွားမျိုးပြန်ရပါမလားမရတော့ဘူးအဲ့ဒါကြောင့်ဟုတ်လားဒီလိုဘွားမျိုးကြုံလုံးကိုဟုတ်လားအာမတုတ်ခြင်းနဲ့အာထုတ်အာထုတ်ခြင်းနဲ့အာထုတ်ပါလို့တိုက်တွန်းတယ်တရားကတော့မဆုံးဘူးခုနှစ်နာရီလဲကြုံပြီဘွားလေးလာရင်ပြေးစားနေတယ်နော်အဲ့တော့ဘုန်းကြီးကဆက်ဖွင့်နေပါလေဒေါက်တာခုနှစ်နာရီလောက်တော့ဟောလို့ရတယ်နော်အဲ့မဲ့ဘုသိမကဲဘောလဖုန်းစဲကြောပြီးဆိုတော့ပြည်တော်ထားတယ်နော်အဲ့တော့ခုတော့ရှိနေစိတ်ဆောင်းမှုကဆက်ခေါ်တော့တရားဝင်ပြီးတော့ပြလိုက်ရမှာလေအခုအားလုံးအေးစေးစေးပြီးသွားပြီနော်ကဲဒီတော့တရားဝင်လာပြီဆိုတော့အားလုံးလက်ကိုချီးပြီးဟုတ်လားဆိုတော့မေတ္တာပို့အခုနကမေတ္တာပို့ပြီးပြန်ပြီးတော့ပူဇော်လိုက်တော့ဦးမယ်နော်ကဲလောပါဘုရားမူလာဗျာမူလာတပြာရှင်ပြခာဩနာတိခြင်းပြမစေမူလာတပြာရှင်ပြခာဩနာတိခြင်းပြမစေသစ္စာနှခုကတိမူအရှုဉဏ်ဖြင့်ရှင်ပါစေသစ္စာနှခုကတိမူအရှုဉဏ်ဖြင့်ရှင်ပါစေသေမူအရောဘုံဘာယဟတယနာသိ၍နေပါစေ။သုဘအစက်ဉာဏ်ဤပြတ်အမြဲသစ္စာဆိုင်ပါစေ။သုဘအစက်ဉာဏ်ဤပြတ်အမြဲသစ္စာဆိုင်ပါစေ။ဘုသောဘမှာလူမြောက်ကနောင်စာလောင်းမိနေပါစေ။ဘုသောဘမှာလူမြောက်ကနောင်စာလောင်းမိနေပါစေ။ကာလသုံးမြာစိတ်သုံးကသုံးမြာနိဗ္ဗာန်ဆိုင်ပါစေကာလသုံးမြာစိတ်သုံးကသုံးမြာနိဗ္ဗာန်ဆိုင်
ဒီကလေးကိုမလေးစိလိုက်တာလေးရတယ်လူလူတယ်တော့မှတ်တယ်မှာဒီဘူးဆွဲလိုက်တာပညာပညာချာလီနဲ့နဲ့တော့ထိနေတော့ပြတ်
ာအပြည့်မရှိဘူးလို့ဆိုစေတနာနဲ့မပေါ့စေတနာမရှိတဲ့သူဆိုအနာပတ္တိတယ်ဒါပေမဲ့ဟိုမှာသင်္ကာလိပြန်တော်မှာလည်းဒါလေးသွားထင်တာနဲ့တခါတော့ဟိုမှာအပဲကြပါလားအဲ့တော့သိချောက်ရှာကောင်းတယ်စိတ်ဆိုဟုတ်လားအဲ့တော့ဘုလို့ကြမှာဘူးတရားလေးမှာဘာပဲဖြစ်ဖြစ်ကိုယ့်ဘာမှာဘာရင်းနဲ့တန်ဉာဏ်ကနေဖြစ်ဖြစ်ကိုယ့်ပဲဖြစ်ဖြစ်ကာယကံစိတ်ကမနှောကနေချင်းဩဒါလည်းဖြစ်ပြီးတော့ပြည့်သွားတယ်တော့ပဲဆိုတော့စိတ်ထဲမှာအလုံးပြေဖို့ကချောင်ရင်းပြီးဘူးလားဗျာခွန်းတော့ပဲခွန်းတော့ကြာပါဘုန်းကြီးတို့ကတောက်မှာပါလေနော်ဘုန်းကြီးတို့ကအားလုံးပေါ်မှာတောက်မှာပါလေဘုန်းကြီးပေါ်မှာလည်းဘာဖြစ်ဖြစ်တန်မြတ်ပဲဖွဲ့ဖြစ်ဘုန်းကြီးအားလုံးဒီနေ့ဆက်တန်းအားပြီးသွားပြီနော်ဒါကြောင့်သူတော်ကောင်းအလုံးပြည့်နေသွားသီးခံခွန်းတော့အချိန်ဟာသူတော်ကောင်းတွေလက်နေပါပြီဗျာဟုတ်လားအကြောင်းမလို့အစာညာရှိလို့အချိုးညာရှိသီးခံခွန်းပါလို့ကံမတွေဘုန်းကြီးတို့အားလုံးသူ့နဲ့တူမကြည့်ဘူးလားကျေးပါလေကဲကျေးတဲ့အကြောင်းတုံးတဲ့ဘုံအသိတဲ့တိထားလို့ဝမ်းမြောက်ဝမ်းသာတားလို့တုံးမြင်ခွန်လိုက်သာဓုသာဓုသာဓုဟိုတနေ့ကမနေ့ကဘုန်းကြီးဒီအမေကမရောက်ပါဘူးတနေ့ကတော့ဒီရောက်တယ်ရောက်တော့လေဟိုနေရောက်မှာဘုန်းကြီးတို့အသိနဲ့ပတ်တယ်ပြီးတော့ဘုန်းကြီးအချို့ကာမတွေလည်းကဲအပင်ဖြစ်စီရင်တော့တာနာရွေးစိတ်ကိုထူထမ်းထားတာလည်းရှိပါလေအခုတော့ဇန်နဝါရီလကဘုန်းကြီးတို့အသင်းအပိုင်ဖြစ်သွားပါပြီဝိမုတ်တိရတဝိပဿနာအသင်းဆိုတာဒီဖလော်ရီဒါကမှဒီထူထမ်းမှုတွေပဲပါပါတယ်အာလုံးခုနှစ်သိန်းနဲ့နှစ်ပေါင်းပေးရဖေဖော်ဝါရီလမှာမြေချီလာဘုန်းကြီးကဇူလိုင်ခုနှစ်ရက်ညဖွင့်ပွဲလုပ်လိုက်ပါတယ်အဲတော့ဘုန်းကြီးဝိမုတ်တိရတဝိပဿနာအသင်းဆိုတာ2005ရက်ဘုန်းကြီးတို့ဘောကအစားမေရီရီစင်ကဆိုပြီးတော့နယူးယောက်မှာဖုန်းကြီးတို့စခဲ့ပါတယ်ကိုယ်ပါပေါ့ငါးတက်လောက်ထိအောင်တက်တန်းရှိပြီးနောက်ပိုင်းမှာရပ်သွားတယ်အဲ့ဒါလည်းဒီအုပ်စုကိုဖုန်းကြီးပြန်ပြီးတော့ဆက်ထိန်ပြီးတော့ပါလာတယ်ဆိုတော့2005လောက်ကတည်းကအခုထောက်ရှောက်ပေါ့လေအဲ့ဒါဒီနေ့ကြတော့ဒီကတဲ့ဇန်နဝါရီရောက်ဇန်နဝါရီဒီနေ့ပိုင်းဖြစ်သွားတယ်အဲ့ဒါအခုဖုန်းကြီးတို့လောင်းရင်းမှာဝင်ပြစ်သွားပါတယ်ဘုရားအိမ်မှာဖုံးပွဲလေးလုပ်ပြပါလိနောက်နီးရောက်ရောက်တဲ့ခါလေးအချိန်ကြီးဝင်လို့ရတဲ့အကြောင်းပေါ့နော်လောင်းအင်းလေးနဲ့လမ်းနေနံပါတ်ဒီဖုံးမဖတ်ဘူးပေါ့ဘာလို့ဒီဟာလဲခုပျော်ခုမိတ်နေသွားတယ်အဲ့လိုဖြစ်ကိုလည်းကောင်းတဲ့သိမဆွဲရတယ်ပါလားမို့လို့အဲ့ဒါလည်းအောင်မြင်တဲ့အကြောင်းတာဒါမင်္ဂလာသတင်းပေါ့နော်အဲ့ဒါလေးကခုတော့စကားမွေးလေးတပွဲပြီးဖုံးလေးဒီဘက်ကိုတောင်းထွက်လာတာပါပဲဒါနောက်နေ့ဆိုရင်ရောက်ပါမယ်ဂျွန်လောက်ရလာဆိုဖုံးကြီးအဲ့ရောက်ဒါပေမဲ့နီးရောက်ကိုမလာသေးဘူးကျွန်လာဝင်လာတာနဲ့အဲလီမှာဆင်းရတယ်။အဲလီမှာလုံခဲ့တဲ့ဆင်းနေပြီးဘုန်းကြီးဖွင့်ပြထားတယ်။ပါရမီကြောင်းလေးဆိုတာရှိတယ်။ကိုလိုလေးခြံလေးထပ်ဝဲအင်းလေးထပ်ဝဲနဲ့တော်တော်လေးနဲ့အဆင်ပြေတယ်ကြီးပွားတယ်။အထူးဖြင့်ပါရမီကြောင်းလေးကလူလူတရားစကားဝင်ရေးလာတယ်ဘုရားဆရာတို့လိုင်းတရားဟောတာပဲရှိတယ်။အဲသူကနောက်ကျရင်ဒီနေ့ကမှမွေးတဲ့ခလေးကမြန်မာလူမတက်မြန်မာစာမဖတ်တတ်အဲ့ဒီခလေးတွေတော့ဘုန်းကြီးတို့ရှင်ကျေးမှုလို့ဆိုအပ်တယ်။ဘာသာရေးသင်တာပါပဲ။ကိုအဲ့ခရီးတွေကြောင့်ဘုန်းကြီးဟိုနေရာတော့ပြန်ကန်ဒီဘဝကြီးတော့ကြအတူတူပဋ္ဌာန်းရတာဘုန်းကြီးကမနေ့ရုပ်လိုပဲဘုန်းကြီးကမစားဘူးကံရံပြီးတော့အလွတ်ရောက်နေတာကလေးတွေဩကောင်းလိုက်တာတော်လိုက်တဲ့ခရီးတွေဆိုအဲ့ဒါအဲ့မှာရှိတဲ့ဆရာတော်ဘုန်းကြီးရန်ဒီပါဆိုတာလေခံနေနေပါပဲအဲသူကိုယ်တိုင်ကြီးကြပ်လို့တင်ပေးတာအဲ့ကြောင့်လေးစဖွင့်နေတာဘုန်းကြီးကိုယ်တိုင်တော့ဖွင့်ပေးတာပြီးဒေလာရှင်ဝဲရန်ကိုယ်နေဝတ်ပေါ်လေအဲ့တော့အမှန်တမ်းဆင်းရဲပါတယ်သူတော့အစာဝတ်လည်းတခုတည်းအဲ့တော့ဘုန်းကြီးတို့ဟိုအမျိုးသားတွေနဲ့ဒီတန်ခါလေးတော့ကိုရေချိုးခံတခုလည်းရှိတယ်။အဲ့မှာကိုင်နေရတဲ့စရိနာပါနဲ့ဘုန်းကြီးနဲ့မနေ့ဆိုတန်းစီရရေချိုးတာ။အဲ့တော့တောင်းပန်ပြောရမယ်။ကိုနေရတဲ့ကိုတော့ကိုဆရာတော်ကိုနေကြတဲ့လူမမရှိဘူး။ဒါလို့နေလာတာ။ဒီရောက်တော့ကိုင်လေးနဲ့တန်းစီတဲ့ဘွားရောက်လာတယ်။အဲ့တော့အမေကသာသနာပြုတာတောင်းစစ်တိုင်းမရဘူး။မနေ့မနေ့ရေချိုးခံတန်းစီရတဲ့ဘွားဆိုတွေ့ကြည့်ဒါကြလေကိုခန္ဓာတဲ့ကိစ္စဒုက္ခအများကြီးတယ်အဲဒီလိုပြောတော့ပြောကြရကောင်းတယ်အဲဘောကမင်းပတ်တယ်လေဒီလိုပေါ့ဘုဒ္ဓတို့တွေပြောကြရဖြစ်တယ်အဲ့ဒါကိုဟိုမှာအဲဒီမှာအသက်90နဲ့ရင်းနေရှိတယ်ထုံတုံးတုံးဆိုတဲ့အဖွားကမိုးတကယ်မိုးရုပ်ကြီးစစ်ဒီညံတို့ကပြေးပြီးတော့ဖြစ်သေးတယ်အဲ့ဒါလိုင်းလိုက်ကြည့်ရဘုန်းကြီးရဲ့တွေ့ရတော့ရောမရှောက်ဘူးဆရာတော်တော့အမေကဘရော့မှမကြောက်တယ်တော့ဆင်းရမကြည့်နိုင်ဘူး။တော့အမေကတော့မကြွားနိုင်ဘူး။မကြွားနိုင်တော့ဘူး။ဘုန်းကြီးကအမှန်မရှိအချိန်တိုင်းရောက်လာတာပါပဲ။အဲတော့ဘဝမပတ်နိုင်တဲ့ဒီကိုဖြစ်တဲ့အဲ့ဒါကိုဒီကကြတော့အဲ့ဒါဟာဆရာတော်ကြွားတယ်ကြားတယ်။ဟာမမဒီဆရာတော်ကဖိလို့မဖြစ်ဘူးပြင်ရမယ်။ဘာလို့ဆိုတော့တို့ကဘွယ်ယုံနေဆရာတော်ပါလိမ့်လား။အဲ့မှာသွားပြီးဘုန်းကြီးတော့ရက်ပါပဲ
ตรงนี้ไอ้มาเตียวเวลีบาลีพอเอาชื่อนี่กาจะတော့กูเอาคนนี้จูไลน์ที่ได้ลูกทํายาบาลีลูไลน์นี่แหละหมี่มาไอ้หมี่พุ่งยิงมาไอ้หมี่เวมดิโรมากาลกุญญาเล่นนี่ก็มานิยมเปลี่ยนเวียมาบ่นี่เออดูสิเออเราชื่อนี่ด้วยเถอะอโซเรียนี่เย็นอยู่อดีตโลกอ่ะบ่โอ้ทีนี้เนี่ยตั้วบ่ไม่อยากหรอกนี่เออกูพุ่งยาเล่นอังกฤษมาสะท่าน่ะสิหรอกกูอังกฤษเนี่ยสะตะราไปบ่เปลี่ยนท่าတော့กูก็ลูกนี่น่ะกูอ่ะฉิงญาณนี่แหละ
Kau nak dia ubi mah, punya tangan itu sekarang macam. Kau dia ubi ada, cakap cakap begini lah si tuan ni. Aku tu, kau dia ubi ni, cakap mah punya saya sekarang punya. Selain ni cakap punya punya tapi ni jadi. Nampak sekarang ni lagi. Tapi yang ni ni ada saya sekarang pun pilih pilih pilih. Tengah ni Hong Kong masa sekarang pun tuan luar kau ni. Hong Kong pilih ni dekat dia, dia ni nampak dekat cakap dia punya. Ubera, Taiwan bawa macam tu. Pih mai dia tuan lekari lusur. Bukanlah dia kau nak tahu ke pinguah tuh, tirawana bukan mahirna pulau balad. Aku tirawana itu dia tu pun ada sendiri. Poni lo tu orang sana itu pun itu ada sana itu lo tu lo ada di lima tahun. Kuma di tempat dia lupa bila dia ni perisak mau berani nak ada kamu kiri kiri penolak. Kau mian tu jual so mahdiya so dia ni ni poni bukan poni dia mahu jual apa? Kalau jual, ada ni dia ni. Bobi, tak kira dia jangan ni nama lah orang bumiya lah poli. So, dah ni ber, tuan yang dong pun punya le cuci sambil tuan apa? Pecah malu, ayah yang lebar punya tiri ni ari. Tahu tu pun menahan lu bersama. Tiada lu ni aku. Tahu tu masih tiri ni. Kau sengaku ni kan langsung ni. Sengaku ni kan, ingatlah kau mau cinta di tuan melalui lu kan aku ada kau ni baru cinta. Ozi dia ingatlah tu, nana yang tahu. Cara jom kita kuli juga, air ni kat tinggal sih juga, kan? Kau lupa ko? Air lupa punya, air punya tinggal ni yang mulu. Wah, lupa mah. Tengah tinggal ni je saya. Belum aku kunci rumahnya aku, no? Dah punya jom kita suruh jadi segelumu. Mienan dalam tu ni. Tengah ye, tengah pe, berdua berdua mereka ni. Tengah siapa ni? Kalau mana kunci rumah lah. Eh, kalau macam macam orang dah macam kau mesti mesti kita logo cuni lah, no? Tengah siapa ni? Belum aku kunci rumahnya aku. กูเชื่อกูขยันอ่ะอันเจ้ากูพี่กูขนาดนี้กูแต่กูเรียกคนอื่นลิขิตเนี่ยทั้งดีสักครั้งก็ได้อดีตลิขิตนะคนนี้รู้ทันเลยอดีตลิขิตนะคนนี้นะบุญน้องที่เกิดที่นี่เนี่ยยิ่งใช่เนี่ยที่รู้ยิ่งใช่เนี่ยเราต้องอดีตเนี่ยย้อนตัวเลยไหมอันนี้อะไรก็จุ่มยานะบุญเนาะแล้วกูที่กูพูดยืนตัวเดียวหัวเดียวนั่นเองเดียวตัวเดียวกันยิ่งที่นั่นกูมันบ่าว กูดูดีเป็นคนละเนี่ยกามาสุรากูดูมาอันนี้ต้องกูดูเนาะอันนี้ต้องกูดูเนาะถ้าเราดูดีแล้วก็ตามนั้นกูดูเท่ทุบบ้านนั่นเนี่ยเนี่ยสิเนี่ยกูดูอันนี้ต้องไม่ยาวนะตาลุนาเลยรู้ไหมกูดูดีมาเกาหลีมาละเกาหลีมาละรู้ไหมเกาหลีไปเลยสิเนี่ยมาละเชียงรายเกาหลีกับเชียงรายไม่มาเกาหลีกับเชียงเดี๋ยวรู้มาเชียงจริงกูเนาะดูได้กูเนี่ยเชียงรายจริงจังเชียงรายจริงอันนี้ต้องอันนี้ต้องชิดเลยกูรู้กูรู้ไหม ถ้าหุบบัตรนะถ้าเกิดอาทุกสามบัตรอาทุกเองก็ไหวนิ้วไทยมือซ้ำมือต้องบวมมาแท้ทิ้งเด็ดบวมมาเลยเอาเงินมาได้รูปนี้เองด้วยว่าเลยไอ้หลักการเนี่ยจูบีเนี่ยเอาหน้ารูปเองเอาหน้าที่ไหนมาเอาหน้ารูปเองมาเอาหน้ารูปบัตรนะอาทุกเองลงนั่นเองลูกก็มาเอาหน้าเสียนะที่เราพูดอยู่ในการว่าเนี่ยอเมริกันทุลุ่งกันที่เราเอาเนี่ยเราบุญลูกเองยากทำไมเอาหน้าเราบุญลูกได้ลูกได้หุบบัตรนะแต่เอาเนี่ยเราบุญนั่นแหละ เอาหน้าตาลูกคนเดียวนะ ตาลูก ตาลูก
ဒီကဲ့သို့ဒုနယသော
Dana Kudo. Saudi Yado. Dila Kudo. Guamya Yado. Awana Kudo. Sirena Luja. Sirena Luja. Kudwe Kupa. Nakana Lunai. Yoga Wurena. Hikuba Andre. Yadwe Bonudi. Inye Yue. Sikhanda. Kujama Dwapin. Siwa Osa. Yadu Gongde. Sede Dole. Penidicha. Hila Gedo. Tutte Tipua. Aminja Di. Tata Najo. Pata Najo. Tadawa Jo. Tainjo Bijo. Tayo Nanyado. Tata Naju. Kokudu. Kokumianya. Chicha Bijui. Nenya Bunya. Nenya Bo. Nenya Duapi. Nenya Mau. Tuya Maluki. Asyamaya. Ikahu I. Apuagago. Amiapa. Sayatama. Apuparuka. Utei Tai. Bawa Namarama. Dosa Kaja Gundo. Nihau Pao. Sayahong the Mahau. Sui Hong Yu Hau. Abalu Ne. Parmize. Tanze. ยักษ์กว่าซองเนี่ยมีซองเนี่ยจองจองเนี่ยเอ็งซองเนี่ยยักษ์กว่าซองเนี่ยมีซองเนี่ยโดซองเนี่ยจองซองเนี่ยยีมีซองเนี่ยยีมีซองเนี่ยเตเป็นซองเนี่ยเตเป็นซองเนี่ยอังเงซองเนี่ยอังเงซองนาตนาซองนาตนาซองนาโบนุกะละกาวนาโบนุกะละกาวนาโดตะเนนาโดตะเนยามิกะละกาวยามิกะละกาวดูโรตะเนดูโรตะเนยะมะมิกะละกาวยามิกะละกาวอะเมะกุยวาดีอะเมะกุยวาดีตงกะเร ตงกะเรตงกะเรตะไนเวตองตะไนเวตองบุรณาทุศีโตบุรณาทุศีโตอาภิญญิจิโกอาภิญญิจิโกสร้างจักกงโนสร้างจักกงโนนาปองลุกะเลนาปองลุกะเลอติกะติทาล้วยอติกะติทาล้วยอัญญะปุญญะวาทีอัญญะปุญญะวาทีตุรกองตุญญะลอกโนเนตมะติวะ ยุโลกตองตองหมู่ตองสุรุโกเลตองสุรุโกเลวิโรเมียวิโรเมียวันยะวันตาวันยะวันตาตาตุตาตุตาตุอยู่ด้วยตาตุด้วยขอโสจะบาติเมียขอโสจะบาติเมียพุทธกองพุทธกองอนันโตนิอนันโตนิตมะเทวะตมะเทวะนัปปุโลหิตมะปุโลหิตจิตตาเตียโรตุโกละกอง ยิ่งตาเดียโรดูกระกองยิ่งตาเดียโรดูกระกองสร้างชาวดูกระกองสร้างชาวดูกระกองอันยิ่งเมียอันยิ่งเมียอันยิ่งบาอีอันยิ่งบาอีสาวดีบาอีเชื่อเมียเชื่อเมียวิโรเมียวิโรเมียยังไม่ยังกูยังไม่ยังกูอินเดียสกัมบูร์จีเนอินเดียสกัมบูร์จีเซจัตเตมียโรเซจัตเตมียโรอัลมูอัลมูกองสุโรโกเลกองสุโรโกเลอันยิ่งปุยบาดียิ่งปุยบาดีดูเด็ดเด็ดโฮดูเด็ดเด็ดโฮยิ่งลีกงโก ตัตวาโตเนตัตวาโตเนวินิยาวินิยาทุกขิตาทุกขิตาทุกขิตาตัตวาปองโลอาตัตวาปองโลอายาจะสีเยยาจะสีเยยิญญาภะยะยิญญาภะยะยะปุเวบาติยะปุเวบาติยะยาจะยวยยะยาจะยวยโสสิกะภะโสสิกะภะธัมมาจะติธัมมาจะติ ชันตาจะติ ชันตาจะติ ยะหา มาสิกงตะติ ยะจะ มาสิกงตะติ พุทโธ